အားလုံးမင်္ဂလာပါခင်ဗျာမြန်မာဂေါ်စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါရစ်ကျွန်တော် channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ပုံပြက်ပန်းပြက်ရသေးဤနှင့်တငယ်တန်းအဆင့်ဂံမီရဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကိုလိုက်ရန် subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါရစေခင်ဗျာဒီနေ့မှာတော့ကျွန်တော်နဲ့ကိုယူပါတော့ကတော့ပုံပြက်ပန်းပြက်ရသေးဤလက်တလုံးမိတင်းနေထိုင်ရာတင်းញိုင်းကိုတော့ကားလေးနဲ့ထွက်လာခဲ့ပါတယ်အခန့်သိမယ်ပုံပြက်ပန်းပြက်ရသေးဤကိုတော့တင်းញိုင်းကုန်းအတွင်းဟာအေယာမအုတ်ကူကြီးတလုံးပေါ်မှာတွေ့ရတယ်အသူကတော့ကျွန်ုပ်တို့အနီးနားရောက်နေမှန်းကိုမသိသေးဘူးကြေးပရပိုက်ကဲ့သို့သောအရာတစ်ခုကိုအာယုံစိုက်ပြီးတော့ဖတ်ရှုနေရုတ်ရသေးအာနင်းမေကလာလမ်းလိုက်တာကွာဟာရသေးဖြစ်ပြီးတော့လမ်းရလားဗျရသေးရဲ့ဟာရသေးလေလူပဲလေကွာပြုံးဆိုတစီမက်လို့ပေါ့ဟာကျောက်တော့လူစစ်ပါဗျာတော်စမ်းမှာကွာလူကန့်လန်နှစ်ကောင်ရမင်းတို့ကတစီထက်တောင်စိုးတယ်ကွာအာဘာဖြစ်လို့လဲရသေးရဲ့ကိုယူပွားပြီးတာကတော့ရသေးကြီးကိုပြုံပြုံကြီးစိုက်ကြည့်ပြီးတော့မေးလိုက်ပါတယ်။ဟာဘာဖြစ်ရမှာလဲကွာလောကကိုအရွဲ့တိုက်ပညာရှင်တွေကိုကန့်လန့်တိုက်အဆက်ခွဲလူပုံလဲမှာမျက်နှာမပြရဲအောင်ဒုက္ခမျိုးမျိုးလိုက်ပေးနေလို့လေဒုက္ခပေးတာမဟုတ်ပါဘူးရသေးကြီးဟာသူ့တေသနာလုပ်နေတာပါဗျပြောပြီးပါဦးကျုပ်တို့ကသိပ်ပံသမားတွေလက်တွေကြမှာယုံနာဗျတင်းနဲ့နှစ်ပေါင်းရင်သုံးဖြစ်တယ်သုံးနေရနေနှစ်နဲ့ဝင်တစ်ကြံရမယ်အဲ့ဒီလိုရှင်းလဲရှင်းရမယ်အကျင့်တွေပေါက်လဲဖြစ်ရမယ်လေအခုရသေးကြီးကကျုပ်တို့မျက်လှည့်ပြင်ဆက်လက်အမျိုးမျိုးပြပြီးတော့ဂံမီရပညာကန်းတွေကိုအကျွင့်မဲ့လက်ခံယုံကြည်လာအောင်ညှို့နေတာကိုကျုပ်တို့ကလည်းစနစ်တကျနဲ့ချင်းကပ်လေ့လာနေတာဗျတနေ့ကျရင်ရသေးကြီးရဲ့ဂံမီရအခေါ်ပြင်ဆက်လက်ပညာရများကိုပုံသေးနီးထောက်ရမယ်အဲဟိုက်ဒရိုဂျင်နှစ်ဆနဲ့အောက်ဆီဂျင်တစ်ဆပေါင်းရင်ရေဖြစ်တယ်ဆိုပြီးတော့ဖော်မြူလာပုံသေးနီးလို့ပေါ့ဗျကျွန်တော်ကလည်းဥပမာနဲ့ရသေးကြီးကိုဖိထားလိုက်တဲ့အခါမှာတော့ပုံပြက်ပန်းပြက်ရသေးကြီးကလည်းကျုပ်တို့နှစ်ဦးကိုတလုံးနဲ့ကောင်းတဲ့မျက်လုံးနဲ့စိုက်ကြည့်နေပါတယ်အဲ့ဒီလိုစိုက်ကြည့်နေစဉ်မှာဘဲဘဲမျက်လုံးဖြစ်တဲ့ကြောက်မျက်လုံးကတော့မျက်ဝန်းထဲမှာစိုက်ကြလဲသလိုလဲနေတာကိုလေထူးဆန်းစွာမြင်လဲရွေလေကျွန်တော်နဲ့ကိုယူပပေးတာတို့ဖြုံသွားကြပါတယ်အပြောပါအောင်အခုမင်းတို့ကဘာလာရှုပ်ပြန်ပြီလေရသေးကြီးကိုလာပင့်တာပါဗျငါမအောက်ဘူးကွာငါဒီမှာကြေးပရပိုက်တစ်ခုရနေလို့လေးလာနေတာဟာဘာပရပိုက်လဲဗျဆန္နာလာကြီးစားမြင်ဆွဲကြီးမြေကြီးကျင်းတူဝင်းနန်းကနေကျင်းဟောင်းထဲကကြေးပရပိုက်တစ်ခုရခဲ့တယ်ကွာအပါလိလိုရေးထားတာမလို့တိတိကျကျဖတ်နေတာအာနောက်မှာဖတ်ပါဗျာအခုကအရေးကြီးလို့ပါအာမင်းတို့ကဘာတွေအရေးကြီးပြန်တာလဲအကျုပ်တို့ဆရာကြီးကရသေးကြီးလို့ပြင်ဆက်လက်ပညာကျွမ်းကျင်တဲ့လူမျိုးနဲ့ပညာချင်းဖလှယ်ဆွေးနွေးကျင်တို့လေအဒါဆိုရင်ဒီကိုလားလေကွာအာဒီမှာလိုအပ်တဲ့ပစ္စည်းကမစုံနေမှုလေဗျာဆရာကြီးအိမ်ကြတော့ပစ္စည်းကစုံနေဗျအဲ့ဒါကြောင့်မလို့ရသေးကြီးကိုလာပင့်တာအကျုပ်တို့ဆရာကြီးကလည်းရသေးကြီးကိုအရန်ကိုတွေ့ကျင်နေပါရဲ့ဗျာအမင်းတို့ဆရာကြီးနာမည်ကဘလို့ခေါ်တော့ကွာဥမိလိန်ဓာရတဲ့ဗျဟေးဥမိလိန်ဓာရှင်နာကသိန်းကိုမေကုံပေါင်းများစွာမေးပြီးတော့လူမင်းပြိသက်ကြားမှာအဆက်ခွဲကိုစူးစားခဲ့တဲ့မိလိန်ဓာမင်းကြီးလားကွာဟေးအာရှင်ဘီရင်မိလိန်ဓာမင်းကြီးမဟုတ်ပါဘူးဗျာရေးတက်ကတော်ကចောင်းထွက်ပါမုတ်ခါကြီးပါဗျပေါ့သေးသေးတော့မဟုတ်ဘူးနော်ကဘာနိုင်ငံပေါင်းစုံကတက်ကတော်ကြီးဒီမှာဟော်ပြောပို့ချခဲ့ဘူးတဲ့ပညာရှင်ကြီးဗျဟေးဒီလိုလားကွာတွေ့ကျင်စရာရှိရလားရသေးကြီးရဲ့အေးကွာခုချက်ချင်းလိုက်မယ်ဟေးအဲ့ဒီနောက်မှာတော့ပုံပြပဲမြက်ရသေးကြီးကတော့ဖက်လက်စကြီးပရပိုက်ကလေးကိုလွယ်အိတ်ထဲကိုထည့်လွယ်ပြီးတော့ကျွန်ုပ်တို့နဲ့အတူလိုက်လာခဲ့ပါတယ်။ဆရာကြီးဒါကျွန်တော်တို့ပြောနေတဲ့လူထုလူဆန်ရသေးကြီးဆိုတာပါပဲခင်ဗျာ။တိုက်ခန်းထဲကအေကန်းထဲကိုဝင်လိုက်တာနဲ့ကျွန်ုပ်ပမုတ်ခါကြီးဦးမိလိန်နာနဲ့ရသေးကြီးကိုမိတ်ဆက်ပေးလိုက်ပါတယ်။အဲပမုတ်ခါကြီးကလည်းပုံပြပန်းပြက်ရသေးကြီးကိုကြည့်ပြီးတော့ပထမအံ့ဩနေတယ်။အဒုတိယတော့စိတ်ပြက်သွားသလိုရှိပါတယ်။ပမုတ်ခါကြီးစိတ်ပြက်အံ့ဩခြင်းဒီကိုလည်းကျွန်ုပ်တို့ကအပြစ်မဆိုသာဘူး။ရသေးကြီးကတော့ခေါရိုးကျိုးနေတဲ့တောက်ချာကိုစောင့်ထားတယ်။မျက်လုံးနှလုံးအနက်ဘဲမျက်လုံးကကြောက်မျက်လုံးအတုနဲ့ဖြစ်ပါတယ်။နှစ်ဖူးလည်းမှလည်းဂျိုင်းနဲ့ကြီးကပါလိုက်သေးတယ်။နှစ်ရွက်နှစ်ဖက်မှလည်းဘဲဘက်နှစ်ရွက်ကပြက်နေပြီးတော့ညာဘက်နှစ်ရွက်ကလည်းနပေါက်ကျွဲကလမများနှစ်ရွက်လိုရှည်လျားပြီးတော့တွဲကြနေ။ပြီးတော့ဘဲဘက်လက်ကတူပြီးညာဘက်လက်ကရှည်တယ်။လက်ချောင်းကြီးများကလည်းကြောက်စရာကောင်းလောက်အောင်တုတ်ခိုင်ပြီးတော့လက်ဝါးကိုဖြန့်လိုက်ရင်တော့ထမင်းစားပကံများလောက်ကြီးမားတယ်။အဲ့ဒါပြင်လည်းညာဘက်ခြေကတူပြီးတော့ဘဲဘက်ခြေတော့ကရှည်နေပြန်ရော။လူနဲ့မတူဂျိုသားလိုလိုကဘာပေါ်မှာမပေါ်ဘူးသေးတဲ့တတဝါဆန်တစ်ခုလိုလိုဖြစ်နေတော့လေကျွန်တော်တို့ပမုတ်ခါကြီးကအံ့ဩနေပါတယ်ဂျွန်စရာအနတ်သက်များကလည်းခောက်ဝက်ကနေထွက်နေရေလေအလွန်ကိုစိတ်ပြက်နေတယ်အမင်းတို့ပြောတာသူလားကွာဟုတ်ကဲ့ပါဆရာကြီးခင်ဗျာဟာလူစင်စစ်ပါနော်လူမဟုတ်ဘူးဟေ့ကဘာဦးလက်ကျန်တတဝါတကောင်အောင်ကွာဗျာပမုတ်ခါကြီးကပါဇက်ဟပြီးတော့အံ့ဩသွားပြန်တယ်အကြောင်းကတော့အထက်ပါစကားများကိုတော့ပုံပြက်ပန်းပြက်ရသေးကြီးကအင်္ဂလိပ်လိုပြောလိုက်တော့ကြောင့်ပဲဖြစ်ပါတယ်။ဟာခမရအင်္ဂလိပ်လိုပြောတတ်တယ်။အဲ့ဒီမှာပဲပုံပြက်ပန်းပြက်ရသေးကြီးကတော့ပမုတ်ခါကြီးရဲ့စာရေးစပွဲပေါ်ဟာက
跟一松一朋友可比米西的英格里路夜叉的在夜碰上奥土以后高油比着阿碰阿妈子英格里路拍比着你妈路把他变变来的跟他屋要夸着阿天地里的保姆卡也了切切平多比着现在有了单独一度路的保他十三枚请你们我的保保多给的现在一个名现在也不会米也不露口娃子嘞阿们的有过别那妹妹的有他说我带有啊就表演保姆卡也有嘛了啊表吧别地方没保到母龙啊高温谁干嘛先他把我记笔了他比说米路应该是把鱼也等等的请看的话就个十多年大别别啊路后也来也得意呀啊用尽用没用尽你的过也得意呗欧子没打瓦拉这个拍压没在路都忘了啊保姆卡也真的路阿龙嘞也得意这个我亲亲你吧地方没保到母亲啊唱戏啊其实阿姑呢啊哭咯真的都能也得一直搞表你的钱啊唱歌呀困难是你。你帮试试困难你挂叉的。打算也得一直在十多年够太帮人也得一直搞你的呀是你的。好难吧嘛啦欧那么刚于表情呀表要的啦。啊就都阿龙嘞第二面啊第二季比咯你是别比咯啊打他来家吧路他别来的。啊他也得就这边面表表姐呀也得一样干米呀路口嘞三姐比娘也苗多多专辑的路家吧嘞。俺们也别忘记，就多啊，干米也比人家也少了。龙娃那么看低吧？比人家也苦也，他包他呀，啊，啥来也送。看看地价，地价也完美。帮得你土得比着，阿里帮得你等嘞，老路面老远嘞，屁股屁也没。阿里路屁么老无所谓，他比人家毛铺来让你拉边。阿弟妈帮我开，包大爷的锅肉难道来看的啦？啊，啥来嘛呗，怕铺娃嘞，真我们面铺包。包大哥的妈爷的锅肉难道哈？但们心路也很明白，来源没没难弄哦。三姐弄上鱼来，脑松干米也按不回路。今年这个龙呢，你讲臭别个呀嘞？阿里路外跑的搞的嘛也，这丫头嘛追考，阿别的嘛你打了名来，都用别人心里呀，追杀报名内幕没骗人样过呗。三别按不回名龙路，干米也三内路嘞，所有这个细个的，走路站在地里，老给干米也输了咯。你说培养新人，老够多干米也，没哈的够了干米也呢，难新人咯。你没到那位置奥松啊你一大老古挂叉喇叭的。但看嘛咯老给干米亚别人哈。先老面培养嘛不应该的呀。但那娃娃一片搞把我妈撒包给了。哎但那娃娃嘛咯没啥地气呢。但嘛地气蓝鬼做比咯奥森干米亚。啊老森干米亚啊他森干米亚做比咯都没有鬼别做给的。啊大家咯把某卡一路对本的嘛里拿来来看好咯啊对这先别人咯这才年年没有别。我把这当年来对哦。现在到右边嘛，先边嘛，看面路嘞，他把包拿来嘞没？哎，阿里这到看面路渐渐包面没边，好，先不老讲嘛嘞。啊，咱来表路没有？看面路也他妈的啊！是咱那阿爸人没阿爸嘛，没地皮哦。啊，现在都搞了对嘛，地皮伢爷爷代替就嘞，地皮拿来当车棍压进来压多来拿呗。阿拉里阿内那嘞，南疆妈那有进来有多，他妈么那看不得，啊，对嘞，然后咱要多嘛边，啊，就没用的有边。你们够对嘛呗用劲的。啊他说你能不能奶奶别人来看嘛啦。啊别吧用劲要高人来看嘛呗。啊你嘛呗也得一样咯带一个人对我面试未必进来比咯。帮我看第二次谜底啊把脚母路迷恋啊来。哦他啦别。第二次嘛啊铺站的马达说了是吧。啊你那哭来他比咯啊不能连算一撇波啦吧。啊他可能内嘛连啊背着啦。他不别。好好啊可乐皮流内家他路列是死你了。哎阿里可乐哥变变了列是米没多要别。阿里可乐哥没被没喷没呢列是米年多没多把某卡一漏内的了。啊也得一表的路没有了列是米杀点地圈给的。哎列是也怕给你二一身上嘛没漏内没别。啊好了啊他说来记你别记你别。哎哭连你的米漏就吃钱年多漏没。啊另外穿上嘛呢也得一样啊他说来记别。阿里嘛呗，旁边半边也得一样咯。今朝都乌江特嘛，对浪连你的，你在外迷龙咯，但将十几笔，人又臭皮咯，不是讲你多多多是搞表来不？不是讲你多多多是搞表来的卡嘛咯，那些迷龙嘞，撇开那没多。哎，阿鲁，你迷了把毛开？没用人看面克了个大皮咯，三级把皮。把毛开一来，没克了个喷来背来个啥子的？那些迷龙咯，龙我们拉肉。阿里路呢米地得来来的列是米变了的。少说米路啊把别大路来边。啊中大路吧。后夜啦没中的吧别变这几站嘛。
把毛块叶罗米龙带过变飘皮，江大的米龙变得来的，阿里老妈米克罗过内吃来的，这是米龙我们领导吧？啊，江那边边，看下老兄我们老三嘛那边，真的也拉把毛块叶，真的吧嘞？打算要把毛块叶看那产业吧，叫米龙路变老白没？啊，没骗你那边啊，啊骗你嘛那边？这边没洗澡，你们老板呢也得意啊。结果他输了几呢？阿里闹也得意啊罗，没得也来比。洗里阿拉的都来几呢？就按你的米龙干比着老来的看嘛罗。嗯，哈，阿罗哩。就按你的李在外米地啊，林阳罗，天天多的有嘞，就路都阿龙面来的看嘛罗。把毛卡一来，土山到旁边半边也得意有几比着，不是喊他撇多阿娃的。把毛卡一来，身上路没也撇你的。就按你的米地。这里要骗了连买米地龙帮别半边也得一样。面试些妈妈可老没那片呢没有连啊先连啊老别多了。这也得一样连些单来算啊些面骗你的啦。也得他可面不露露来的来的。啊干用里边干来的来。哈多话比这边。哈多人来来说弄色比的公布来过大家都能给大家眼睛目通上没。啊你妈为帮我看一下他也比的帮别半边也得有来说弄色比。公开就那些嘛也得意啊。啊不是讲你看面对公有完妙把的路表演的呢来说弄上来的看嘛咯。这种路也把某卡一夜来过手感太阳的呢啊让大家恶比咯。表演的来过卡恰比叫让大家脑过手来的。啊把别路来把某卡一夜。吼吼这来路吧。嘿哈哈哈哈。别来把某卡一夜路路间来说弄上用的这来的是吧别来妈妈啦。啊谁哎不路别路了。啊你也是在来的路见到路忙家人。啊后也来是阿姨啊。后的话。阿里妈妈也得意啊咯真的给我有把比他把我累积比咯。给给我路干了咯忙员都把毛卡一啊就给我你也是路的妈比咯那没别我露不露呢就把也别。给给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 给见没见地见那张啊地地来说比着弄上来的看嘛咯。外面来过路路耶。啊爸妈妈去保护呀。哈哈哈哈哈哈。毛爷爷对半边家先把毛卡一来俺那对嘛有钱的路撇多一点都我也过啊。把毛卡一来咯真的都记比着没事别。啊真的都能我来把他妈妈来把路飘来的看嘛咯。把毛卡一来我刚好被人家眼卡来比啊弄过谁爱多吧。给啊谁没事路边来欧美。那我来地铁出生按欧北高内别过个里的别路要把我看一下来时间差吧别哎妈后面呢隔离个杂志啊别的路别了边子啊高内别给给这个银女将里的白干老多哎为别家吧别啊你妈呗真的搞到他不会碰壁银女将的白干我爱比着别来的哎银女将来来拍照刚才看他比着也比着没那边我这上上差你了啊毛将这个意没有银女将来过来拍照来没看不来嘛不，西路外几比着一路啊啦，八边不路。今天讲杨三么西边呢？西路一十路，一里的路表哪里挂？啊，你嘛也对，看下走路表悄悄，喧闹闹的没意外那边。哎，他就是啊，一到的来发桥刚才看他的银路一边，你嘛记啊，杨哥也比着没你啊呗，啊，我这上上差你了。就来淘宝到了不？今天讲爷爷不不，西一路表哪里？不如路越也得一两么地吧？哎嘞，大叔嘞，没路得开呢，一时时业务呗，俺今年将俺们呢碰壁了不？阿里路表比着，今年将不看我毛比着，倒车来比的闹嘛咯？哎呀，毛仔，有把比让你帮忙开？俺没路俺哦，今年带的毛铺过，现在开了，俺表那么有人，俺边多比着，前边要人，没路好的这铺边碰俺比着，没路倒进来。旁边半边也得一样咯，阿姨路淘宝宝呢表演呢呢，大部分咯都来当是来玩呢，奥体来比，看对眼呢，跳个零跳个零呢，跳多玩。啊，今朝都中午嘞，乌江江呢也得一样讲哦，微盘水泥比着建议开的，也是闽南呢三连比着边疆边多少水泥家的，帮忙看一下嘞，也得一呢大件提比着来水弄些羊毛，那也是来的路，看啥帮我嘞水泥的。啊，今朝都呢乌阿嘞么好把将边上比着捏空水泥了包。哎呦孙女呢你不是你臭了比毛了了将来今年将这铺碰壁了。不敢东龙呢我今年将要我爱车来的看嘛了。嗯哈这种都对半的嘛都无了你龙要丢壁了而龙按我多家的。把将这种都按我了了。这种都爱车来的这铺的今年将要了一样一心一样一样的别走呢今
今天家是没到呗，今天比到一三年的，也是骗你多张呗，骗不着嘞。旁边半边也对呢，买东龙皮子说嘞，在哪里买皮包嘞？慢要问看人，真弄个咯。旁边半边也对耶，突然安排，阿对边伢，这边伢苗哦，龙说安好吧？也对呀咯，都也边伢苗哦，等爱人生，干米伢路，看宝宝表皮咯，表子路浪子路老来细。真弄个咯，这个都讲出来的，有皮的一边，英格兰男人该都到男人嘛细的，这个都一面嘛，就把皮拉生呀，对半边伢也苗哦，多要累了，等有个不坏。旁边半边也对一点的，边伢也苗哦，别这个都妈妈嘞，没等着。也得呀咯，没弄修巴贝拉，他路贝拉边伢也苗没包给个嘞呀，都拿来对起累了个嘞，边伢也苗哦，前面嘛没你没那苗，把伢那地这个都嘛，啊土表没等么你呀把大撇，都呢都没等苗，等家来路嘞，收不完。哎，那刚边伢也苗哦咯，啊查了他十十一路嘞，收个不的，啊这弄哎呀那个把个要铺完的，哎你妈土山嘞，啥都土罗子苗。嘿你都罗人苗对给到嘞都罗人没随你给要啊算少了没免给呀。别忘了不然为你老高我老高。对吧你们三年干没要变牙手的我老高。这种都可以变牙的苗我老我来没看见着。都到了为啥变牙对吧变牙吗谁人要信你嘞这种都变牙等交给不嘞应该来了能够牛一马到。我那都得那等牙了这种都没没给牙你真的等一起听个牙。可把地西你看免你马了按我是要高了吧嘞。阿里门诺都得的那定下来可怕叫杀一下一面谁变下新一面把某卡一面对半变下新面当然变下谁下一面果然空有问家长的把问楼下都得的那表内的有了当然咱们跟这面嘛嘞这本套套面的拍手给也不完了就是变了老公变下新面对都也问你有没有没有这本也比了半单定价的这种都说了苦卡嘛初三的本别半别也得有你该累了都得的那表里也细的啊都啊留的哦米都来咋你的嘞来你的了用对你的了关键你的了没用不到你来来来来来来啊满我跑臭逼着留爱人这样无不得你也有看见了就啊比没啊都说嘞这种都会看你啊的啊苗嘞啊这种都是啊苗边也对一边娘也苗啊安你家嘞啊这种都啊咯留爱比比嘴啊来没晓得哟啊这里咯偏门包括包啊没边娘也得哭嘛啊就是人江西啊没第一江的啊也去跟啊爸嘞阿拉有地嘛嘞，偏嘛嘞。哎，今朝嘞，古拉如果咯，旁边半边也得伊，开大自然东呀，对人是一个要多嘞看嘛咯。也得伊阿咯，阿等硬硬开悄悄没嘛得乌，阿就开几几没嘛得乌咯呢。十一大满的人偏少不嘛，自家表叔哩也细腻的。哦，阿古都讲那讲要啦哇，维边。也得伊阿咯，今朝都那乌面那呢，要有钱少呢穿呢。哎，今朝多嘞，你没看哩，变白家嘞。阿也得伊，把你骗你阿来边。阿没弄了开边伢的阿东里拿么来的将我随你你阿爸瓜哎阿拉拿汤口吃比较没个人嘛啥一包吃钱嘞年年里拿汤家包瓜标本咋记着阿来们呢背着里背别的路标嘞阿地老满地人过牛满意靠了阿爸爸牛满意说了在夜里呢随牛多来说的高木拉瓜阿大爸爸都过人嘞在夜的是右边欧沙也得一年说人打怕了卖的一边哎阿里牛满意嘛路路标路路地欧没瓜没弄路无来好来他给你我来老马毛不阿拉的记录呀这个表演他拍到我能来吗出来我屁他嘛见了这都没弄为什么笑那个地马楼楼你的个你好吧吧吧吧啊妈做路吧下一啊好几下戏的表几下戏过去那个三配马路表了吧吧嘿嘿嘿没有这么一天我啊这弄都呢帮别帮别也得一路也表嘛那数嘛那引领我记笔了表你家的啊给这么一变表王乌龟，阿古都讲你讲，阿啥朋友当面过没得咯？没给啥吧，八爷的。哦，哎，好比好比，别没来过。阿他们爸爸啊，没东龙给啥吧，八爷的，提嘛吧。看瞧瞧，苗子米阿罗，都也没拿包啊，没苗乌，来牛奶臭边嘞。阿进来着，白白爸爸妈没奶得喽，娘白爸爸妈没奶得喽，没边嘛没奶得喽。阿东龙嘛啦嘿，好给吧？阿弟没东龙讲，谁你阿罗吧，八爷。啊，不露你啊，老公，现在嘛，我等你。啊，等你到伊这里啊，是要到乌西哟，啊，跑等个见面来来多呀呢。啊，你是啊伊啊，等明天啊，我买东龙面皮咯。啊，谢谢啊，你买东龙酱，那没收呢，皮也收面，酱也买了，好话表话来摆。啊，你怎么会？啊，你是啊，那没啊，不住的咯。哎，你话哦，那没啊咯，看山上没摆一滴。哎，摆嘞，哦，只要位置东正一边，是啊伊乌龟生那些。
啊，南美啊，出生来了，不如也要维持哦，东京变哪喽？等下今年表演喽，是要以乌龟身啊，以东京捏铺来的，但连十个内嘛得进，得了嘛，都以对毛内弄啊得进，啊，员工灭东西嘛，带龙角对毛内弄啊得进，东京捏的没得乌的，好也要那只有要比了嘛，这里啊，为了俺露露、米江露露得的话。端点来着呢，给在一里里呢对比着，变要了啥的。哦，大将哦，阿里着，阿里着，他们也叫着不怕耶。阿拉是阿一姑娘，给妈比话表了，阿在水井人呢干钢筋，现在拿提把水瓢呢冲阿没收入，都来冲阿嘞。啊，不老不早给阿来过。啊，这阵哦，这刀呢都刀麻吧。哈，不会是阿罗家事你要报，没事的哦，把一点，带一点少你的。啊，他话过。啊，都也觉得那地把谁培养来穿来着，偷家也了。谁也不会生也培养来穿来嘛呗，搞我嘛，我阿当可把你看来了。好嘛，里边算哪一啦？这老多家伙都命嘞，俺好多阿爸嘞，啊，比了要害。这嘛呢，谁在查嘞？某个个叫得起固定位嘞，考验嘛拉肉，都考。啊，脑壳嘛肉，这老多眼里多比的脑白嘛，啊，某个个叫得起固定位数来多啊，地砖给阿爸嘞。啊，这面也得拿得起了嘛好。雷德叫干出来一杯啤酒你那我妈嘞叫鸡抱鱼嘞叫快妈有名嘞比你嘞都低啊。西瓜一路路没搞木把也得哎妈的嘞输来的你要把一路嘞没表露。哎家人阿里生那边龙巴巴比罗对门那么低吧我把也得耶。阿拉把也得顾你比罗给妈那人嘞给妈我把也得耶。哎等你把也得耶接住没没把我。哎没有这么样喽你那牛耳朵嘞表演了嘞蹦别半边也得耶你那我阿哥的鸡嘞鸡你吧。没东龙叫呢，好了，好给我先。这没东龙啊，这给我都卡背来的了。这路过的米多耶，这没东龙哦，这车啊没注意看路，靠家的路。这车啊嘞，没铺铺那山路嘞，靠家的。没那白等人，这讲的卡了，这有的铺山，苗苗嘞标价一家了哦。这车有啥样喽？铺铺那空山片的人，铺铺那的铺也不得铺，没得铺。阿拉讲收银伢的铺哩。阿拉嘞，白巴的龙，伢巴的龙。没别没事嘛吸引把人阿里路标价了吧。阿拉阿妈没来人把也得。没没说没肯用吃也阿多数的没嘛也没来吧。第六系列的干嘛也打扰第二的没有标价收价了吧。没好家嘛叫做没那别的路不路标的来收银。你是要嘛没有面的连那要别比了对跟细的嘞。连那要有当阿里连对要路好了。没得没心的细的阿里嘛呗。阿鸡阿鸡阿鸡阿票阿玩阿鸡阿穿手臂的喵喵细地的阿卖鸡里阿就阿别天下里说的谢谢阿喵来收价的阿爱那阿就别奶奶的阿他看嘛没阿罗没那年来阿就别不喵的阿养票人得到的了哩阿卖阿玩的人刚就别比了阿来阿来阿就别的卖穿家罗刚就要收就要转转的要路好便的阿他看卖宝马阿没出便宜嘞不比了都快撇的了许多阿妹奶奶是刚就签到片美路嘞，买家嘛收他了哦。他们两个在那表演呢，白把伢爸妈买办，龙拉西美，特拉迪亚西美，英瑞基美。金毛狼也是比着，大刚他们讲也是美路，比伢好些的。慢慢你听啥倒霉，就大金哦，你倒霉。但某晚上刚美，谁都不知道刚呢，金白狗也是比着，大刚他们讲同个美的。这。大孙爷，他们也没动了啊，干搞哪包呢？没别人路好讲伢了，干搞哪包？他呢，是阿姨五百姓啊，是吧？是罗哩，他们也虽然几年了吧，是地来过，那靠嘛没办人，连着路老得的，但那伢个急的，干嘛工来啥的？他为咩谁做的？第一在这的，都在瞧比着，欧啥包都一脑白皮伢的。阿弟妈呗，这那个我也没要表。也对现在嘛没办法哦没有那的米他比人家也给啥没定的一批没过没没大面说话说过没有对这个你要把现在嘛没办法比没啊东坡没干嘛跟我来啥没有的也牵到牙你心也多没干说的大的米面没百万都欧嘛没办法龙拉西没出钱没啊但没完成刚比着而且也干高呢最我牵到没大要家里没面没西路安的就比没哪里了？哎，别忘了，明天一百块，可得米啊，八片子嘞。阿弟妈呗，买东龙鞋，没有得米啊咯。
သမီးမဟိုဆရာကြီးဥပွဲစဉ်ဟောသလိုကန်ဆိုးနေတယ်ပါရတဲ့ကန်ကောင်းလို့သူစီရင်ပေးတယ်မို့လားပို့ပြီးတော့ဆိုးနေတဲ့ဥစ္စာအရာအင်းမဲ့ပေါ်မှာတော့အစွဲလမ်းမထားကြပါနဲ့သမီးတို့ရေအဲဒါကတော့ဇီဝဗေဒခန္ဓာဗေဒသဘောအရာဖြစ်လာတာပါဟုတ်ရဲ့လားရဲ့ဟိုလူကန်လန်နှစ်ယောက်ဟုတ်တာပေါ့ဗျာအဒါကတော့ဇီဝဗေဒခန္ဓာဗေဒသဘောအရာစေးပညာသဘောအရာဖြစ်လာတာပါအဲဒါကြတော့ကျုပ်တို့ရသက်ကြီးကတော်သွားပြန်ရောဗျို့အကျွန်ုပ်တို့ကလည်းရသက်ကြီးခင်မိနေပြီပင့်ပေးလိုက်ပါတယ်ရသက်ကြီးကလည်းပြုံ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 းနဲ့အေးလူကစိတ်ကြောင့်မို့လို့ဥပဖြစ်ပြီးတော့စိတ်ကြောင့်ကောင်းကျိုးချမ်းသာကိုရစေတယ်အကဲသမီးကအမဲအသုံးလုံးဖိုးဖနှောက်လောက်ကိုဆွဲလန်းပြီးတော့ကြောက်စိတ်စိုးရင်စိတ်လွှမ်းမိုးနေတော့လေဘာရက်သေးကတလုံးပြောင်းစီရင်ပေးလိုက်မယ်ဘယ်နဲ့လဲအကောင်းတာပေါ့ဘာရက်သေးရဲ့အေးခဏလေးကွပုံပြပန်းပြရသက်ကြီးကတော့ကွန်းအေးထဲမှာရှိတဲ့ထုံးတကောကိုကော့ယူလိုက်တယ်အဲ့အဲ့ဒီနောက်မှာတော့လက်ညိုးပေါ်ကထုံးကိုအာယုံစိုက်ကြည့်ပြီးတော့ဗဇက်ကနေရေရွတ်တယ်။အေးရော့ကွ။ဒီထုံးကိုရေနဲ့ပြစ်ပြစ်ဖြောပြီးတော့မေးစေပေါ်ကမှဲ့ပေါ်မှာအုံပေး။အထုံးကုံရင်လည်းလာယူလဲကွ။အဒီလိုလို့ရင်ကန်ကောင်းပါလားရင်ဘာရက်သေး။အေးနေ့စဉ်ဖျားရှင်ခိုး။အပရိမန္တများကိုထုံးအုံနဲ့နေရစပြီးတော့ရွတ်။အမြစ်တာပုတ်ခုနှစ်ရက်အတွင်းမှာထူးခြားစီရလိမ့်မယ်။အဒီနေ့ကတနင်္ဂနွေနေ့လာမယ့်စနေနေ့မှာအကြောင်းပြန်။ကဲသွားတော့ကွ။မှဲ့တလုံးပြောင်းရင်ပဲတော်ပါပြီဘာရက်သေးရဲ့။ကဲပါရှာရှိမနေနဲ့တော့ပြန်ပါတော့သူတို့နှစ်ဦးကတော့ပုံပြက်ပန်းပြက်ရသေးကြီးကိုရိုသေစွာထိုင်ကြတော့ပြီးတဲ့နောက်မှာကျွန်ုပ်တို့ကနှုတ်ဆက်ပြီးတော့တင်းញိုင်းကုန်းတွေးရံနေပြန်ထွက်သွားပါတယ်အကျွန်ုပ်ရဲ့မိကွန်ဆုံးတဲ့ခါမှာတော့ပုံပြက်ပန်းပြက်ရသေးကြီးကတော့သူ့ရဲ့ခြေတံရှည်ကြီးနဲ့ကျွန်ုပ်တို့နှစ်ဦးအားထကန်ရတာကြောင့်လဲအမလေးသေးပါပြီဗျအော်ရင်နဲ့ကနေတင်းញိုင်းစီရဲ့ပေါ်ကနေအပြေးအလွှာထွက်ပြေးခဲ့ရပါတယ်စနေနေ့ကိုရောက်တဲ့ခါမှာတော့ကျွန်ုပ်တို့နှစ်ဦးလဲပုံပြက်ပန်းပြက်ရသေးကြီးရှိရာတင်းញိုင်းကိုစောစီးစွာနဲ့ရောက်ခဲ့တယ်ဒီနေ့ကဟိုမဲ့အသုံးလုံးအမျိုးသမီးနဲ့ချိန်ထားတာလေဆရာကြီးရဲ့ဟောချက်ပြောချက်စီရင်ပေးလိုက်ချက်ကဘလောက်အောင်မြင်မှန်ကန်သည်ကိုသိလိုတာကြောင့်လေကျွန်ုပ်တို့ရောက်နေခြင်းပဲဖြစ်ပါတယ်အဲကျွန်ုပ်တို့ရောက်ပြီးတော့9မိနစ်ခန့်ကြာတဲ့ခါမှာမဲ့အသုံးလုံးရှင်အမျိုးသမီးနဲ့အဖော်တော်ကြီးနဲ့ရောက်လာခဲ့ပါတယ်သူတို့လက်ထဲမှာလည်းလက်ဆောင်ကျင်ချင်းနဲ့တစ်သီးဘူးယိုဘူးဟောလစ်ပန်းသီးမုံနဲ့မုံများချင်းပြေလဲပါလာပါတယ်အဘာရီတုံးသမီးတို့ရဲ့ဘာရသေးကိုကတော့ဖို့ပါဟဲ့များလာ ਈ လားကွယ်ကျေးဇူးတင်လို့လို့ပါဘာရက်သိရေအဘလို့ကြောင့်ကျေးဇူးတင်နေတာတော့သမီးတို့ရဲ့ဘာရက်သိအဘားတော့ဗျာသမီးရဲ့မေးစီပေါ်ကမှဲ့ရမရှိတော့ဘူးဘာရက်သိရေဟေးဗျာကျွန်တော်တို့ရောဘာရက်သိပါအံ့ဩသွားကြတယ်ကြည့်လိုက်တော့မှဲ့သုံးလုံးပိုင်ရှင်မိမရဲ့မေးစီပေါ်ကမှဲ့နဲ့ကလေးကမရှိတော့ဘူးအမှဲ့နဲ့ကလေးနေရာမှာအဖြူရောင်အမာရွတ်တစ်ခုပဲစွဲထင်ပြီးတော့ကြံ့ရစ်ခဲ့တာအလုံးပါအောင်သမီးရဲ့မှဲ့ပြောက်သွားပုံလေးအဒီကလူကန့်လန့်ဦးကြောင်ကြားတွေပါတိရအောင်လို့ပါပြောပါဟဲ့ဘာရသေးရဲ့ထုံမန်းကိုအဲ့ဒီမှဲ့နားမှာလိမ့်ပြီးပရိတ်တွေလည်းရွတ်တာပေါ်ပါရဲ့အေးအဲသုံးရမြောက်တဲ့နေ့မှာအိမ်ရှိမှာချော်လဲပါရောဟေးချော်လဲတာကံကောင်းနေပါရဲ့ဗျာဘလို့ကြောက်မှလေးဗျာထူးလာပါလားအချော်လဲရင်းနဲ့မေးစည်းနဲ့အုတ်ခဲကျိုးနဲ့စောက်မိပြီးတော့မှဲ့နေရမှာအသားပြက်သွားတာအခုကျမရဲ့စိုးရင်ကြောင်းကြဖြစ်နေတယ်မှဲ့မရှိတော့ဘူးဘာရသေးရဲ့မျက်စွာဖေဟာဟာအံ့ရောအံ့ရောဟေးဟာရှားပါလေဗျာရသေးကြီးဟာကျမလေးဝမ်းသာလိုက်တာဘာရသေးရဲ့အခုမှဲ့နှလုံးမှရှိတော့တယ်အဲ့ဒါဘယ်နဲ့လဲဘာရက်သေးအာအဲ့ဒါပိုကန်ကောင်းပြီပေါ့ကွာရှင်ကန်ကောင်းပြီဘလို့ကန်ကောင်းမှလဲအခုကြံနေတာဘယ်ဘက်ပါဘောကမှဲ့တလုံးညာဘက်ပါဘောကမှဲ့တလုံးမှလားဟုတ်ကဲ့ပါအေးညာဘက်ပါကနေဘယ်ဘက်ပါကလနေနဲ့လနှစ်ပါးဆိုင်ရင်တကြားမင်းကိုယ်တိုင်မမယ်ကိန်းနဲ့တကယ်အာနှစ်ကဲဗျာသုံးကဲလေးကဲငါးကဲဆယ်ကဲဗျာကဲအိုးသမီးဝမ်းသာလိုက်တာအဖရေသမီးဝမ်းသာလိုက်တာအမျိုးသမီးကတော့ဝမ်းသာအားရအော်လိုက်ပြီးပုံပြက်ပန်းပြက်ရသေးကြီးကိုပစိန်ပေါက်ရှင်ခိုးလိုက်ပါတယ်ရသေးကြီးကလည်းဖျားတရားမြဲရန်အလူတာနာမကြခဏပြုတ်လို့ရန်မှားကြတယ်အဲ့ဒီနောက်မှာတော့သူမတို့ပြန်သွားကြပါတယ်သူမတို့မရှိမှပဲကျွန်ုပ်တို့လည်းရသေးကြီးကိုကတ်ပြီးတော့မေးရတယ်ရသေးအဘတော့ကွာဟိုမင်းမမှဲ့တလုံးချော်လဲပြီးတော့ပဲ့သွားလို့ပျော်နေတာပဲနော်အဲ့ဒါသူရှေ့ရှောက်ကန်တကယ်ကောင်းမှလားလို့ဟာကောင်းတော့မှာပေါ့ကွာအဘလို့ကြောင့်လဲစိတ်ကြောင်ကွာစိတ်ကြောင်ဗျာစိတ်ကြောင်ဘလို့အမှန်ကတော့ तू ဖြစ်နေတာခံစားရတာစိတ်အစွဲလမ်းကြောင်ဖြစ်တာအမေအသုံးလုံးက तू ဟာ तू ဖိုဖနှောက်ဆိုင်ရှိနေတာကိုဟိုဖို့ကြားအဖန်ဆီယာနဲ့တွေ့တော့ခြောက်စားဟောက်စားလှုပ်လိုက်လို့အကြောက်ပြီးတော့စိုးရင်စိမ့်နဲ့ခံစားနေရတာအဲအဲ့ဒါငါထုံမန်းလှုပ်ပြီးတော့ပေးလိုက်တာအထုံမန်းရောစွန်းလို့လားဗျအထုံရဲ့သဘောကအသားနုကိုစားတယ်ကွာအဲ့ဒါအမေပေါ်မှာအုံခိုင်းလိုက်တာအပေါ်ပြီးတော့ယုံကြည်လေးနဲ့မှုရှိအောင်လဲမန်းမဟုတ်ပေးရတာပေါ့ကွာအကြရင်တော့ထုံးကအသားနုမှဲ့နေရကိုစသွားပြီးတော့မှဲ့ရလဲပါမိန်သွားမှာပါအငါအစီရင်ကြောင့်လားသူ့ဘာသာသူနမောနမဲ့နိုင်လို့လားတော့မသိ
Kalau dah lebi lo, okay jono mana ya ne? Napa ke he sabi lo, adab ya dua lo, bobi lo, hanya dua lo bawa. Eh, ni mah macam ni le, ho ho mah ho ho, si si ni ya meli, ada si bego. Eh, aku di mana lo masih lo, ani ye kian dua bilo, tu yusa dua, ada le si be. Eh, si ko na le ye, adib ni ya, adab ni ya ne, ku be le. Eh, yoga le biao dua yo, eh, dua le, jangan tumpah mieni lo, adi jo jizu, tu ye yang ji lo le mune yo, tu ne zin biao xuan chan da ne ye.这个是要一点谢家嘛别没黑。买他过崩别崩别也得一过。也得一样了都有表面都不好加比了哦黑比了一毛了也嘛了。今年跟我们说的几个人亏面了两公家了。阿里妈呗这种多了没有多明天有拉路多了。啥道朋友来上水晶我记比了不是个来第一面加了。那么你奶奶送我了。也得一马龙过把也得一个面。妈我有暖路配路巴龙巴龙。最近的呀梦里嘿嘿。梦巴龙路来过。哦大路插进路插进路东蹦那蹦老送马路嘿嘿。喏路巴也得喏。巴过没路我送马后了。大路没得拿乌了巴也得喏。阿里路呢来欧克里起比罗等拿着我表来的卡马罗。本月半月也得一样咯，按这赛季也难的。哈，没有瓜，没有，这样收下没有价。哎，大妈，俺肉也本月半月也得一瓜，这嘛强大月，所以变了的没木瓜内容可妙啊。啊，提供的瓜，这种强的呢，一口电视背开的是哪里咯？本月半月也得一年，买东龙皮子熟的是哪里被皮包的？本月半月也得一年，亏五到娘娘提供熟的是哪里被皮包的？这里嘛咯，咱老多内场家的两段，土生的皮也得苦皮开娃的，皮不完嘞，俺儿子也讲呢。伢子讲生了那一样人，羊毛水平有文言比较，两块一讲东西看啊，特别人物价钱没皮包的。乌丹里阿来教师也讲了啊，酸酸硬硬物价行价钱皮比较，你把文件是露面，一面阿来两皮代替皮公家的，把露嘛嘞毛露没有，臭烂露嘞没有，雷光嘞皮，干嘞皮，都嘞来一刀嘞，可哪不一样的。哎，路边人哦，开面书包要水那边，怕也吃，娘把平面炒你的，娘毛水平有毛几味的物价嘞。那小开面咯，娘毛水平毛，高端味的，大家么路老人家了。阿拉咯，那时候那一看讲物价行价，高贵咱么路老家人呢，谁见那老马味，开面变多家里细的。老年一看家里看嘛咯，就那路两度两大面嘞，阿里撇身有几味的，身上拉家嘞。你跟撇身，娘把撇身，那吃的吃嘛嘞，不爱能有家嘞。阿里那伊阿嘞，奥格里生是阿讲喇叭嘞。里天奥王里嘞，汤姆伊文登诺，娘个啥里面阿罗，他们么啥里面安尼阿嘞。伊娘们伊呢，你问只嘛，真老也硬来死的。汤姆伊文登也硬来死的。汤姆伊文登阿罗娃娃拍卖伊撇巴嘞，不说伊娘拽皮罗，没懂得呢，我不点罗没有死的。那月爹爹面龙尖尖嘞，破瓦有爱米尼的有没有吧？阿库阿罗在超市叫你呗，超市叫嘛干包地罗说的啦。有人包地罗说的啦，没嘛样嘞，都没嘛嘞，硬硬悄悄的撇巴嘞，都那样嘞，得瞅我看挂嘞，古龙古包挂嘞，确实多多辣嘞，哎，有心的有伤，哎，你也交关那种，可心心丢嘞，哎，没当年那趟的车子撇回来，一个太阳旮旯上面都几米呀，人家瞧没得吧？他没样着，没样瞧，没样辣呢，瞄着瞄着撇比着，傲气落地呀着，真的呀着，你也别气不活，单手里，旮旯上帮侬嘞，玩大家来哩。尿米比罗马拉基亚斯演出来，小老先那哥嘛，手当家来撸来家嘞，把家母路汤母路靠着你好了，好个地路吧。人侬啊，都啊，我得有名，大妈好，我刚才蹲里洗的，奶奶爷爷个我名我唯有都浪，刚才蹲来多讲嘞，我汤母路靠家嘞，那话嘛咯，我个票比罗，李家的片呢汤母路靠嘞，我汤母婆呢刚才蹲楼岸身边比罗，西伯爷刚拿来看嘛，阿到啥来拍来。年里人偏不让汤母来洗了脚，老早嘛咯，一些个那边哦，汤母伊稳定了，米得够，书包个么带比，
俺那乖龙那天嘞，汤姆一闻灯手臂没转多嘞。哎，多少罗妹妹叫妹妹哪里呢？这个你欧妹妹算越要嘛娘了讲嘞。搞到他出来嘞，你是这边会手臂咯？不要个是阿娘嘞，都明明这样吸引喽。啊，苦罗亏命都认识娘们嘛，物价要的啦。哎，哪里要？木都三米。提供来生命后老米包庇了这么样的都应该来娘们呢没那么干谁的也你来那么样的那你的里都来细胞也生病于没样的要批罢了母都三米呢汤姆一问等下了年龄上面也都到家了母老爷来娘们奥马嘎的汤姆一问等下的亲手比了口地的母都三米要了不说关单比了嘎罢了母比平常来人来一你要交关呢有亲生呢汤姆一也没嘛没超过了半呢母都三米也没嘛面皮加到没多不然呢没有个里加入啊咯都都连大庙没来的那一对比咯悠悠地地扩大家阿里表母的哦娘们上不过的呀面没将你带源的没表比咯超难自己背来的啦地路对家都面来洗吧的阿比咯这种的不得的给啥面阿这种个都是第一阿爸说的面没用机吧不要个说了没用机阿大边来不落都为啥阿要面来那么看阿里路不过面阿一天有阿人没有人嘛包了阿人古人列队多要每年三大比罗，现在又不往楼里洗的。啊，不要个是阿面，干面也是阿面，好上扬地扬上内，白脸是阿露露，没脑边娘先露露露面阿罗，真好用下杀手价吧的。到我们今年月嘞，双杀西都不要个是阿的乌乌啊，真好个脑筋大的人对，真好营业文件啊娘们嘛，边娘带带米路嘞收价的。不要个娘的讲嘛，亏面乌嘞，娘们随便是烂嘞。推要设定的这种动物不好表皮的瘦瘦帅帅细喇叭的为盘别破户面来细喇的他们一问在内没多少米啊了不都不露为表表不露为为盘为盘可有没塞啊到阿萨没别西瓜也不光列呗都都没毛面呢有些人不会里来都没别包这种话的看要看你的阿里路呢这要看阿萨们下回跑到眼转这种也会地单就是阿爸的所以呢这种个开边家的都无撇的那那把我老高我来用尽没事都比把鱼来开边家的老婆干呗过大中的娘呗你呗送上一楼啊吧的娘生哪一出多看嘛也过车呀亏面弟弟要了比着无所啊娘某谁朋友玩一百比着好用家的而你那朋友够带的路楼家的而那看的路来楼你家的头前嘛喂雷带雷等于啊帮那路路喵喵你说说那一样来穿了比着这路路那五边这地偏个的差多少吧的来年的路面啊咯东夜在带五年的亏五单面将来不都嘛来变嘛穿也叫魁梧大面将来一年啊格里的秋叶烂比牛蛋用来加的泡比罗哎呀的来你的底下提点泡熟的皮牙的个将的个卢妈妈也提炼的下奥尼蛋用来加的哎这种的过大度啊罗魁苗哦来叫明年来也别加的魁苗来别供的哩没叫给嘛魁里啊罗和我弟啊你变要了加比娘们又记比罗随身给你物价变的哎这种的屋来 OK 中面的魁苗别的娘们们屋来别的别来别别的别把的魁苗啊咯别来别来也来别来行比要变速行来呢家老来这种人物记比了物价的老松啊咯这地片片差比了吹速毛坏来搬家比了一年后变稳给的你给们要的看嘛来娘们有谁谁记吧娘们有这记的没苗细的了细苗细的了没刚到那苗细的了把刚嘛没细娘们嘛啊报鸡东报的细吧这车报嘛咯今天刚苗稳来出来露你了对的哎，表面来呗，阿里那嘛外边内家的，几个面欧派欧人来家的，几个面啊都是阿带片面田园，这那路来弯出谁家来讲，娘们莫呢，没那边新来个呀的，哎，表外呢，娘子明个那么细的，亏欧人面讲嘞，隔里的车烂片片家的，路妈妈的车来这边了，这里来多家的，娘爸妈片多片了，没路也叫，爸来爸讲来说了嘞，片么偷人家。但你妈咯蓝天一妈你的啥意思啊一过门牛说的多咯路途路上的屋可比咯娘某水平一时又要来的。这种的过大度咧都都那屋没地没大该看你家吧的。啥意思啊过门牛说的多咯不然为你老家教你哦都得在那表你的啥意思啊路来对啊的。路不完了唱么久小皮恩姨呢被那个为嘛来过龙不离哦那个路没有为啥了。是因为三呢来说明啊来让我叫嘛啊别。都那巴拉的报告啊报比了当汤们就话的的说话来的报告刘达先生嘛后把也来卖啊的即得靠书定案为他的也得到家来就比了闹烂的的年龙的派个叫面楼见得龙啊阿高那铺马来将一巴瓦的那月的派的戏比了叽叽嘎嘎一呢陪陪那个多比娘陪那个谁的娘
娘亲啊那边的白亲啊面的。啊这个给我帮别帮别也得偶一把呗。啊你妈都说那偶尔娘没有了牛臭味的表你家的。爹娘妹妹把也得。哈亏的啊白亲乌路来过。娘的搞嘛乌拉表。诶把你也气多比了。东也气多比。蓝的啊路也来蓝片你家的把也得啊这哭哭的这哭哭为表。阿里妈为帮别帮别也得一样了娘没有创年创年的来两百几的。啊比如给你呢来别几的。啊对抗暴苗呢先抗那表苗来差别够嘛的。几个苗来都如带过拉片西的天比如这啊啊这一一这几几呢米欧银呢呢帮别帮别也得一样来比如脱水的。这种呢过来的话来乌江江那乌几个苗来是因为他不加比如一年加的。我加给妈为都如那乌啊了几个苗来是因为别加的。几个苗来这种都那乌几比如现在都阿曼呢欧内加呀嘛了这种都那乌来变来拉给吧的。老年要得看嘛咯娘们嘛杀个差的哟这路都蓝到蓝蓝面土家庄的面对呀的。哎杀嘛把这下咯。这娘们嘛嘛后面还老差的哟俺弟弟。老差的面俺那面拉对吧。拉嘛对呢对路一姐姐都卡心也就往里面。蹦也得以乌马拉那破对呀。蓝到蓝蓝路咯娘们嘛个差的土山的杀我拍比咯都罗都罗的围盘家的。诶嘛后面还老差的哟对的也多。还跑里楼上的人没丢呢还都能没下来三年乌马拉那跑的。把住面楼上来了没丢呢还汤姆一面月比着楼的了没丢。啊和母猪上面有没楼奶母了。提供了大声的比着啊但没你了杀进到前路面我也哭你的了没丢了。和有把那大路数的对半的马路路就我的马路路乌江家那高面苏珊都得在那留言没听你没听你骗你了了没听吧乌。那嘿啥意思要多没记没。路面了啥我拍比了没有没有违判家的。啊这路都来天路上比了家来的。那时候嘛了弟弟也看了的乌啥意思啊呢帮别帮别也得一不露地路。不露片面抛头家嘛来说了地经院的。这路来摇摇比了来把苏珊给开离了来家吧。你跟我要的看嘛了帮别帮别也得一年都。这边收破呢也他妈路路远那五八万。啥意思啊说的多少娘们熬过要了吧。这边收破呢路远那五八万等水一年没打中路为撇的。这路那五年都路的出来娘们熬嘛要你家吧。汤姆来摆的母猪算命来摆的。阿里妈为帮别帮别也得一样高摆的但这的钱呢。等水一说的多被爱比了娘们没有打开呢。啊撇吧嘛了 也得一样。我的要弄你嘛是吧嘞瓜这嘛的这三嘛。修了弄啊等修了也得了呗变不变嘛没有到位为的呀呗。哎弄啊变嘛不变没有那屋哎嘛表的娘里呢烂比了对嘞没瓜呸呀呸呀。屁吧嘞弄吧也得。啊这三嘛瓜明明了路面了也没告诉过。哦也得有这种辛苦啊嘞弄。哎吧瓜没叫吧呢我表手比表比爷爷的这三嘛赶紧露露露。等水一走嘞，我母啊咯，旁边半边也得有，就得说那辛苦别人了嘛，娘没随便一包，都要跑面大同过年呢，这多话嘞。今朝都二叔啊嘞，把老内家慢慢地远，都老的庙没进内家嘞，啥意思啊？我嘞没路没要，也得一啊嘞没来没表，告诉那个低头低头表演奶奶进内家是嘛呗？等水一走嘞，都啊咯，娘刚东刚那个这裤子扛不过，但今年那没必要，这从这裤脱下来了。昨天嘛，为几个面熬黑你比着，等水一天我变垃圾嘛咯。旁边半边也得一样，来都来些那盆的，来口低了也嘛咯。这老农老的来口低点，冬节穿薄了呗。只有几嘞两边比亚的有嘞，出山算命来嘞。那么交给嘛为亏有几要那边呢？亏有个嘞，娘们妈妈洗的等水有几比着，好你屋你家嘞。等水嘞两比着也得有阿哥几转的几那边嘛嘞。阿里嘛为也得一样咯，也有碰到那宝贝，阿但嘿嘿一年多少？亏是亏哪里多家多。本家本家也得一夜但嘿嘿有家的卡嘛咯。亏面嘞家婆呢也看得啦。这就来被米狗逼着别家老嘞按欧北面对呀嘞。也得一夜嘞但欧咋急了吧。这算阿嘞基本呀嘞。亏面呢基本也闹些给侬嘛娘们妈妈洗的等水呀咯。娘们靠呢我但这特别咯建议多家偷回你吧。三个明天看家的卡嘛咯都阿嘞但这个的偏偏呢衰逼着有来的。这种东西你怎么办得靠你啊别死啊咯。这一片呢你比巴拉拉我明啊比阿龙呢安安定我家的。阿龙拍压抑啊拍压抑了。好吧别。
这种都免了的呀咯，但是一片嘛咯，路有光空一月片吧的，好白片里的免龙这一笔都罢了。阿们来楼叫王华，还打不漏着。你说说不？那一年路有光空一米五标价了，哪个比进来的看嘛咯？超干你的这边的球呢，大片你的路有五光空一，金刚面来别别都拿家的，雷电来看嘛咯，不能南龙那张，这球啊来奥安那家的，路外面来路有光空一有得嘞。照亮你的灯水呢，苗大中得嘞。土山呢，旁边半边也得有得嘞几笔咯。龙说按我公家的，灯水呢苗大中，可苗吧也得。哎，阿里刚公哦，没弄修了嘞，灯年我变大不？可苗，变？啊，大变不咯表呢？啊，没大也有变。哈修弄把路修了也啊嘞。阿拉木那种木路吧？他说嘞倒闭了，倒不包括。哦，阿婆太太别话了，白也得一个面啊！小来比了都可比的，高你别过啊！哎，讲啥意思啊？便宜白也得，地主来生那高呢，婆来多少过？好个白也得。哎呦，高你，你呢呀？你变多，那我来么来呢？靠来么来呢？高你呀，高你，你阿奶奶我得嘞，他靠来变来多，哎，千里根，交对面咯，多少？也是一阿里路标比的，看嘛咯。等于说一样的，南航里的油缸工艺哦，不拉斯的一条高铁来比着，咱也都说来做呢，都脱裤子了哦，这都都面对来吧。然后呢，有的看嘛着，咱也是啊，说来都无伤悲，杨文义阿妈单干阿爸呢，两度两大面，不离地下拿下的，路外外头面哦，各路比着，面单被围架的，再买三买面来嘞，两个男哦，结拜架的，不一一面哦来倒东家的，等于说一路来不一一面哦倒家的。阿里那外面咯，谁瞧瞧子呀？阿蛋面，阿片面，我来么面么加咯。阿蛋阿罗面叫到别人那嘛咯，阿真多嘞，啥意思啊？所谓都千个别咯，没加的。啥意思？阿油缸，弟弟看了不如要你阿来边。啊，好，我们那缸叫毛边。阿弟缸你也白露毛露，弟油缸有油拉边咯，小小配配呢，娘缸呢有太阿拉咯。都罗见面阿来露，心里露来哩，边阿拉不流动边。哦，大阿罗，看面路吧，大看面身上加包边，看面路啊嘞，各配一配，他妈的威武边，找么久不么久的细腻着，都说那我把哪么来，伢哪么来呢？么露在哪里？露在大边，啊，身上嘛乌边，把么露在哪里了？露在讲别西啊，等伢嘛呗，西啊没来边，等伢嘛西在呢，露在讲乌讲公，木木悠悠呢，哪么来，把么来呢？一抬头就来着，阿奶来压哟，加罗加罗亏的啊，啥么比着，都还够比着，这家了不？这么压着，行家。哎，找我这女表哎喏，没等呢，别死！哎，一天嘛，没死哎，没他哎，到别死撇到嘞。阿妈不要个面，没告诉我面，捂着了捂家了。阿里了捂着嘞，两家了不？到底嘞？后半夜子夜，阿跟罢了。哎，都呢就呢，娘把这里了来着，将地啊我别。他那边来得是不都来说啊，地进了，娘为嘛啥一个比着巧人来嘛喂？今天刚拉文看比着新鲜鲜多了。看面路嘞没有人呢，过有个呀，套路干了呢，没露那边。都你呀，都你，过你呀，过你，都老都老，过老过老，没骗人了，你要外边骗人也，湖南公路一米二外呢，对两边了，有多没卖他？头前啥比了，进入多嘞，头上拉嘞，旁边半边也得一呢，谁内乱骗也三秒，谁问啥个比了，后么后对车子沿着嘞，他们苏三都得在那表路这里嘞，骗包给也罢嘞。今朝前年呢，古电视比的是哪里呀咯？崩别半边也得一年，亏五到娘娘泥工说的，在哪里被批罢的？崩别半边也得一年，甘米亚古铜说的，在哪里被批罢的？这种多了，初三到崩别半边也得一年，一对娘娘来看嘛咯，都天都月没有忙嘞，也三米了吧的？啊，啥个呢？我咯，都开张张也得一路嘞，天都米的。啊，都那部队、土队、将来看嘛咯，都啊，英格里路嘞，表奶奶，这边路嘞，这转嘞，他这个嘞哪来的？哎，你呀这个嘞，东里没有了。哪来表叔奶奶这里？俺不面呀，家家来看嘛咯。都可有他的那路面事业嘛，端来家娃的。啊，这老路干米也没用几多，把他问你老家屋那么看到，老给边伢一个对等用小枪里的，给边伢的面屋咯，都啊俺不没看。边伢一三面呢，心里别打开的呀咯，这瞧到边伢一面咯，这老路开包对本你边伢呢，单打苏三月片面伢奶奶片面屋嘞，伢娃天天就给伢娃的。啊，都阿罗细个那样看样扮样，渐渐他嘞，细么那边伢先得乌撇带路嘞，这侬都是呀，细边伢他那把毛块伢嘞搞切差个嘞，啊，都阿也得有嘞，脸上多个吧嘞，
ကျွန်တော်တို့လည်းသူ့ကိုအမျိုးမျိုးစမ်းသပ်ခဲ့တယ်။ပညာစမ်းလိုက်တိုင်းလည်းကျွန်တော်ဘက်ကအသာစီးရအောင်အခြေအနေများတော့ရုပ်တရည်ပြက်ပြက်သွားရတာလေးပဲ။အခုတော့ကျွန်ုပ်နဲ့ကိုတော်တူကတော့ပုံပြပန်းပြက်ရသည်။တခြားမြည်သည့်ပညာရည်များတက်မြောက်ကျွမ်းကျင်သည်ကိုသိလိုတာကြောင့်သူခိတတဲခိုရာနေရာတင်းញိုင်စီရက်ကိုသွားကြတယ်။ကျွန်တော်တို့ရောက်သွားတဲ့အခါမှာတော့သူကတော့စွန်းကြံဟင်းကြံများကိုနေဖက်ပြီးတော့တင်းញိုင်ခွေးငါးကောင်ကိုတရာကြီးစွာနဲ့အစာကျွေးနေတာ။တင်းញိုင်ခွေးများကလည်းကျွန်တော်တို့နှစ်ဦးကိုမြင်လိုက်တာနဲ့တစီတရေကိုမြင်လဲရသည်လားဟောင်ပြီးတော့ဟိမ့်ပြီးတော့စိမ့်စိမ့်စကားကကြည့်ပြီးရံပြုတ်သူလိုလုပ်နေပါလေ။နောက်ရသေးကြီးပြောပြချက်ကတော့ကျွန်ုပ်တို့ကခွေးစာများလူစားဝင်စားမှဆို၍ခွေးများရံလုတ်တားဆီးခြင်းဖြစ်တယ်လို့ဆိုပါလေ။ရရသေးရသေးရသေးအာခမခွေးတွေထိမ့်မအောင်ဗျာကြိုက်တော့မဲဗျ။ဟာဘာလာရှုပ်ပြန်ပြီလဲကွာ။မေးစရာသိစရာရှိလို့ပါဗျ။အမလီလုတ်ပါအောင်ဗျာရသေးကြီးခွေးတွေကိုလည်းထိမ့်မအောင်။ဟဲ့ကောင်လေးကို့အစာကိုကို့စားမယ်။ဒီနှကောင်ကိုတော့ကင်ယောဂကုကုံလိမ့်မယ်ကွာတိတ်ဆန်းပုံပြပန်းပြရသေးကြီးကတော့ဒေါမန်ထနေတဲ့ခွေးနီခွေးနဲ့ခွေးကြားငါးကောင်ကိုကြည့်ပြီးတော့ဟောက်လိုက်မှာပဲခွေးငါးကောင်လည်းငြိမ်ကြသွားပြီသူတို့အစာကိုသူတို့တိတ်ဆိတ်စွာနဲ့စားနေတယ်အဲဒီတော့မှပဲကျွန်တော်တို့နှစ်ဦးလည်းတင်းញိုင်တရားနာဇေယျဘုံတက်ခဲ့တယ်ရသေးအဖားတော့ကွာအခွေးကိုမောင်းရင်ရိုးရိုးမောင်းမောင်းမင်းနဲ့ကျုပ်တို့နှစ်ယောက်ကင်ယောဂကုကုံမယ်လို့ဘာလို့မလို့စောစောကားကားနဲ့စကားပြောရတာလဲဗျဩဒါလားဟုတ်တယ်လေအမင်းတို့ကနိုင်ငံတကာလှည့်လာတာလေကွာ။ဟာအဲ့ဒါဘာဖြစ်လဲဗျ။အာဘာဖြစ်ရမှာလဲကွာ။နိုင်ငံတကာလှည့်လာတဲ့အကောင်ကြီးပဲဥစ္စာ။သွားချင်ရသွားလှုပ်ချင်ရလှုပ်လာမယ်ဥစ္စာ။မင်းတို့အသွေးသားထဲမှာမဟုတ်ကဟုတ်ကယောဂပိုးတွေရှိကျင်လဲရှိနေမှာပေါ့ကွာ။အင်းငါခွေးတွေမင်းကိုကြိုက်မိရင်ခွေးခန္ဓာကိုယ်တွေကိုမင်းတို့အသွေးသားတွေထဲကယောဂပိုးတွေရောက်ပြီးတော့ခွေးတွေပါဘဝပြတ်မှာစိုးလို့ပြောတာကွာ။အာရသေးကြီးကကျိုးတို့ဘလို့လူစားများအောင်းမိန်နေလို့လေ။အဒါကတော့မင်းတို့ကိုမင်းတို့အသိဆုံးပဲလေ။အာရသေးကြီးကစကားပြောရင်ရည်တဲ့တဲ့နဲ့ဗျာစကားပြောရင်ကြည်ပြောဗျာကျုပ်တို့ကဂုံသိက္ခာနဲ့လူပညာတတ်တယ်ဗျခမရထင်သလိုနိုင်ငံတကာရောက်ရှုပ်ချင်သလိုရှုပ်ပွေချင်သလိုပွေနေတဲ့လူစားမျိုးမဟုတ်ဘူးဗျာငါအဲ့ဒါမှန်ရင်တော့တာရုပါဗျာတာရုတာရုအဲဒါနဲ့တာရုဆိုတာရောသိရလားဟာသိတာပေါ့ဗျာအချင်းမမဟုတ်တာအပြောစမ်းမအောင်ကွာတာရုဆိုတာဘာလဲအတာရုဆိုတာရုပ်ရှင်မင်းသားကြီးကိုသူမောင်တို့ရဲ့အဖေလေးဗျာနာမည်ကျော်ဒါရိုက်တာစာရေးဆရာကြီးသူအဲ့ဒါကြောင့်မင်းတို့ငါလူကန်လန်လူကွာစာလူဖို့ကြတယ်လို့ပြောရတာကွာအာ नो ကျုပ်တို့ပြောတာမဟုတ်လို့လားငါပြောတာကမင်းတို့ကိုကျင့်တရားကောင်းတယ်အာမခံနိုင်တဲ့အတွက်ပါဠိလိုတာရုလိုထောပနာပြုတာကွာငါပြောတဲ့တာရုအတိတ်ပဲကကောင်းလေစွာကောင်းလေစွာလို့ဆိုလို့တာအင်္ဂလိပ်လိုကလေးများပါအောင်နားလည်အောင်ပြောရင်တော့ good ပေါ့ကွာအရန်ကောင်းတယ်ဆို very good ဒါကိုပြောတာကွာနိုင်ငံကျော်စာရေးဆရာရုပ်ရှင်ဒါရိုက်တာကြီးကိုဆိုလို့တာမေးတာမဟုတ်ဘူးငါတုံးလို့ရဲ့ငါစီကိုရောက်လာတဲ့ငတုံးငထုငအလူကွာစာတွေထဲမှာထောင်မူကြီးသိန်းဝင်းရဲ့မင်းတို့အုပ်စုရဲ့ကတော့တော်တော်ကိုကန့်လန့်အနိုင်ဆုံးပဲပြဿနာမရှိပြဿနာအရှာဆုံးကောင်နေကွာဟိုသိန်းဝင်းဆိုတဲ့စာရေးဆရာလေငါစီလာပြီးတော့ပီယာဈေးနဲ့အာတိုဈေးလာတောင်းသေးတယ်အမပေးလိုက်ဘူးလားဗျအပီယာဈေးတော့မပေးလိုက်ဘူးဟေအယိုးကောင်တစ်ခုပေးလိုက်တာလန့်ပြီးတော့ပြေးရောကိုသိန်းဝင်းကတော့ရှာရောဗျ तू ကဟိုဂမ်ဘီယာစာရေးဆရာမောင်ညုံမိုင်းနဲ့ပေါင်းပြီးတော့အော်ရာကြံရည်မလို့လုံနေတာဗျနှစ်ယောက်စလုံးမိမ၃ယောက်နေဗျအထားပါသူများအတင်းပြောရင်မင်းတို့ကတိတ်ကိုဂရင်းတွေ့နေရလीအခုမင်းတို့ကဘာလာရှုပ်ပြန်တာလဲအသိကျင်တာလေးရှိလို့ပါဗျာအသိပြီးရင်ဘာလုပ်မှာလဲပြောရသေးကြီးရဲ့သားတပည့်များဆိုပြီးတော့လောက်ကင်စားတော့မလို့ပါဗျာဟဲ့ဟဲ့ဖင်လူယုံပါလေရသေးကြီးအဘာရောကွာရသေးကြီးတိုင်းရင်းစေးလေးပါလေရောနားလေလားအပညာတော့စုံအောင်လေ့လာရတာပေါ့ကွာအတိုင်းရင်းစေးရတကယ်ရောခစ်ပေါ်စေးပညာလို့အထီးရောက်မှုရောစွမ်းအားရောရှိရလားအကျွန်ုပ်ရဲ့ရသေးကြီးရဲ့ပညာကိုသိလို့လားကြောင့်တမင်ဆော့လိုက်ပါတယ်ဗာမီတုံတို့ကြီးမို့လို့မပေါ်ခင်ကလေးကငါတို့မြန်မာနလင်းကြောတတုံးနဲ့အယောင်အယံအကိုက်ခဲကိုကုလာတာဂေါရမမျက်စောဖရာမပွင့်ငင်ကလေးကနေဒီနေ့ထီပဲကွာအာရသေးကြီးကတော့လှုပ်ချလိုက်ပြန်ပြီကိုယူပါကြီးဟာကူရာတို့ကတော့ရသေးကြီးအပြောကြောင့်ပခုံးတွန့်ပြီးတော့ကျွန်ုပ်ဘက်ကိုလှည့်ပြီးတော့ပြောလိုက်ပါတယ်အမင်းတို့ရဲ့မော်ရီယာမင်အားစေးကအခုမှပေါ်တာကွငါတို့မြန်မာကနွားနို့ကြက်ဥငါပြောသည့်ဓာတ်စာနဲ့အသက်60ကျော်100ကျော်နေရအောင်တို့အသက်ရှည်စီကိုဖော်ဆက်ခဲ့အိနှစ်ပေါင်း3000ကျော်ပြီကိုလူကြီးရှင်းတော့ကမြန်မာနန်းတွင်းမှာတမားတော်ဆိုတာရှိတယ်အိဒီနန်းတွင်းတမားတော်တွေကစစ်ပွဲရဒဏ်ရာရလာတဲ့သူမှန်သမျှကိုခွဲစိတ်ဖြတ်တောက်ကုသပေးခဲ့တာအိမင်းတို့ operation ခန်းမှာမဟုတ်ဘူးကွမေးစေးနဲ့မဟုတ်ဘူးသွေးသွင်းပြီးတော့ကုခဲ့တာလည်းမဟုတ်ဘူးမြမရိုးရနီးနဲ့ကုခဲ့ကြအေးမင်းတို့ငတုံးနေကြားဘူးမလားတော့မသိဘူးကွဖယားရှင်လက်ထက်ကတမားတော်ကြီးဇီဝကဟာဥထုံးနေတဲ့ယောဂါကိုခွဲစိတ်ကုသခဲ့တယ်ခေါင်းကပ်ယောဂါကိုထောပတ်နဲ့ကုသခဲ့တယ်
Nau ka ma myama tamaro mya a sin set tu wa le 96 ba yoga wo seiwa dat sa yaraya dai yai dat sin pinya mya ne a myo myo ku ta nei ga da di nei thi be ka ba ma le tai yin sei ya tu nai ngan ne tu yin mi tu de le sei yai ne a che kan pi lo sin ke to dat la ga da e to yong tai yong yoga wo ro nga ro myama a mi wo chaung ne ya jet ton nga yauk ma ji si chan si yo wa tit pin tit u ne tin ku lo ya de kwa a hou ba ma la bya a hou lo jaw ni da bo kwa a da so yin me me bya အမေကွာအဲအမေနွားကြောင့်သာအဖြစ်ဖျားလောင်းမယ်ကွာအာလှုပ်လိုက်ရင်အထက်စီးရပဲဒီလိုဗျာဝေဒနာရှင်တူဦးကိုစေးကုရင်သိမယ်ရှင်းမယ်ဆိုတာဘယ်လိုလုပ်ပြီးတော့ခံမှန်းမလဲကျွန်ုပ်ရဲ့အမေကိုတော့ရသေးကြီးကချက်ချင်းမဖြစ်ဘူးအဲကျွန်ုပ်ရဲ့မျက်နှာကိုတလဲကိုတော်တို့ရဲ့မျက်နှာကိုတလဲလိုက်ကြည့်နေတာအဲပြီးတော့မှပဲအင်္ဂါတို့မြန်မာတိုင်းရင်းစေးပညာမှာယောဂဝေဒနာရှင်တူဦးရဲ့ယောဂကိုသိမယ်ရှင်းမယ်ခံမှန်းလို့ရတဲ့ပညာရက်တွေဟာအစဉ်အဆက်ရှိခဲ့ဘူးလေစေပညာသဘောအရသွေးကြောကိုစမ်းရင်အမျက်လုံးအိမ်ကိုကြည့်ရင်ခန္ဓာကိုယ်ရဲ့အနေထားကိုကြည့်ရင်အတန်ကိုနားထောင်ရင်ကိုယ်ရဲ့အပူအအေးကိုစမ်းသပ်ရင်ယောဂရဲ့အိမ်ဖွဲမှုအနေထားကိုကြည့်ရင်ဒီယောဂရှင်ရဲ့ဝေဒနာကပျောက်ကင်းချမ်းသာမယ်မချမ်းသာဘူးဆိုတာခံမှန်းလို့ရတယ်။အဲနောက်တစ်ချက်ကတော့မြန်မာတိုင်းရင်းစေပညာမှာယာတိဓာတ်စာစေအချိန်ကာလနှက်ခတ်ဂျိုစည်းဂျိုနင်းကိုကြည့်ပြီးတော့မျိုးကိုက်ခံရတဲ့ဝေဒနာရှင်ဖြစ်စေကုရင်ရမယ်မရဘူးပြောလို့ရတဲ့ပညာရှိတယ်ကွာ။အဲ့ရလေစန်းထွန်းလင်းလင်းသုံးတွက်နီးတွင်းနဝင်းစေးသုံးတွက်နီးကာမယက္ခတွက်နီးနာတော်သူကြည်ရန်ကိန်းအပြီးတော့အနုစန်းတွက်နီးစန်းသက်တဲ့နီးစေးသမားနဲ့လူနာတင့်မတင့်အဆက်မအဆက်တွက်နီးလူနာသေးမသေးတွက်နီးခန္ဓာငါးပါးဖြတ်တွက်နီးစေးနံတွက်နီးအာယုပြတ်ကိန်းတွက်နီးလူနာဘယ်အချိန်သေးမည်ဆိုတာကိုတွက်နီးအဲ့အဲ့ဒီနီးပညာတွက်နီးမျိုးစုံလည်းရှိတယ်အတမားတော်စင်ရင်အဲ့ဒါကိုနားလေတယ်ကွာအဲပြီးမှပဲလိုအပ်တယ်လို့ကုစားပေးရတာတို့မြန်မာမှာစေးမကြွမ်းမဲ့နဲ့အနှိတ်ယောဂာနဲ့တင်ကုသလို့ရတဲ့စေးပညာလည်းရှိသေးတယ်ကွာဟာဟုတ်ရဲ့လားဗျတိတ်ဟုတ်တာပေါ့ကွာဒါဆိုရင်မူးမိုင်တွေ့ဝေယောဂာဆိုရင်ဘယ်နေရာနှိတ်တယ်လဲဆိုတာရှင်းစမ်းပါအောင်ဗျအေးအဲ့ဒါကတော့သွေးတက်သွေးသက်လို့လည်းမူးတယ်လေရိုက်လို့လည်းမူးတာလည်းရှိတယ်အနှိတ်ရန်နေရာကတော့နောက်စေ့ကိုတော်လကောင်းအဲဂုတ်ရည်နှစ်ဖက်ဆောင်ကိုတော်လကောင်းအဲမျက်မှောင်ကြားမျက်ခုံးကြားကိုလက်ညှိုးနဲ့ဖေးမလမနဲ့အသာထောက်ပြီးရင်လေတတ်တာပျောက်ကင်းရောကွာအမေကန်ယောဂဖြစ်ရင်ရောဗျာအဲအဲ့ဒီလိုယောဂမျိုးကြတော့လေမျိုးကနေနရင်းနာရောက်အောင်နှိပ်ပေါင်နှင်းကျောကိုလက်တစ်ဖက်ကနှိပ်အောက်ကျောကိုလက်တစ်ဖက်နဲ့ဆုပ်ခါချလိုက်ရင်တခဏတွေမှာပြန်ကောင်းတယ်ကွာကဲဗျာဒါဆိုရင်ခြေသေးလက်သေးထုံကျင်ရောရမလားဗျာဟာတိတ်ရတာပေါ့ကွာအဲ့ဒီလိုဖြစ်ရင်မီးညောင်အထက်လက်နှစ်စစ်အကွာကိုလက်မနဲ့ထိုးချေပြီးတော့ပေါင်နှင်းကျောကိုတတောင်းနဲ့ကြိတ်ပြီးတော့ခြေစလုံးကြွက်သားကိုနှိပ်ပေးလိုက်ရင်ခြေသေးလက်သေးထုံကျင်ယောဂါလေချက်ချင်းတက်တာယောကွာအဲယောဂါအလိုက်သူ့နေရာနဲ့သူနှိပ်ရင်တော့တက်တာပြောက်ကင်းတဲ့နီးတွေလည်းအများကြီးပဲကျွမ်းကျင်လိမ်မာပြီးတော့သိရှိဖို့လိုတယ်ကွာမိဖို့ဆောင်စင်းနီးတို့ကယောဂါတက်တာတာယောဖြစ်နိုင်မှာမလားရသေးရဟာမယုံရင်တော့မင်းတို့ရဲ့ဖိုးဖွားတွေကလာမေးကြည့်ကွာဖွင်အကောင်းကြိုက်ခင်ဘလို့အရေးပေါ်ကုရမလဲမကြီးသေးကိုစားနဲ့ဖြော်ပြီးတော့တောက်ပြောက်ယောကွာအစုံစုံနာပေါ့ရင်ယောဗျာသမောသည့်အနုကိုတို့အညာလီးပြီးတော့ရေးမစေးပဲစားကွာအင်ပြင်ထရင်ရောဗျာအလွယ်လွယ်လေးပါချက်ပေါ်မှာစာနေနေစုပုံပေးလိုက်အင်ပြင်လည်းပြည့်ရောဟေးအလေးကြောက်စူးရင်ရောဗျာလေးကြောက်စူးရင်သိနိုင်နေတဲ့အဲ့လိုမျိုးဖြစ်ရင်ရောဘာခက်လို့တော့ငတုံးရအောင်ထမင်းချက်စာပျောက်ရောပေါ့အကလေးငယ်တွေထုံးကိုစားမိရင်ရောဗျာဘာခက်လို့တော့စအိုဝတ်ကိုရေးစေးပေးလိုက်ထုံးကြောင်ဖြစ်တဲ့ဝေဒနာမာရသွန်နဲ့ပြည့်ရောပဲဟာတောက်တဲ့ကပ်ရင်ဘလို့လုံးမလဲဗျာကဲအဲအဲ့ဒီကြရင်တော့ရက်ကန်းစူးကိုသွေးပြီးတော့တောက်လိုက်အစိပ်ပြေရောကိုလူကြီးအကျိုးတို့ကတော့ရသေးကြီးပြောတိုင်းမယုံကျင်ဘူးဗျအေးကွာလက်တွေ့ပြကြင်ပါရဲ့ကွာမြမစေးပညာကလည်းစေးမကြွေးပဲနဲ့ပညာဉာဏ်အသိနဲ့ကုရတယ်နီးပညာလည်းရှိသေးတယ်ကွာအကျိုးတို့ကတော့ရသေးကြီးပြောတိုင်းမယုံပါဘူးဗျလက်တွေ့ပြကြင်ပါကွာအဲ့ဒီလိုနဲ့ကျွန်တို့တို့လည်းတိုင်းရင်စေးပညာအကြောင်းမေးမြန်းဆွေးနွေးနေစဉ်မှာတော့တင်းကျိုင်းစီရဲ့ဘဝမိမာကြီးတယောက်နဲ့အသက်20ခန်းရှိတဲ့မိမငယ်တယောက်ရောက်လာပါတယ်မိမငယ်ကတော့ညာလက်တန်းလန်းနဲ့မျက်ရည်များလဲကျနေတယ်။ဘာရသေးဘာရသေးဟဲ့ဘသူတွေတုံးဟဲ့။တမီးတို့ပါဖွားချစ်တို့ပါဒီတူမာလေးကြောင့်ပါဘာရသေးရဲ့ဟဲ့သင်ကဘာဖြစ်နေလို့တော့ထင်းပြန်ရင်နဲ့နေညာလက်ကဘလို့ဖြစ်တော်မှမသိဘူးဘာရသေးရဲ့လက်မြောက်လို့မရပဲနဲ့တန်းလန်းကြီးဖြစ်နေလို့အဲ့ဒါလှုပ်ပေးပါအောင်ဘာရသေးရဲ့ဒုက္ခမှာဒုက္ခပါပဲတော်ဟေးဟဲ့ကလေးမချောမောလှပတဲ့မိန်းကလေးကတော့ညာလက်အောက်ဆိုင်ဖြစ်လျက်ငိုနေပါတယ်ဟဲ့ကလေးမလေးနင့်နာမည်ဘလို့ခေါ်တော့ဟောဗျာမြတ်စွာဘုရားနင့်ကငါငိုခိုင်းတာမဟုတ်ဘူး
他听见过而且没过呢。都叫阿弟路我你的天天有没。要咱嘛你那没不露口了。没屁股吧。来庙来生。庙路没有五百耶。吓得了庙山嘛耶。阿里嘛呗没屁股呢没戏的没个了。都也娘来过就差比了庙的。庙语了没有。拿件龙语了没有宝宝叫我你吧。没有五百耶哪里是。阿里嘛呗真的搞了李龙基那里把爷爷爷变尿地路了讲家里问表来吧。啊明明顾北来吧也得意呀。啊没有嘛爸爸我。啊不要急了我别。啊哭路那要了为例。老爸哦说说啊那间呢。嘿嘿嘿。哎呀没事啊没路那过。就啊路那也得意了对不过。啊你妈呗也得意啊路。路那是没力也来过烂几笔了。给个你妈啊别用出来。行。哎呀你要搞顾北没路在也别嘛也来路表了。好 ,OK, 行。那屁股那时候来读啊咯，谁也别灭伊嘛，灭伊死了可怜的，也你来吧嘞。你到底是了？是，叫得了路没啦？啊，我也得是了呗，没叫吧，不行。哎，讲呢？阿弟呢？我也得啊咯，今年我灭龙的龙奶奶喂喂鸡来吧嘞，哎，别的那嘛咯，亏灭我可来的。嘿，哦，狗家的，奥那都没了，啦。半边半边也得耶，靠单奥单我家来看嘛咯。丁年欧古苗家呢丁年亏阿港了别乱要了吧丁年亏苗了真的把我没嘛那欧米那叫他的真好你吧没嘛一点烂多了哩没个理由来亏欧古几笔了面容表你的还讲呢格雷毛万岁家人行阿们嘞也得一夜没别的送嘛了亏阿港了来得派苗路苗的没个理由该没路忘没路的问笔了岁家的阿们嘞急了老板把爷的老板都叫住我的电话围着啊咻嘿我先摔一下吧摔阿们的老板阿佩阿妹亏那个话着没个理也他们有围着摔的这回面来玩一百比着盖眼露你家的没个理也来叫来的家呢哦比着比的比的亏面来玩一比好比露亚马着没个理也来冷的烟比着臭冷毛云奶奶我也能帮我玩的阿里路哦里也得一样了一比着修带里皮亚马着这种都有多怕切吧也得有多大撇比着哦不要家里。啊也得亏该着没别。啊该该过。啊看面路贼没修了还亏。这种都有亏面给你玩别家里。亏面来给你别的这种都把该没路路越来你也欧古堡别的比着也得有哦嘿这么好的。每个里要着照亮容易来去那干照的来那盘的来算阿西的面超亮一点的比的。比着要别心的来亏面变别的。啊现在阿们你看家族阿妈呗也得一样咯都亏面有两口阿们比来阿妈咯。亏面阿来崩别半边也得一样是看阿们有哪来的啦。明个里文件那边让你跨比咯也得一尼玛拉要比咯我都参加的。明个里阿咯就露露他们有两盘的天一男的冲不下我你吧。嘿个里嘛巴路他们变回来噻。阿里嘛呗明个里阿咯都也他们有受感染的两盘的骗比咯变回来的。为你奶奶明个里啊都妈也娘来过几笔了暗暗点多了。你娘来过庙来三个。明个里啊娘来过庙来的。真的都阿龙来暗暗多家来的。拉侬啊庙路没要来都妈也娘来个啊哭着庙路压多呗。啊谁闹白娘会言来吧我鬼。明个里啊来暗暗几座呢都也娘来过谁闹白娘会言来的。刚做呗啦鬼。后给爸。几座楼多了玩大龙了碎碎扣你吧。哈。高没哩高没老辈来的哦乖。该个里嘛你来哭边刚多了不如接受点不着。哦爸也得有不爸也。哈。妈你比乖妈你比我有接受没点呢。我亏我讲接受点乖。先亏了哎哩。亏了把路接受点嘛来爸也。都如果他没有来改摔下来欧啥干地路没地来欧啥。哎都如果来改来摔路。你要来别人的亲人跟给人抱。超人像一样的叫你叫见你的你来个变更多了哩。少年母路哪路哪门的地位呢叫我变这多了。亏要来没说人你来说说等当然骗你嘛。啊那叫亏了接触点路表达不好。啊你妈呗格里妈哟欧古堡代表小你的这种都把淘宝多加的。那啥的都帮别帮别也得一样叫个叫你的。哎提呀没没到啊那间别娘呢勾搭别人看你呗。这里上亏面呢修带别人嘛咯。那个叫你叫别人带比刚多少嘞拿来来的看嘛咯。
ကျွန်တော်တို့နှစ်ဦးလည်းရတေးကြီးရဲ့ယောဂဝေဒနာကုကျွမ်းကျင်တဲ့ဆေးပညာနိပရိယေကိုအံအောလို့မဆုံးဖြစ်ခဲ့ရတယ်။အဲကျွန်တော်တို့ကတော့ဂူဘောကမစင်ရသေးဘူး။အကြောင်းကတော့ရတေးကြီးရဲ့ဘေးနာခွင့်ငါကောင်ကကျွန်တော်တို့နှစ်ဦးဟောင်းနေတာကြောင့်ပဲဖြစ်ပါတယ်။အဲကောင်ငါတို့နှစ်ကောင်နားလေသဘောပေါက်ပြီလား။ပေါက်ပေါက်ပါပြီဗျာ။ဟေးဟေးဟေး။ဘောက်ရင်စင်းလေကွာ။ဟိုဟိုရတေးကြီးရ
ကျွန်တော်ကြီးအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့ဂံမီရပညာဂန်းလေးကိုအကျိုးကိုခုံတက်မလို့လုပ်နေတာပြော။အဲကျွန်တော်နဲ့ကိုတာတူလေအုတ်ကူဝေါနဲ့အမြန်ခုံချပြီးတော့တင်းညာပြေမှာရက်ထားတဲ့ကားရှိအောင်မာရသွန်ပြင်းနှုံနဲ့နောက်လည်းမကြည့်ပဲပြေးခဲ့ရတယ်။ပုံပြပန်းပြရသေးရလေကျွန်တော်တို့နှစ်ဦးရဲ့အလင်းအမြန်နဲ့ပြေးပုံကိုကြည့်ပြီးတော့တင်းညာကုန်ကြီးအတုံးခါလို့မတက်အော်ဟေ
င်းဂံမီယကုရုံးဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။ပုံပြပန်းပြရတဲ့ဤနှင့်အရာတို့မြမပညာဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။တခါမှာတော့ကျွန်တော်လည်းစဉ်းစားကြည့်ပုံပြပန်းပြရတဲ့ဤကိုကျွန်ုပ်တို့ပညာတော်တော်ဆန်းလာလေစော်ကားသလိုများဖြစ်နေမလား။အဲကျွန်တော်တို့လည်းပုံပြပန်းပြရတဲ့ဤကိုအချက်တကွဲကိုကျိုးနေအောင်မြည်တို့ပင်ကြံ့စီကြံ့စီနောက်ဆုံးမှာတော့ကျွန်ုပ်တို့နိုင်ငံသားပြန်ခေတ်ပညာတက်များပင်နောက်ကောက်ကြခံရနေရသေးရတော့လုံးဝစိတ်မဆိုးအဲသူကတော့ထူဆန်းတဲ့ပညာရည်များကိုနားလေတက်ကြွနေအဲ့ဒါကိုလည်းဂံမီရလို့ခေါ်ရမလားတဘာဝလွန်ပညာရည်လို့ခေါ်ရမလားအဲကျွန်တော်တို့ဆရာကြီးအရှိတိုင်းစိတ်ပညာပေါမောက်ခါကြီးပြောသလိုရသေးရတော့စိတ်ကျင့်စဉ်စွမ်းအားများကျင့်ကြံပေါ့မြောက်ရရှိထားသူမျိုးဖြစ်နေမလားတလောကပဲကြည်လေစေးအကြောင်းဝါအကြောင်းပြောရင်းရနေအကြောင်းညက်ပြီးတော့လက်လှုပ်လို့မရတဲ့မိမပြိုလေးကိုဒီတင်းကြိုက်မှာပဲအတူလက်နဲ့မတို့မထီပဲနဲ့တင်းញိုင်ခွေးများနဲ့ရှုတိုက်လိုက်ခိုင်းပြီးပညာဆန်းကိုပြခဲ့တယ်။လက်တွဲလောင်းကြနေတဲ့မင်းကလေးကလည်းလိုက်ကြိုက်တဲ့ခွေးများကိုကြောက်လန့်တကြားငိုကြီးချက်မှနဲ့မောင်းရင်ပြေးရင်နဲ့ပြန်လဲခုခံရင်အကြောညက်တဲ့ညာလက်ကရုတ်တရက်ပြန်ကောင်းသွားခဲ့တယ်။အဲ့ဒါကလည်းကျွန်တော်တို့ရဲ့မျက်စီရှေ့မှာပဲ။အဲအဲ့ဒီမှာ तू ကပြောလိုက်သေးတယ်။မင်းကလေးမို့လို့ငါလက်နဲ့ကင်ရံမသိင့်လို့အခုလိုခွေးတွေနဲ့ရှုတက်ရတာ။ယောက်ျားလေးဆိုရင်အကြောဖွင့်လိုက်တာနဲ့ချက်ချင်းကောင်းသွားမှာလို့ပြောသေးတယ်။ပြောရရင်တော့သူ့မှာမြမရိုးရအံ့ဘွယ်ကုတုံးဤပညာမျိုးစုံသိရှိနားလည်တာကိုလေကျွန်တော်တို့လည်းခံမှန်းမိတယ်။အဲသူဘလောက်ပညာမျိုးစုံတက်ကြွနေတာကိုလေကျွန်တော်တို့ကသိကျင်တယ်လေ။သူဒီပညာရက်တွေကိုဘယ်ကနေရရှိခဲ့တာလဲ။ဘာကြောင့်မလို့ဒီပညာရက်တွေကိုအကျယ်တဝင့်မဖြန့်ဖြူးတာလဲ။ဒါကိုလည်းသိကျင်တယ်။အခက်တီကတော့ပုံပြပန်းပြရည်သိကြီးကတိုးသိလွန်းလာပါတယ်။လှည့်ဝက်လွန်းတယ်။မိတိုင်းလည်းမဖြည့်။ကြုံကြိုက်မှပဲလက်တွေလှုပ်ပြတယ်။ကဲတွေ့ပြီလား။အဲ့ဒါငါတို့ရဲ့မြမဂံမီရတိုင်းရင်းစေးပညာလို့ဂုံယူဝင်ကြွားလေရှိပါတယ်အခုတော့ကျွန်တော်တို့ကတော့မျိုးစုံတင်ញိုင်းပုံပြပန်းပြရတဲ့ဤရှိရာကိုတော့ရောက်ခဲ့ပြန်ပါပြီဟောကြည်စမ်းဟာရတဲ့ဤကတော့မဟုတ်ကဟုတ်ကလေဘာတွေစီရင်နေပြန်ပြီလဲမသိပါဘူးဗျာဟာတိုးတိုးကိုရာတို့ရဲ့ तू မကြားစီနေဟာဟုတ်တယ်ကြည်ရတာတော့အောက်လန်းပညာလှုပ်ဖို့အတွက်ကြံ့စီနေရလားတော့မသိဘူးဟလာဗျာတိုးတိုးလို့အနာတိုးပြီးတော့ချောင်းကြစို့ကျွန်တော်တို့နှုတ်လေဂူပြက်ဂူတင်များပြီးဆက်ခြုံများစူးပင်စူးအုံများကိုအကကွယ်ယူပြီးတော့ခေါင်းပေါ်ယုံဖော်ပြီးတော့ချောင်းချောင်းကြည့်ရှုလိုက်တယ်။အလိုလေရသေးကြီးကတော့သုံးတက်သားပြားကိုထောင်လျက်လူယောက်ျားတအူးနဲ့မိန်းမကိုတုံးလုံးနှစ်ခုကိုမြေပြူနဲ့ရေးဆွဲပြီးတော့စန္နာလာကြီးဦးစမြင်ဆွဲနဲ့အဖိုးကြီးတအူးကိုရှင်းပြနေတာ။အနီးမှာလည်းခွေးငါးကောင်အိတ်နေလေ။ပုံနှစ်ခုပေါ်မှာအကြောလိုလိုအရာများနဲ့ကြက်ချီကက်လိုအရာများကိုရေးချစ်ပြီးတော့ပုံပြက်ပန်းပြက်ရသေးကြီးကဒုတ်တစ်ချောင်းနဲ့ထောက်ပြီးတော့ရှင်းပြနေပုံကတော့စေးတက္ကသိုလ်ကျောင်းသားများကိုဆရာဝန်ပမောက်ခါကြီးကတရုတ်ပြလက်ချပေးနေတဲ့အတိုင်းပဲဗျို။တခါကျရင်မှန်ပါကိုတော်ကြီးခင်ဗျာ။သားတဲ့အမေများခန္ဓာကိုယ်မှာတေဇောအပူဓာတ်ကြောင့်မိရဲ့ရင်စုဖြစ်နေရင်ဟောဒီကသားမြက်အထက်ရင်သားနုကိုနှိမ့်နယ်ပေးရမယ်ကွ။သိလား။မှန်ပါ။အေးတခါလက်သေးတယ်လို့လှုပ်မရလေးနေဟောဒီသားမြက်အထက်လက်လေးသေးကြတဲ့နေရာရဲ့ရင်ဝအောက်နားရဲ့အဲဟောဒီလက်မောင်းကွေးအကြောင်းလက်နဲ့ဖိနှိပ်ပေးရမယ်။အဲ့တခါမှာတော့စီးကျင်စီးအောင်ယောဂါအဲ့ဒါကတော့ယာတိဥဒုကြောင့်ဖြစ်တတ်တယ်။အဲ့ဒီလိုဖြစ်လာရင်တော့ဟောဒီမင်းညောင်အထက်လက်နဲ့တက်တက်ပြီးတော့လက်နဲ့နာနာနှိပ်ပြီ။အဲ့အဲ့ဒါစီးအောင်တဲ့ယောဂါကိုတက်တာယောကွ။ဖျားရင်ယောကိုတော့အဖျားနိုင်ရင်တော့ခြေမရဲ့ကြားပြီးတော့ခြေဘဝအဲ့ဒီနေရာကိုနှိပ်ပြီ။အဖျားကြီးလို့တက်မလို့ဖြစ်နေရင်မင်းမရခေါ်မရငန်းဖန်းတယ်လို့ဖြစ်နေရင်တော့မူးတယ်လို့မေ့တယ်လို့ဖြစ်နေရင်ဖနှောင်ကျောနှစ်ဖက်ကိုနာနာကောက်နှိပ်အဲ့လိုမှမဟုတ်ပဲတုံဖြားချမ်းပြဖြစ်နေရင်တော့ဟောဒီခြေဘွားအလေရေဖနှောင့်အဆွဲကိုနာနာနှိပ်ပြီးပျောက်ရောကွ။အော်အမလေးလုံးပါအောင်ဘာရသေးရေ။ချောင်းကြီးနားထောင်နေရင်ခေါင်းပြင်အဆွေးတစ်ချက်ကိုနင်းမိပြီးကျိုးလို့လေအတန်ထွက်သွားတယ်။ငိုင်မိနေတဲ့တင်းញိုင်ခွေငါးကောင်ကလည်းဟုံငနယ်ပြေးဝင်လာပြီးတော့ခြေကျွန်းလဲနေတဲ့ကျုပ်တို့နှစ်ဦးကိုပြေးဟောင်ပြီးတော့ထိုးဆွဲကြိုက်မယ်တကယ်ကလုံနေတာ။အဲကျွန်တော်တို့နှစ်ဦးလည်း
你这也欧姑娘不空战比哦，俺俩的家欧来家的，把一对一路队伍比较艰难嘞，别多了不？好，把一对一路队伍比较艰难嘞，别多了不？好，不要的，可就不会来过啊！啊，可就不没把乌鸦走走吧，把一对一路老王乌鸦亏的呀，亏的，还亏还亏！啊，俺不说，算你比比啊，老王是一对一啊！阿里妈呗，一对一啊咯，对也六度六十那怕的，六口冬节地来妈呗，啥么路娃么路蛮得你的，今年亏阿光咯。 จันโอโดนี่อันนี้เพจจีนบีโร่ขั้นแรกเราถอดตัวเลยจันโอโดนั่งอยู่ตัวอีตามยาวอาหารอันลุงอ่ะมันมีเวลาลุเล่ที่มาเลยสาวงานสาวงานเนี่ยจีบีโร่ไม่จีบมันเนี่ยพี่นี่จ้าเลยอ่ะเมนูกูเมนูแต่โคจูบูไม่พูดเลยพี่อ๋อดิลูกบ่งกายมัวเลยโคจังโคว่าเนี่ยกว่าเมนูอ่ะยังเต้าลูดาสิงคโปร์เนี่ยไปไหมอ่ะแม่เราอู้จังกวยเราดังแต่โมไม่ใช่เดือดร้อนเลยเมนูไหนงานจ้าเปลี่ยนพ่อจ้าเนี่ยเอาไปกว่าอ่ะยังได้ยังยังต้องไปน
င်းပါဘူးကွာအမင်းတို့ဘာလာရှုပ်ပြီးတော့ပြဿနာရှာအောင်မလို့လဲကွာပြဿနာမရှာပါဘူးဗျာရသေးကြီးကိုလေးလာနေတာပါဗျဟဲဟဲလေးလာခြင်းလေဖြောင်းလေးလာပေါ့ကွာတခိုးကြဖို့လို့ခိုးကြောင်ခိုးဝဲမလုံနဲ့အေးနောက်တစ်ခါဒါမျိုးလာရင်တော့တင်းញိုင်းဆောင်မဖဲဝါကိုဂုတ်ခွာစီးခိုင်းလိုက်မယ်ကို့လူတို့ရေမဖဲဝါတင်းញိုင်းဆောင်မဖဲဝါဟုတ်လားအပြိုလားအိုလားဗျရသေးကြီးအပြိုကြီးကွာဟင်ဟိဟိအာနာစရာကြီးရသေးကြီးဟာတွေ့ကျင်နေပေါ့လေဟဲစနေတနင်္ဂနွေညများကြမှာပဲကျုပ်တို့ကရှက်တက်တယ်ရသေးကြီးအေးလူတော့မဟုတ်ဘူးနော်ဗျာစန္နာလာကြီးရဲ့တမိမဟုတ်ဘူးလားဗျတရဲကွာတရဲအမလေးနေပါစေဗျာအိမ်ကမိမနဲ့ပဲအသက်ရှိရှိနေပါစေရသေးကြီးရေဟိုတခါလို့အပြန်ထက်ပေးလိုက်မယ်လေကွာယူပါရဲ့အာမလုပ်ပါနဲ့ဗျာပုတ်စုံနံပြီးတော့ခွေးတက်စီစီအဖြစ်မျိုးခမရမလုပ်ပါနဲ့တော့ဗျာအခုဘာလာလောက်တာလဲကိုလူတို့ကစေပညာအကြောင်းနှီးနှော်လေးလာခြင်းလို့လာခဲ့တာပါဗျာရသေးကြီးကကမထမ်းရုပ်စုကိုရှင်းပြနေလို့အသာစောင့်ကြည့်နေတာမတန်မရကွာဖင်းရသေးကြီးကတော့ကျုပ်တို့နှစ်ဦးကိုမတင်ငါသလိုကြည့်ပြီးတော့ကြောက်တုံးတုံးပေါ်မှာထိုင်ချလိုက်တယ်။စန္နာလာကြီးဦးစမြင်ဆွဲကလည်းအဖန်ကြီးတပကံကတ်လိုက်သည်ကိုမှုတ်ပြီးတော့တောင့်နေစင်ပါပဲ။အထော်နှင်းကုတ်ချောင်းချောင်းနဲ့စောင်းကြီးခြုံထားတဲ့လူတအူးအသက်40ခန်းဘိုကေနောက်ပြန်ဖိထားပြီးတော့အိုစာကျနေတဲ့လူတအူးနဲ့အတူယောက်ျားကြီးတယောက်ပွေခေါ်လာတဲ့မိမရွယ်တအူးတို့တင်းချိုင်းကွန်းကရသေးကြီးရှိအောင်ရောက်လာပြန်ပါတယ်။စောင်းခြုံထားတဲ့လူကတော့တဟင်းဟင်းတကြွကြွနဲ့ညှီးနေတာ။သူ့ခန္ဓာကိုယ်ကနေလည်းညှီဆုဆုအနက်နေလည်းထွက်နေပြီးတော့ကျွန်ုပ်တို့နှစ်ဦးလည်းအန်ချင်းသလိုဖြစ်နေအဲ့ဒီမှာပဲတင်းញိုင်ကောင်ကရင်ကောင်များတော့၎င်းဆောင်ချုံတဲ့လူရှိရာကိုဝိုင်းအောင်နားနေကြတယ်။အဲ့ဒီလူကတော့မျက်နာလေးပေါ်ယုံမျှဆောင်ကိုခြုံပြီးတော့ခလန်းလန်းမှာထိုင်ပြီးတော့ညီးနေရှာတာလေ။ဘိုကေနောက်ပြန်တဲ့အိုစာကြနေတဲ့သူကတော့တက်ပြင်းကိုတဟင်းဟင်းနဲ့ချရင်ကနာမငြိမ်ဖြစ်နေ။ပိုဆိုးတီကတော့လူကြီးတဦးပွေလာတဲ့မိမရွယ်ပဲဖြစ်ပါတယ်။ဗဇက်ကနေသွေးများစီးကြနေပြီးအင်းရင်ဘက်တစ်ခုလုံးလည်းညီရဲနေတာ။အဲ့ဒီလူကြီးရဲ့နောက်ကနေမိမကြီးတဦးကလည်းညက်ရည်လဲရွဲနဲ့ငိုနေပါရဲ့ဗျ။ဟဲ့မင်းကလေးသွေးတန်တရရဲ့နဲ့ဘာဖြစ်လို့တော့သွေးအံလို့ဘာရက်တိဟေးသူ့မှာအဆုတ်ရောဂါရှိသလားဟဲ့ချောင်းတော်မကြာခဏစိုးတယ်ဆရာရဲ့ကျွန်မသမီးလေးကိုကယ်ပေါင်းဘာရက်တိရဲ့မိန်းကလေးကတော့မေးထိုင်လျက်ကနေသွေးများအံချပြီးတော့မောဟိုက်ပြီးမျက်ဖြူလန်းနေပါတယ်ဟဲ့တကားမကြီးတို့စေးရုံစေးကန်းနေမပြကြဘူးလားပြတာပါပဲအဖရဲ့အခုမှပဲကောက်ခငင်းကသွေးတွေအံနေလို့သမီးအမလေးအဖရဲ့လုံးပါအောင်တော့မင်းကလေးကတော့အံပြီးတဲ့နောက်နုံခွေကျသွားပြီးအဖေနဲ့အမေလို့သူကတော့ထိတ်လန့်တရားနဲ့အော်ဟစ်လုံနှိုးကြပါတယ်။ခဏနေဦးခဏနေဦး။ဟဲ့ဇာမြင့်ဆွေခမည်းပါရဲ့တဲ့။အေးဓမ္မအမြန်တော့อยู่ကွယ်။မှန်ပါ။စန္နာလာကြီးဦးဇာမြင့်ဆွေကတော့နေရနေပြေးပြီးသူ့တဲအိမ်ရှိအောင်ပြေးပါတယ်။အဲ့ဒီချိန်မှာပဲပုံပြပန်းပြရသေးကြီးကတော့မိမရွယ်ရဲ့ဦးကောင်းစပင်မို့သူ့လက်တန်ရှိကြီးနဲ့အုပ်တင်ပြီးတော့မန္တန်တဲ့ဘုတ်ကိုရွတ်ဆူနေပါတယ်။အစိန်နေရတုမမျှသည်ထွန်းပဝင်းထိန်ဝရစိန်တို့အရှိန်စော်ပြင်း၆ရောင်လင်းသည့်ရှင်ရင်ဖျားထွတ်ချာထားကိုပန်ထွားညွတ်ခဥနှိမ်ချ၍ဆောင်ကဆောင်စီကုန်တည်းလေးပါအမည်ရှိတမာတိနှင့်ဖုံးရှိန်ထွတ်ထားမြတ်ဖျားဤတရားတော်လာတန်ငါတော်ကိုကြည်ညိုဆုတောင်းအောင်ဆုလောင်း၍ဆုတောင်းသည်မြကိုပကိုတွင်းဆွဲခြင်းယောဂါဘေးများစွာနှင့်နတ်ပါဆုံးမှတ်အပင်သွမျိုးအပြုမျိုးနှင့်တိုက်မျိုးမကုန်အလုံးစုံကိုခိုင်းစေလို၍မင်းပြိုလေးပါငါတကားဟုဖယားတပဲ့မြည်ရှိအာနာရန်တကားကိုပဲ့ခွာနိုင်စေကုန်သတည်းအုံအုံအုံတန့်စရာတက်ရက်စရာရက်အုံအုံအုံဘာရသေးဒီမှာထားဗျအေးပေးပုံပြပန်းပြရသေးကြီးကတော့အဲ့ဒီလိုမန်တန်ကိုရွတ်ဆိုပြီးတဲ့နောက်မှာ
ချေတို့ချေရှိနှစ်ဖက်နဲ့တင်းញိုင်းအစွန်တနေရာကိုထောက်ကလင်ထောက်ကလင်နဲ့ပြေးသွားပါတယ်။ငါးမိနစ်ခန့်ကြာတဲ့ခါမှာတော့ဘူယိုကဲ့သို့အယိုးများကိုကင်ပြီးရောက်လာတယ်။အယိုးပေါ်မှာလည်းအစူးကဲ့သို့အရာများလည်းပါပါတယ်။ရသေးကြီးကတော့ဘူးပင်ကဲ့သို့အယိုးအတနည်းအားဖြင့်တော့အယိုးပေါ်မှာအဖုနဲ့စူးပါတဲ့အပင်ယိုးကိုလက်လေးသစ်ငါးလက်မှခန့်ဖြတ်ပြီးတော့ရေစိမ်လိုက်ပါတယ်။အရင်နောက်မှာတော့လူနာမင်းကလေးကလည်းဖုတ်လိုက်ဖုတ်လိုက်နဲ့ဖြစ်နေပြီ။ရသေးကြီးကတော့ရေစိမ်သစ်စင်းကောပါပါလိပြီးတော့မမ်းမှုန်နေပြီးတော့အရေကိုစစ်ပြီးသူမရဲ့ပါဇက်တွင်းကိုဝင်အောင်ထဲ့ပါတယ်။ပြန်အန်တယ်၊သွေးများပါတယ်။ပြန်တိုက်တယ်၊ပြန်အန်တယ်။သွေးများကုန်လူလူလည်းဖြစ်လာပါတယ်။အရင်နောက်မှာတော့အချင်းချင်းခါခါတိုက်တယ်။15မိနစ်ခန့်ကြာတဲ့ခါမှာမိမရွယ်လည်းလူးလွန့်လာတယ်။မျက်လုံးများပွင့်လာပြီးတော့အသက်ကိုလည်းကောင်းစွာရှူရပါတယ်။မောသေးလားကွ။မမောတော့ဘူး။အေးရော့။ဒီအယိုးပင်ကိုပါပါလှီးပြီးတော့နေတန်းရေစိမ်တော့။အဲသွေးအန်နဲ့ယောဂရက်ပြီးတော့ပျောက်ရောကွ။အစိတ်အတော့ဖြစ်ခဲ့ရင်လည်း၃ကွက်တစ်ခွက်တင်ပြီးတော့ပြုတ်တော့အစိမ့်မှန်သမီးကကြရောကွ။နင့်နာမည်ကဘလို့ခေါ်တော့မချစ်စုပါဘာရဲ့တိ။ပိန်လိုက်တာကွ။မှန်မှဖ။အေရော့ရော့ဒီနွယ်ပင်ကိုယူသွား။ဆန္ဒလိုက်။ဖယား။ဒီအပင်ကိုတပိတ်သာလောက်ခုတ်ပေးလိုက်ကွ။မှန်မှဖယား။ကလေးမဖယား။အေးအဲ့ဒီနွယ်ပင်တပိတ်သာကိုစား90သားနဲ့ရေမြုပ်ယုံထည့်ပြီးတော့ရေခမ်းပြုတ်။အပြီးရင်အချောက်လန်းမှုန့်နေအောင်ထောင်းပြီးတော့ပြားရည်နဲ့ရောနေ။အမကြီးစီနှစ်စိတ်တစ်နေ့နှစ်ကြိမ်စားပေကွ။ဘာကောင်းပါသလဲဖေယားဟဲ့နင်းမဲဘမမဆိုင်အေးလို့ပြည်တော်စုမယ်ခင်တန်းလူလို့တလအတွင်ကိုသားကိုကြီးလှလာမှာဟဲ့မှတ်ထားဝမ်းသာလိုက်တော့ဖေသမီးဥတင်ပါတယ်ဖေယားမိန်းကလေးကတော့သွေးအန်နာရက်ပြီးတော့ဝမ်းသာအားရနဲ့ကြော့ပါတယ်ဘာရသည်ဘာတို့ဒါဘာစင်းတွေပါသလဲဘာရသည်အဲ့ဒါမသေးစေးပင်ကွဗျာအေးနောက်တယောက်လာမင်းတို့ပြန်တော့သွေးအံပြောက်မင်းကလေးအစုလည်းမသေးသေးဟူသောຫນွေတုံးကြီးကိုပိုက်ပြီးတော့ဝမ်းသာအားရနဲ့ပြန်သွားကြပါတယ်။ဟုတ်ကောခေါင်းမူးချုံနဲ့ရင်တလောင်းလောင်းနဲ့ကောလာခဲ့။ခေါင်းမူးချုံနဲ့လူကတော့စုပ်သက်ညင်းညူရင်ရသက်ကြီးရှေ့ကိုရောက်လာပါတယ်။ဟာနံလိုက်တာကွာဖိင်။ကျွန်ုပ်တို့လည်းအနံ့မခံနိုင်ပဲအံ့ရပါတော့တယ်။အသင်းကိုပေါ်မှာနားနေတဲ့ရင်ကောင်များကျွန်ုပ်တို့ရဲ့မျက်နှာပေါ်လဲလာနာပြီးတော့နှုတ်ဆက်နေ၍လဲလက်နဲ့ရံမောင်းရင်းနဲ့အနီ။ဟေးရင်တလောင်းလောင်းမင်းနာမယ်ဘလို့ခေါ်လဲ။အောင်ကျော်ဦးပါဘာရသည်ငနေသားကတော့နှာသင်နဲ့ပြောပြီးတော့အောင်ကျော်ဦးလို့အတန်ထွက်သွားပါတယ်ဆောင်းခွာချလိုက်စမ်းအမလီဆောင်းခွာချလိုက်တဲ့ခါမှာတော့မြင်လဲရတဲ့မြင်ကွင်းကြောင့်ကျွန်ုပ်တို့လည်းမျက်လုံးပြူးသွားတယ်သူ့ကိုယ်ပေါ်မှာတော့ပြည်တဲ့အနာများနဲ့ပြည့်လူမခံဖြစ်နေပါတယ်အသားရေပွားပြီးတော့နှက်ခေါင်းပင်ရွေးလူလူဖြစ်နေပြီလက်ချောင်းများကကွေးနေတယ်မျက်ခုံးမွေးများကလည်းကျွတ်ပြောင်လူနီးပါးကြီးခွေးရိစံကောင်မင်းဟိုယောကဖြစ်နေတယ်မဟုတ်လားဟမ်မှန်ပါဘာရသည်ရုပ်တမာကောင်ဟမ်မြန်မြန်သေဖို့ကောင်းတယ်။တောင်ညာလုံးအာကြည့်တာဟိုကွ။ကာမတဏ္ဏကိုအရသာကောင်းလို့ထင်ပြီးတော့စိတ်ထင်တိုင်းကျဲနေတော့အခုယောဂရပြီမလား။တပိတော့မှားပါပြီဖေဟာ။ဟာ။တေကန်ဤပြုတ်ကြကန်ဤမှမှားမှန်သိရသလားကွ။အစောကြီးကဒါအမှဆိုတာမသိဘူးလားဟမ်။ရေဒီယိုသတင်းစာကြားနေမဖတ်ဘူးလားလူမရဲ့။နောက်မလုံးတော့ပါဘူးဖေဟာ။စေကမပြဘူးလား။ဟိုရှက်လို့မပြရဲတာပါ။ထွေအခုမှရှက်ရကောင်းမှန်သိတယ်လူမိုက်တယ်မင်းတို့လိုဆက်ဆုပ်စရာကောင်းတဲ့တဏှာရာကသားတွေကိုငါမကုကျင်ဘူးကွာသိလားရှင်ခိုးပါတယ်ဘာရသိရဲ့နောင်တော့ရပါပြီဗျာမင်းဖယားမှာတစ္ဆာစိုးရဲလားစိုးရဲပါတယ်ဘာရသိရဲ့အေးတစ္ဆာပြတ်ရင်သေချင်းစိုးနဲ့သေရမှာနော်မပြတ်ပါဘူးဘာရသိခင်ဗျာကဲဒါဆိုလက်အုပ်ချပြီးလိုက်ဆိုအဲ့ဒီမှာပဲရင်တလောင်းလောင်းနဲ့ကာလာသားယောဂါဖြစ်နေတဲ့အောင်ကျော်ဦးဆိုတဲ့သူကတော့လက်အုပ်ချလိုက်ပါတယ်ရသေးကြီးကလည်းတောက်ရည်တစ်ခွက်ကိုကင်ထားရင်းနဲ့ဖရာတရားတန်ကမိဘဆရာအနန္တောနန္ဒငါးပါးပေါင်းလို့ကျွန်ုပ်သစ္စာပြုပါ၏ရသေးကြီးထံတွင်စေကုသမှုခံယူပြီးသည့်အချိန်အားစ၍ကာမရာကမေထုံလွန်ကျူးစွာလိုက်စားခြင်းအလုပ်ကိုမပြုတော့ပါကာမရာကပြုခဲ့သည်ရှိတော့သစ္စာစု၍အသက်တိုရပါစေသာကဲကဲရှင်ခိုးအောင်ကျော်ဦးဆိုတဲ့သူကတော့မကုန်းနိုင်ကုန်းနိုင်နဲ့ဥတိုက်ရှာပါတယ်အဲ့ဒီမှာပဲရသေးကြီးကတော့သူ့အာသစ္စာကြီးတိုက်တယ်။အဲပြီးတော့ခေါင်းပေါ်ကနေသစ္စာကြီးကိုလောင်းချလိုက်ရမှာတော့ငနေသားကြီးလည်းထွန့်ထွန့်လူအောင်အော်ရှာတယ်။ဟာဘာဖြစ်လို့လဲဟာ။ပူလို့ပါဖေ။သစ္စာရေအေးပါဟဲ့တဏှာကောင်ရဲ့ဟမ်။ပူလို့ပါဖေ။အေးသစ္စာပြတ်ရင်ဂရိပြတ်ရင်အဲ့ဒီရေပူထက်အစထောင်သုံးပူတဲ့ငရဲပူကိုခံစားရမယ်သိလား။မှန်ပါဖေ။အေးခဏဆောင်ပုံပြပန်းမြရသေးကြီးကတော့ဓမ္မတူကိုင်ပြီးတော့တင်းញိုင်ကုန်းတဏီယာကိုထွက်သွားပြန်တယ်။ကာလာသားယောဂရှင်ကြီးကတော့စုပ်သက်ရင်အဖေမီကိုတနေတယ်။မကြခင်မှာပဲပုံပြပန်းမြရသေးကြီးက
စေးပင်မြစ်တစ်ခုကိုကင်ပြီးတော့ရောက်လာတယ်။ဟဲ့လူမိုက်ဖယားဒီမြစ်ကိုကြောက်ပြင်မှာရေနဲ့သွေးတော့အေးတနေ့ကိုနှစ်ကြိမ်ဟင်းစားစုံတစ်စုံတော့အေးသွေးပြီးသားအရေးပြစ်ကိုလည်းအနာပေါ်မှာအုံပေးလူပေးမကြခင်မှာပျောက်သွားလိမ့်မယ်ကွာကြားလားကျေးဇူးကြီးလာပါတယ်ဖယားလူမိုက်အောင်ကျော်ဦးဖယားဒီနေ့ကစပြီးတော့လိတ်သားဖွတ်သားဖားသားငရှင့်မြေအောင်သားမှန်သမျှကိုရှောင်းအောင်ကွယ်စားရင်ဘာဖြစ်မှာလဲဖယားအေးစားပြီးရင်လည်းဖုံးရင်သုံးပါကြိုပင့်ပြီးတော့အခောင်းဝယ်ထားကွယ်ကျန်တာကတော့စန္ဒာလာကြီးဥစမြင်ဆွဲရကြည့်လို့ပေးလိမ့်မယ်ကြားလားဟာရသေးကြီးရတော့ဗျာပြောလိုက်ရင်အတုံးလိုက်အစ်စ်လိုက်ပဲကျွန်တော်တို့လည်းရသေးကြီးပြောချက်ကိုသဘောကျပြီးတော့ရည်ကြတယ်အဒီမသာလောင်းမျိုးကဒီလိုပြောမှတန်ငါကြတာကွာတပည့်တော်မစားပါဘူးဖေဟာအေးစားခြင်းလည်းစားပါကို့လူရဲ့အာမနာနဲ့စန္ဒာလာကြီးကတော့ပြုံးနေပြီဟေ့ကဲကဲသွားတော့သွားတော့အဲ့ဒီမှာပဲအောင်ကျိုဦးဆိုတဲ့သူကတော့ဘာရသေးအာဘာရှာရှည်အောင်မလို့လဲကွာရောကပျောက်သွားရင်လေဘာလဲထက်ကဲအောင်မလို့လားမကဲပါဘူးဘာရသေးရဲ့ဖုံးကြီးဝစ်ပြီးတော့တရားအားထုတ်မလို့ပါဟာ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 တာရုတာရုနှခိုးမဲခေါ်အောင်မဲဟေးဟိုကိုတော့ပြောသလိုပေါ့ကွာအตาနေမောင်ပစင်ကြာရှည်ကြည့်ရအောင်နဲ့ဟာပြန်တော့ကွာပြန်တော့အေးကိုလူမင်းရင်ကောင်းနေလဲအကုန်ပြန်ခေါ်သွားတော့ကြငါနေတဲ့တင်းချိုင်းမှာပါမျိုးပွားကုန်အောင်မဲဟေးသွားသွားသွားတကောင်သားလေပုံပြပန်းပြရသေးကြီးပေးလိုက်တဲ့စင်းမြစ်ကိုကင်ပြီးတော့ဆုတ်သက်ပြီးထွက်သွားသည်ကတော့ရင်ကောင်အုတ်ကြီးကလည်းဆွေမန်းမျိုးမန်းတိတဲ့စွာနဲ့အုတ်စုဖွဲ့ပြီးတော့လိုက်ပါသွားပါတယ်။အိုဆရာကြီးရှေ့ဟိုလားဗျခမရလဲဒီလိုယောဂပဲလား။အာမဟုတ်ပါဘူးဖေ။ဘိုးကြီးနောက်ပြစ်နဲ့လက်သားပိုင်မှိုင်နေတဲ့သူကတော့ဘာရသေးကြီးစကားကြောင့်ဥကောင်းကိုပြပြသလဲခါရမ်းပြီးတော့ပြောလိုက်ပါတယ်။တကကြီးနာမည်ကဘာလို့လဲ။ကိုကြီးတင့်နိုင်ပါဖေ။ဘာဖြစ်လို့တုံးကွယ်။လူကြီးကတော့မပြောဘူးခေါင်းငုံနေတယ်အဘဘီလိုတော့ကိုကြီးတင့်နိုင်ဒုက္ခတဲ့လူနာဧည့်သည်မှာပြန်တော့မှကျွန်တော်တို့ကလည်းဘာရသေးကြီးတည်ကျင်သည်များကိုမေးရမြန်းရပါတယ်ရသေးအဘတော့ကွာမင်းလည်းသိနေလို့လားဟာဗျာမဟုတ်တာရေမေးကျင်တာလေးရှိလို့ပါအမေမေမေရသေးကြီးကတိုင်းရင်ဘိန်တော်စီလေရတာပဲလားဗျပညာမှန်ရင်ကောင်းရင်အကုန်သင်ယူရတာပဲကွာတိုင်းရင်စီကတကယ်စွမ်းလို့လားကျွန်တော်လည်းသူ့အကဲကိုတည်ကျင်ပြီးဆော့ပေးလိုက်ရမှာတော့ရသေးကြီးမျက်နှာလည်းတင်းငနေဖြစ်သွားပါတယ်အေးကောင်းနေမင်းတို့အင်္ဂလိပ်စေးမပေါ်ခင်ကတည်းကတကဘာလုံးမှာတိုင်ရင်စေးပဲရှိတာကွာဒါဆိုရင်မေးစေးကိုတိုင်ရင်စေးမှာသုံးလို့ရလားအရတာပေါ့ကွာအရရင်ရွှေ့လေဗျာအတို့မြန်မာတိုင်ရင်စေးမှာအသားကိုမနာကျင်စေးပဲထုံစေးရှိတယ်ကွာအခုခေတ်မင်းတို့မေးစေးထုံစေးလိုမျိုးပဲဘိန်းအစီပါတယ်ဖယားရှင်လက်ထက်တုန်းကတမားတော်ဆရာစီဝကဘိုက်ခွဲပြီးတော့ဥခောက်တဲ့ယောဂါထုံးနေတဲ့ယောဂါကိုကုသပေးခဲ့တယ်ပြန်ချုပ်ပေးခဲ့တယ်အာမယုံပါဘူးဗျာအတို့မြမဆေးကိုမင်းကမယုံဘူးလားအာလက်တွေ့ပြရင်တော့ယုံမှာပေါ့ဗျာအိမ်ငွေချပြရမလားကိုလူအာအိမ်ငွေချတာပြင်တခြားနည်းမရှိဘူးလားဗျာအသိရှိတာပေါ့ကွာအပြန်ကန်နည်းကြရင်ပြစမ်းပါဗျာကျုပ်တို့ကလက်တွေ့ပြမှာယုံမှာနော်စိတ်ချပါကိုလူရငါလူကိုမေ့ပြီးတော့ချက်ချင်းနှက်ပြီးရောက်တော့အောင်လောက်ပြမယ်မပူနဲ့ဟိမင်းသိကျင်တာကုန်ပြီလားအရှိသေးတယ်ဗျစိုးစိုးတော့ကသွေးအန်နဲ့မိမကိုပေးလိုက်တဲ့ဆေးကဘာဆေးလဲရဲ့သေးရဲ့ခမကြည့်လုံတော့တိုင်းရင်စီကုသကွင်လက်မှတ်ရရှိလို့လားအလွဲအိတ်ထဲမှာတွားပြီးတော့နှိုက်ကြည့်ကိုလူကြီးအချင်းမဟုတ်ဘူးကွမင်းတို့တော့ general knowledge မရှိတဲ့ကောင်စားမျိုးတွေသိသွားအောင်ပြောပြမယ်အေးသွေးအန်တဲ့သူကိုငါပေးလိုက်တာကတော့စင်တော့မနယ်ပြင်မဲကွစင်တော့မနယ်အေးဟုတ်တယ်လေအဲသူ့ကိုမသေးသေးပင်လို့ခေါ်တယ်စင်တော့မနယ်မှာအဖြူအဝါအနက်၃မျိုးရှိတယ်ကွတစ်ခုတည်းတစ်ခုလဲပို့ပြီးတော့စူးများပြီးတော့အစွမ်းပို့ရှိကြတယ်အဲအဲ့ဒါကတော့တမဘင်မှာနွယ်တက်တဲ့စင်တော့မနယ်ကပို့စွမ်းတယ်အသက်ပြင်းတဲ့အပင်မို့လို့လဲမသေးသေးပင်လို့ခေါ်တာကွယောက်ျားအာစီမိန်းမအာစီဖော်လို့ရတယ်လူမပြောနဲ့နွားကျွဲပိန်ကက်နေရင်တောင်မှတောက်တောက်ဆင်းပြီးရေစိမ်တိုက်ရင်အသားရည်တိုးပြီးတော့ကောင်းမှကောင်းကိုလူရအေးမယုံရင်လဲမင်းမိန်းမကိုတိုက်ကြည့်အေးဝမလာဘူးဆိုရင်ငါရှာကိုမင်းဖြက်ပြစ်ကွာဒါဆိုရင်ဟိုကာလာသားယောဂသမားကိုပေးတဲ့စေးမြစ်ကရောပနက်စလင်လောက်ကောင်းပါမလားရသေးကြီးဟာပနက်စလင်ကကဘာစစ်ကာလမှာပေါ်လာတာပါကွာလာငါမင်းကိုပြမယ်ရသေးကြီးကတော့ကျွန်ုပ်တို့အုပ်စုအားတင်းញိုင်းကုန်းရေဆက်တနေရာကိုခေါ်သွားပြီးတော့ဇပယ်ပင်ပွင့်လို့အပင်ကိုလက်ညှိုးထိုးပြပါတယ်အပွင့်ကလည်းဇပယ်လိုပဲမှုေးဒီပင်ကိုသိလားကွာဟာတောဇပယ်ရိုင်းမယ်နေမှာပေါ့ဗျာအနီရောင်နဲ့အဖြူရောင်ရောနေတဲ့အသီးများကလည်းအခိုင်လိုက်တီးနေကြတယ်ရသေးကြီးကတော့အသီးလေးအားအနေငယ်စွတ်ပြီးတော့စကြည့်စမ်းကိုလူဟာမစားရပါဘူးဗျာအစိတ်ဖြစ်နေရင်ဘယ်လိုလုပ်မလဲငါတုံးနေကွာအေးဒီမှာငါစားပြမယ်ကြည့်နေရသေးကြီးကတော့အနီရောင်သီးလေးများကိုစားပြတယ်။အဲသူစားပြမှာပဲကျုပ်တို့ကလည်းစားကြည့်တယ်လေ။အမေချင်းပြုံးပြုံးရတာလေးပါလား။
他爸爸来吧。看没过。看没。诶没有家务拿到没有过。啊说到中年的人说他的亲。男人班子被我抱开项目。啊来到但定有吧。看不过公安的说了哩。诶这边班不抱给啊这边班的拉的人住的。看班干我心里啊你妈明里的压抑公安的过。诶这边来烂药看不用没家要抱。啊你看不用啊地要啊不用。啊东位的过路也。看别个心里对到你谁别的。想那屁人那是你对的。说实话嘎啦他有个没有了看别个对到你表达不过。啊没有本来是人家嘛没这样目标来的一个。现在要了找到过那些都批判的。啊现在啊怕弄过。班对班牛表的心里啊是哪边。啊怕弄不弄来过路也。啊路进路不边。啊没好嘛路有啊路啊路滚车到没能丢的嘿。啊路来都北京路啊边。哈哈哈哈。他们有的有的话啊路呀。第二年为生意养啥比较楼啥的都是俺对不完的一个。啊没被误报。啊他说来后个几天呢我多没来过。俺说没中都吧。啊他那个路。没弄俺说面貌没谁你别娘俺们那个来对地震哪拉管。啊地震那边。啊地震有没报。Yes。诶没有俺没多少楼嘛呢。就够。大报。啊没谁路人得要呢看见阿妈看路了。变得这样来楼被妈妈过路呀没得把我过。哎没有谁用啊没谁啊嘛龙人得比着哎找到那的里面也撇家了吧。哎个月没有路上路干了没有得多嘞好的可把一年提提年过完了龙王也没叫我过路呀。看没有嘿嘿嘿问那里三大大看嘛了。啊路呀后人的后人嘛后人看没有套呢呗。给拉家伙。哎你老爷子一样了真的都阿龙丁年是一个扩大的。交代看嘛咯票行的结果看来比票王嘛真的够摊开比咯人家亲自嘛都要摊来的。有吧怕来也得也没本来明年本来那也没见得来过。哈一路来压路了得压了不过。他说来三个明年边到位了过啊到位边也可没那有几笔要卖他。真的来赔了个那有几笔要卖他来的。啊 ,ready 为了嘿 ,ready 为了得。也没苗里有嘛再压也没够卖来吧过。别人哦，没挨骂过，俺阿爹表表没，阿不他上里不过，给啥比？阿大哥慢慢收笔，不要阿用表。现在伊阿罗不是讲你表演那呢，只能也来边叫别人那拍啊，都也来都来些那拍呢，三大感应那呢，偏偏见偏偏来吧。哎，只能来边阿来，乌江提灯哦，不论你偏多嘞，没交给妈呗，只能也面倒面，没生那比着，爱肯定偏多嘞。阿尼玛现在天天呢上几年嘞，过来都也表表在呀。现在一样，俺先叫来的，今朝也看那个背皮了，皮包嘛对他来打的。哎，今朝也挨了也没你不完了，卢德刚带没骗你的。哎，今朝也等个钱过大度啊，老弄急的，不弄嘛嘞，老弄路没有。过大度啊，现在谁的口音呢？对人公婆啊，卢德刚呢骗你的，今朝也有看那个几笔。那个月面啊，这里边也没拉呗，得送多个人。哎，今朝也是你带我，米都先别阿米有了，先动半动身上裂的，得别用的卡卡吃了也细的。现在也来公安那呢都得被破译呢啊交别人将我随你里也信你的。啊现在一面那帮妈来随人将家谁家来龙王没事。过大多少拿一五大几年那呢是阿明的谁把谁别把谁路的收到你的。现在啊怕弄过是阿明的谁都没变。啊好也啦啊好吧的。一查出来变弄家走过。哎你老现在一样都得被破译过你呢真的我不会出笔了。来边叫你的枪里有那边来的卡马罗，这弄来流浪比较差哪个的？你弄来不会哪的？不会哪帮我来？哎呀，哪个啥？慢慢推推呢？你试试，哪位哪个？哎呀，阿里妈被一堆伢罗，这弄也是被苗破被收收来呀嘛？阿叫苗来的偏偏米比较流来难多嘞。哎，阿里闹对叫李叫苗送来老北来呀嘛罗，这弄来流港那股单边撇开了罗，俺不会进来呀嘞。还讲有吧？别一堆。没没多了用也了。哎表也了过哎表咋么表吧嘞也得。哎没有没也了。哦没得哦呼。没没表吧呢没哎没过俺表表没。没哎没车嘛路地要呢是俺表你后也了过。这种嘞俺我多了哩。后吧嘞这种没有哎表多了。哎没车嘛路地屋呢是俺起点表你。也得。巴龙过。就呢哎没车嘛是俺表你也得也得一地了。啊对的啦我过路呀。啊不留容易啊。哎没呢哎没车嘛这个表你的都啊没也是呀他们一包没快一五年没养成了过。表
မဟုတ်လို့လားကိုလူရဲ့ဟာဟုတ်လို့ဗျဟုတ်လို့မှန်လို့ဗျာမှတ်တာကိုလူမှတ်တာအဲ့ဒါငါတို့မြမယူရအကျော်နှိပ်ပညာရက်နဲ့တငယ်တန်းအဆင့်ဂံမီရပဲကိုလူကြီးကျွန်တော်ချန်နေရနေအခုတင်ဆက်ပေးခဲ့တဲ့ဇလန်လေးကတော့ပုံပြက်ပန်းပြက်ရသေးဤနှင်အဲ့ဒါတို့မြမပညာဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ပုံပြက်ပန်းပြက်ရသေးဤနှင်ကံပွင့်အစီရင်ဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ကြော်လေးကြော်လေးပုံပြက်ပန်းပြက်ရသေးဤကိုအနိုင်ယူဖို့ခက်ခဲလေဖြစ်ပါတယ်ဒီရသေးဤကိုကျွန်တော်တို့ခေတ်ပညာတက်သိပ္ပံအယူကြီးသူတွေနီးအမျိုးမျိုးနဲ့ပညာစမ်းကြည့်ကျွန်တော်တို့နိုင်ငံကြီးကြရင်နောက်ဆုံးကတ်ရှုံးတာပဲတခါတခါမှစဉ်းစားကြည့်တယ်ဗျသူကထူးခြားစမ်းကြဲတဲ့ပညာရက်တွေကိုလှစ်ဝက်သိသိစွာနားလည်နေမှန်းကိုလေကျွန်တော်တို့ရိတ်စားမိတယ်အဲ့ဒီပညာရက်တွေသူဘာကြောင့်ပေါ်ပြူလာမထွက်ရတာလဲလူပုံပရိသတ်အများရှိမှဘာကြောင့်မို့လို့ထင်းထင်းရှားရှားမပြရတာလဲဒီလှစ်ဝက်စမ်းကြဲအမခန်းပညာတွေနဲ့ရွှေဖြစ်အောင်ငွေဖြစ်အောင်ကဘာကြောင့်အောင်ဘာလို့မလုပ်တာလဲအဲ့ဒါအားလဲစဉ်းစားအတော့ကိုခက်နေပါတယ်နိုင်ငံတကာမှာဆိုရင်အဲ့ဒီပြင်ဆက်လက်ကိုစမ်းစမ်းကြဲကြဲပညာတရက်ကိုရပြီတက်ပြီဆိုရင်ကဘာလဲကြတာလဲသတင်းစာတွေမဂ္ဂဇင်းတွေမှာလဲအထင်ရှားဖော်ပြခံရတယ်အကုန်ဒီအရှိနိုင်ငံအကြီးအကဲများတော်ဝင်ပညာရှင်များကနေဂုံပြုတ်ပြီးတော့ချီးကျူးမှုဖိတ်ခေါ်ဧကန်မှုတွေကိုလဲလိုလိုလားလားလက်ခံလိုရှိကြတာပြီးတော့အဲ့ဒီပညာရဲ့ဝင်ငွေနဲ့တက်သက်စာထိုင်စားလို့ရအောင်ကဘာလှည့်ပြီးတော့ရှာဖွေကြတာအခုကျွန်တော်တို့တွေ့ကြုံနေရတဲ့လူထူးလူစန်းပုံပြပန်းပြရသေးကြီးကတော့အရက်ထဲမှာလဲနာမည်မကြီးခြင်းမူမြန်မာနိုင်ငံမှာလဲမထင်ပေါ်ခြင်းမူနိုင်ငံတကာမှာလည်းကဘာမကြော့ခြင်းဘူး तू ကတော့ तू နေတဲ့တင်းကျိုင်းကုန်းဇေယျပေါ်ကနေအရေးကြုံဒုက္ခရောက်နေလို့တနည်းအားဖြင့် तू ကိုယုံကြည်အားကိုးလို့လာရောက်အကူအညီတောင်းပါပဲ तू ကလူကြည့်အကဲခတ်ပြီးတော့လိုအပ်တယ်လို့ကူညီပေးတာအဲတခုတော့ရှိတယ်ဗျ तू ကိုမခံခြင်းအောင်ကလိလို့မရဘူး तू ပညာကိုကလိတယ်လို့လို့ရည်တယ်လို့လို့ထိတယ်လို့လို့လောင်တယ်လို့လို့ပြောင်းတယ်လို့လို့လုပ်ရင်တော့အဲ့ဒါကိုမခံခြင်းကြီးနဲ့ तू ပညာဘိုင်းကနေကာကွယ်ရောအဲတနည်းအားဖြင့်မယုံလို့ပညာလာဆန်းတဲ့သူတွေကိုလည်း तू ပညာနဲ့ဖိပြီးတော့ခြေပစ်လိုက်တာအဲ့ဒါမယုံမှုဆိုပါဦးမယုံလို့ကျွန်တော်တို့ကလည်းတိတ်ပံတက်ခွဲခန်းမှာသူ့ကိုလုံရင်ရမလားလို့တော့မဆန်းသက်နဲ့တက်ခွဲခန်းပောက်ကွဲပြီးတော့အကုန်မာလကီးယားဖြစ်ကုန်မှာအဲ့ဒါကြောင့်လည်းကျွန်တော်တို့ကတော့သူ့ကိုရှင်ပြန်ပညာဆန်းတဲ့အဆင့်ရနေသူ့ဘာတွေတက်တယ်လဲဆိုတာကိုအနီးကပ်ချင်းကပ်ပြီးတော့သူ့တေသနာလုတ်တဲ့သဘောနဲ့စူးစမ်းလေးလာနေပါတယ်အခုလဲကိစ္စတစ်ခုကပေါ်လာပြီလေကျွန်တော်တို့ရဲ့တငယ်ချင်းတယောက်ရဲ့ကိစ္စသူ့အမီကတော့ကိုကံကောင်းပွင့်တဲ့သူကလည်းဘွဲရပညာတတ်တယောက်ပဲအတိုးတော်လေလောက်ကစားဝင်တဲ့အလုပ်ကိုလုံးဝစိတ်မဝင်စားဘူးအဲ့ဒါကြောင့်လက်ဖက်ရည်ဆိုင်တစ်ဆိုင်ဖွင့်နေငွေရင်းကလည်းရှိတော့သူ့လက်ဖက်ရည်ကြိုက်သူတွေကလည်းအုံဝိုင်းနေတာပဲနံပြားဤကြကွေးမုံမျိုးစုံကျွမ်းကျင်သူကိုရှာဖွေပြီးတော့ခေါ်ထားတယ်လက်ဖက်ရည်ကိုချိုကျပေါ့စိတ်ကြောက်ပရောင်းတိုင်ကြီးမော်ဒန်ကဏ္ဍဝင်လက်ရာဆုံးဖြောနိုင်တဲ့ကျွမ်းကျင်လက်ဖက်ရည်ဖြောသမားကိုဈေးကောင်းပေးပြီးတော့ခေါ်မွေးထားတာအဲ့ဒါမိုးလင်းကနေမိုးချုပ်သူ့လက်ဖက်ရည်ဆိုင်မှာလည်းလူပြည့်ရှမ်းနေတာပဲစနေတနင်္ဂနွေဆိုရင်ဧကန်ပွဲလှုပ်လို့သူတွေအစည်းအဝေးကျင်းပလို့သူတွေအမှတ်တရပွဲကျင်းပလို့သူတွေများကတော့အချိန်ပိုင်းငှားရမ်းနဲ့ဧကန်ပွဲများပြုလုပ်ကြတယ်။ဇပွဲတို့များကလည်းအမျိုးသမီးတန်တန်လေးတွေစကားပြောလဲယဉ်ကျေးချိုသားတယ်။ဧဝေလည်းကြည်ပြွန်းတယ်။တွက်လက်ချက်ချတယ်လေ။လက်ဖက်ရည်ဆိုင်နာမည်ကတော့ကံကောင်းပွင့်တီးဟောင်းတဲ့။ဆိုင်ဖွင့်ပြီး6လကြာမှအိမ်အသစ်စောက်နိုင်ရဲ့။အိမ်ကနေတိုက်အိမ်။ဟောဖြစ်ချင်တော့ကြည့်။ကံကောင်းပြီးရင်ပွင့်ရင်နဲ့ကနေကံမှိန်ပြီးနစ်ချင်တော့လေသူ့လက်ဖက်ရည်ဆိုင်ဖွင့်တယ်လမ်း။ဟိုဘက်ထိပ်ဒီဘက်ထိပ်မှာလူမျိုးချညီကိုနှစ်ဦးကကိုကံကောင်းပွင့်တဲ့အပြိုင်လက်ဖက်ရည်ဆိုင်အပြိုင်လာဖွင့်တယ်။သူတို့နာမည်ကတော့မာမတ်နဲ့ဟူစိန်နဲ့ချမ်းသာသလားတော့မမင်းနဲ့ဗျို့။သူတို့အမည်နဲ့လက်ဖက်ရည်ဆိုင်ခွဲတွေကိုမနေဘူး။အဲသူတို့ညီကလည်းငါးပွဲရငါးစားချတဲ့စီးပွားရေးသမားတွေ။စီးပွားရှာရပြိုင်ရမှာသူတို့ကလည်းဘဒုမျက်နှာအောင်မှမကြည့်ဘူး။သူတို့ကတော့ကံကောင်းပွင့်ရဲ့လက်ဖက်ရည်ဆိုင်ဖွင့်ရနေရအချက်ချလဲကြ။လူလဲစီကားပြီးတော့သုံးနိုင်ဆွဲနိုင်တဲ့လူများစုနေထိုင်ရဖြစ်မှန်းကိုလည်းသိတာကြောင့်အဲ့ဒီနေရာမှာလက်ဖက်ရည်ဆိုင်ကံကောင်းပွင့်တစ်ဆိုင်နဲ့ရှိမှန်းလည်းသိပြီးစည်းဝါဖြစ်မှန်းလည်းသိတယ်။ဟိုဘက်ထိပ်ဒီဘက်ထိပ်ညှက်ပြီးတော့အပြိုင်လာဖွင့်ကြတာပဲဖြစ်ပါတယ်။နှစ်ဘက်ကြမှာတော့ကိုကံကောင်းပွင့်ရဲ့လက်ဖက်ရည်ဆိုင်ကရောင်းအားကျသွားတယ်။စားသုံးသူကလည်းပြန်သွားတာကို။အဲ့ဒီမှာမာမတ်နဲ့ဟူစိန်ကပတ်စံချမ်းသာတော့စိုင်းနဲ့စိုင်းကိုပြန်နေအောင်လို့သာသာနာနာလှုပ်ထားတာ။ခောက်ဆွဲနဲ့ထမင်းဒံပေါက်ပါတွဲလိုက်သေးတော့လေရေရှည်မှာတော့ကံကောင်းပွင့်လည်းကွဲရော။အခုတော့မိုးလင်းရင်လူစီခုံပြည့်နေတဲ့ကံကောင်းပွင့်ရဲ့လက်ဖက်ရည်ဆိုင်ကတော့ပုံမှန်ဖောက်တယ်ဒီလူရင်းကလွဲပြီးတော့တိတ်ပြီးတော့မလာကြတော့အဲအဲ့ဒါကလည်းဝင်ငွေနဲလာလို့ဝန်ထမ်းမင်းကလေးတွေကလည်းထက်ဝက်ရော့ပြီးတော့ကံကောင်းပွင့်တို့လင်မရပါအလုပ်သမားနေရာမှာကူနေရတယ်။အကြရင်တော့ဆိုင်မှာရောင်းရမယ်အခြေအနေဖြစ်နေပြီလေ။ဒါနဲ့ပဲကံကောင်းပွင့်ကကျွန်တော်တို့ကိုလာပြီးတော့တိုက်မင်းတယ်။ဘလို့လုံးရင်ကောင်းမလဲကိုယူပါရဟမ်။လက်ရှိဆိုင်ကိုသူ့ထက်ပိုသားနာအောင်ပြင်လိုက်ရင်ဖောက်တယ်တွေစိတ်ဝင်စားပြီးတော့ပြန်လာမှာပေါ့ကွာ။မင်းလက်ဖက်ကြီးကလက်ရကောင်းပြီးသားပဲနာမည်ရှိပြီးသားပဲဥစ္စာ။ကိုတော်သူကလည်းဝင်ပြီးတော့အကြံပြုတယ်။နောက်ကလိုက်နိုင်တဲ့ငွေအားမရှိဘူးကိုယူပါရဲ့
啊，咋说嘞？你也别骗来吧啦！今年阳历五嘞，等阳神来骗你吧，别啊！啊，咋说阳来哟？妈妈都会啊，阳运都都表白嘞，你那些呢？等等啊，尾巴没留，拉表多来一遍。哦，第六拉过，那啥子着？今年阳细胞也龙眼阿龙，啊，把你等下呢，都宝贝过。啊，就搞着六秒家里来跳舞，我过比着没爱情目标。西瓜一龙眼里变乌毛狼，老白奶妹，西亚刚大妈刚变娘，新娘来追，两娘背往过右半的过大路呀。阿里妈呗，见到路阿嘞，旁边半边也得有，别比着对呀来的。哈，过刚刚没，阿表吧过右吧，得要到西那边，阿不流浪人，旁边半边也得有，说那边，阿旁边半边也得有呀，都阿爬龙边，阿里也得有呀，赶米呀变娘新路路子阿边，哎，都阿龙来三姐按二五讲的，双眼三阿瑞变娘瑞西。看见也站的呀，你变家多的西瓜油，阿里也得一年当面比着姑娘张文咯，家内里面路住了一边，啊后那边，他说的姑娘怎么过油吧呀喏？哎，今朝就比着没三几面边，偏那一年说的喏，看见我靠多比着对北面，哦，偏偏西子嘛边过油吧呀喏？阿里路呢，今朝那过大路那屋，旁边半边也得一米点的太阳，太阳光拉开吧。哎，今朝都要多的钱，也得一双三年，阿让呢今朝都啊趁少你家了不？上完了嘞，家里这边，咱那边谁能留你让你表我吧哟？啊，也对，啊，怕龙哥，没别的有那边，啊，没弄那个那个，也对，也很熟了，没弄龙，我自己家里杀的路，不露不让我用东家呢，你龙就把房杀了，没铺过，也对，也很熟了，双生人，生人呢，你双六线的，灭大不大的，啊，六线的家嘛，强大吧子，别人肯定给你嘛子，地龙灭大不坏的，别人呢，双的路杀人碰别人。大哈地又看了当天见看大马不谋了。大家把我那经验弄啊天天面大说杀东啊见骗的。地龙那龙东亚的路杀人杀人嘞那是都可那的。没面的不哇哥哥哥没把你那不哇修啊的过路啊大路也。啊修来修杀来杀不别一直一没这样洗路请路比着拉给啊拉别。啊地路表着嘞旁边半边也得一样咯。这种都是搞离差不没有。不满大门哪有我可身上人得要买的路漏你了。啥路到路比马为啊在哪里没有啥么拉过啊就都啊松见很见啥了没铺边。哈哈哈哈姐姐来的什么一伙人打的过没有路阿古都讲路不过来你挂带挂啥的马里碰个面昂路啥比的松见很见谁在哪里追了过路啊都那高原啊这样啥路碰你啊么拉边啊标着了面嘛路没有的。不打怕打为呢给你这男人家变那里啊那个破家公里。朋友也很也对手了那人培养性过了面积也在亚的马里有手把面壁你打干嘛趁地呢送啥了过。哎阿里送嘛你打也安逸的你把我拿也安逸的地拉也安逸的你你问比了通谋你了过。阿里送见很见啊就为了见我也很淡啊也对多少人面啊送路杀啊杀的路啊谁刚谁在那里杀啊啊路路碰个面那过。哎嘞没有路路那了本东的我自己就跟没搞你啊没杀了嘞搞嘛嘞。他妈嘞够多啊没阿姑都来哦年年那飘飘要嘛我过。哎哎没有啥等年亏的追了嘛他们接住很接住地比了航波压上波压我没过。给过哦哦哦哦那不嘛路边片没江上亏的拉架拉架杀架嘿。旁边本边也得一样咯见到路那屋阿妈那爸妈那呢那边没等表叔比的那么咯。特别是啊，送信件面糊了，丁家亏面啊，他那也腰酸的，追来吧嘞。丁家亏我讲嘞，那都是啥子地啦？这硬硬米追呢呢，米厂刚刚比着，哎呀，把呀低价嘞。给，把别的那下进路、林子路骗你家了嘞，表咱毛。也都有，没子啊，细路边。啊，没哪讲的，啊，皮皮呀，老没边，没边。啊，也对，你把弄过，走路对门的嘛那边，啊，刚没么路边。啊没看那路谁送人嘞来的对来家不过。没路嘞拉吧拉吧奥就看比着扣了好吧。我路呢我到嘛阿路偏压了到嘛路我呢扣够看路啊过。啊也对你别过。西方一家生你的我变得哦绝对一路变压把你路人下嘛拉边。啊压了哈压了过没压了哈没要。啊怕了一边心里有路三嘛边没受三嘛呢。你路去了你过。可把西瓜也出场家里头，我别娘的，老路没有里过路呀，没有生啥哩。可把西瓜也蹦蹦叫，老大啥东都来路来啥，哪个啥哩没铺过。大庙老里头，可把路强大一点呢，可把那个爷他妈的也，谁管个啥建路呗？谁管别娘别人们喊闹来怪了不过？
Adi akwe wu ngā lu tīn jāng kong ma. Pēbiong nē kāsum yā jau wu sāni yā rī yati yā. Palu lu bīdō suay tīn lu yā mā lī kwa. Jījī lai dā bia. Jodhu wā lē kāpā sībā yī jā sī nī rā wu suay tīn bīwū. Sī yīn bīwū yati yū lā mī nī mō pū bia. Jā rā wu piang kē tīn lu yā wu lōng nē. Adi zā tātā nā wu tī jīn lu lā mī rā. Hm. Oh, dā lā kwa. Ho dē dā dā. Adi lo shī dē ngā lu dō yē. Lu dī yau dā mā mō sībā yī pwē zī tī kūā. Sībā yī wu lō dē. Tūlō ngā ā tamā ā zīwā yūtā tān sēn tō. Āgū tū kēntō sīwā yī lō lā. Mēsā ā zīwā mā kāng tō. Yāsā jāngjū tō tā mūī mū lā. Āgū tū nē jīn ārē, mā tamā mū nē jīn ārē. Mā tān sēn nē sēn nē lō ārē. Sīwā yī ārō ārī āgū tū tū zīyā mū jāng. Jīwā chāntā nē kā nā bē kwa. Bēn bīrō jā mā bē. Kong to atan muwean chong ne lo kain sa tau de du miu. Siwa ye neng jayin dha na ti la piinya ne ke lo ya re kwa. Ara aro kan neng doa lo piya re chong ye me. Kan neng ne su ra le lo neng na u piyo ra. E dha miu jayin no kan piang miin lo ya re kwa. Kan miin khan adu sin jie tan xin de lo alin miin ju ta ya mu si de. E ara aro tata na be. Di tata na u le dui lo yin kan kong neng na po. A dha po kwa. A yata yi lo bi lo ya neng me la. A chan ta on la kwe. ก็ไม่เอามาเปล่าเอ้ก็ไม่เอาเอาเสียไม่ใช่เอาเนาะลบไปหรือยาวอะไรกว่าฉันต้องเอาเนาะลบไปหรือไม่ยาวกว่าฉันต้องเอาล้วนมาเนาะงาเลยไม่พูไอ้ตู้ปัญญาเนี่ยซวยลงน่ะเว้ยอ่ะทีโลเปียยะตี้เย้กิสาทีโลว่ะเปล่าไอ้นี่เอาจนเราอ่ะเนาะตังเงินกูกันกองปุ่นเย้ละเพ่ยใส่อาจารย์นี่เอาซงไถ่ไปอเปียนโปล่ะเด้ซีวายี้จะซินหาตู้เนี่ยโหงวยเนี่ยปอกเว้ยบีอนินคันแม้ฉีนี่จองโหเปาะปะไล่เด้คามาเนาะยะตี้อ่ะกองตะญิ
mana? Ah, sanji meli gua. Ha, amaro makan mubu, hola. Ah, sanji meli gua. Jadi bo omi malah abya. Ah, sanji melu biar bibi li gua. Sajau sajane, kah jingwe yubi lau ni deh, jadi mau puh gua. Eh, golu, lau chen lau malau chen ni, tua cangno gua golu. Daytime Wednesday ah sih, yang yang cang gua, tu golu. Jadi iya lo, jenuh tu ye, cuma tak sekarang jang le. Ati mau tau dah ni, jenuh tu na ule. Bapa biar me biar daro we, tinjai gua ni, amian biar cuci ari. Macam lu ale me pihu le. Ajang aro, songjian hingjian mian tawa sabi. Pongkan cima ni jare, tinjai kui ngah gua. Jenuh tu na u, mian saung tak kekai ni, anda jiji cini jara biar. Anak ni mana ro, jenuh tu na dudu. Lepas ini zain sih, kau kangkang pun ya wa, pongbiar pongbiar jadi isi ya, tinjai zia ku jauh lapar. Jadi. Hone ya jenuh sih biar le, lepas ini saya pancing kau kangkang punya tua awe biar. Pemilah pemilah jadi iya lo, siwa ini nengja bi, sebiar nuan liya pini de kau kangkang punya titi caca ji. Kau kangkang punya le, yosu pansu pemilah pemilah jadi iu ji bi lo, sebiar dulu sih ni bar. Kangkang punya main lagu, hoke wa kamyah. Main bar jauh kain ni bi lo, siwa ini jadi le ti la. Abi yang saya ni jauh la lo wa biar. Atu biar ini kau biar ini gua, biar ini le show ni lah awe biar. Payah yo nizin, sih kau ye lah. Alu mianiro, ye nongalu ro, cing baby ro, malu nai mau biar. Eh, aku lo yang we makau no, cing puni ro yo, payah daya alu gu, pu malu nai ye lah gua. Malu nai mau biar. Aba jang le gua, sih ni lo wa. Ah, hoda cing lo bawa gua, sih ni lo ye gu tau de, ye tau do sih pu ni de sud lo bawa. Sih ni sih gu amai pu, lo me biar u gua. Sih ni le le, ari sih gu kawa cha dan sih biro. Payasin mo tengah li, tadi tengah li luar. Eh, dah ni mesin u ni biru lapun ni, lapai mesin nasi ye panjang, ni ko yang sura hau la gua. Ah, hau barai biar. Eh, no ni mera bo gua. Kamiya, balai je deh ye. Ini mama lu biar no, no ni jare, tiri lu kau le gua. No ni jare, jare ni ya pen biru jare la bo gua. Mere kain aku lau ni mula mau gangguin. Lau ba me je deh kamiya. Eh, gang me. Mee pada mahu zon luar mai luka ro, ini yang ini, mee ini yang miao pas CEO ni, tang pas CEO ni mah, oh ye miao luar mai, adi ye miao ni mah, tetap li titi li nasi mu, tayu esok ni cahaya biar mai, siapa biasa ni gua jalan, hokai wa kamyah, ebi ye panai yang zon pare, cahaya baji kat ceh, mee sain bagu, wen lan lan ni depan u, sain ye pepe outi mah, tang tah mai, ebi ye bazar miao zon piung ni de mian lan mian zon pare, baji kat ceh gu, sain ye nyapa mian mah. Amian mian dong, caya mereka. Okey wa kamyah. Ebi ni le sahaja kaji jitu ku, awen wa mah caya me. Belu sahaja mah le jadi ikamyah. E sahaja lo, sahine wen la tu, mana mian, canda ya me sura sahaja me.
Ari sahre ne baji kau, tenengku ni ni mana? Kuna naik gue ne, kuna aja. Tahu jah akha, mengala acai ma caya mekwe. Biyen ayah payah sih uyo, sendi uli kurum ya jiu wa. Apa bubu awne, apa awmeng awno, jizu biro. Tadi ngamio jijan, semi kalu biro, puzo ame. Oke wa kamya. Biyen payah sih ku, biyen beri jisat tau jiu biyen. Nyeda pu, apa yang saya miawa, jiwa canda wa zilu, lulu lala ne pu. Ayen sahdong tu miao, naun lame.Lude sadong du miao, a gong yeda po, being shindi wuli karane, tadan a gong donzeu, nizin yubido, sang wow, nanda yi pian bile. Gay, nalu yi, dorogua, nga biore dang lo. Jesua, paya de ykamia. Go gang on wiaro, a lilo bio bidin now, wait a town and ayago, yet de yu, lulai bari. Mau gang on wait, kamia paya de. A ding wing aron, bian yu duagwe. Kamia, da, da, a paya de luya domova. Dimaragai.阿里我阿让我们那盘面上些嘛拉也没，也喊咱个过年地拉些，但当时中央阿五路来过，变老过。过刚刚问下咯，也对变白来点我阿让我，阿那把那呢就比咯，乌恰克罗比变拉开来吧。哎呦，变要着呢，苗坡强石油呢，东北强石油什么欧也苗咯，不然他妈苗呢吃钱没路来的。哎，比咯一顿呢，比咯是白些熬了二茶的，但当我看些的，得送月送另外那生物，一苗对嘛吃茶来吧。另外那些伢罗，一秒内嘛，立一心内是闹多你的，多你的不话嘞，你瞧内嘛，立多你的路外边。比如不只是阿姨五秒没喊热水茶嘞，喷来杨总内七道面，三百股来问哪里还不及高了，白白起嘛烫茶来的。比如表演你的不是苗总吧，五高面那不及高了，伢白起嘛起来的。阿里闹三内问了都慢的面，强打也没说嘞。水阳沙龙内杀人有了，阿文宝嘛特别办的起比了，难道骗来的？阿青丫头，等你过年呢，可能拿一块。现在一路呀，到家阿卡，明个拉阿青。阿青丫头呀，老多妈咪吧，为讲啥拉咪为比了，我是为呢点来家的。难道咱那里阿来，我们开几比了？表里的不是咱们拿咪，拍那七老咪呢，啥人物拍比了，他不家为拍你家的。三宝介绍来比哟，恩先三先，过刚刚半年都是你，当你拉咪了来咪阿罗，恩宝的嘛，宝大介绍老你的青。阿罗哩，俺我是阿讲来吧比。不及刚呢，三百个万几你家的，人多人了，可以得面了。拍几多来比哟，这卡嘞，那不也在呢？但是比了，问了家要表，保证都黑，求证写 three， 把谁保证呢？新的交发表，啊，拉比下耶，啊，签到阿贝家都黑，俺我是阿贝表，三年嘛，你也没来，留别你了。啊，老他妈的，说来来没来有表，都罗么那路，只能路当万古不要的。阿里亲妈，过刚刚半路。พยากรษาได้ทันกฤษาปีโลเส้นอะไรเปลี่ยนในเรื่องจิ๋วจีบีโลอาจารย์กูเว่ยเลี้ยงมาอย่างอ้อมเช่นนี้จ้าอาจารย์น้องกูรับดูว่าเราวันตาลงลุตุโรเลี้ยงมาแล้วมาท่องเปล่าเลยอ่ะอาญาจีนั้นสาวพี่นี่ไล่บุญมาเปล่าตุโรพี่ว่าไอ้น้องอะไรตั้งยังคนนี้ตั้งจากข้ามิงลาเชียงซาบีจังหวัดเวียงกงไล่บุญมาเหรอโอ้ยงกระไรได้ไหมตุนีเวสงเวมีดามีดมีมานี่ช่วยแรงเวียงเปลี่ยนตัวอย่างเปล่าปัตุมาเลยตุสัยเปลี่ยนลูกกูไล่ลุมามีโล阿古罗刚刚被罗半步命阿罗，阿龙也命阿宝妈杨总阿平板拉命呢，微微细腻那边。等你罗半边半边也对细腰，古刚刚被罗连命呢，就只能罗路外边细命呢，多要个罗家人，只能话没有边。也对，阿宝龙哥，也对边伢嘞，算哪一那边？阿算罗某宝哥，刚刚进刚刚老有家了，他压的压单阿呢，面大爷刚接住，阿没被罗没没有老家婆。也对。阿爸龙哥，留下些呀，嗯，爸龙一秒都比着，离我帅差了那边。哎，大罗第六个，农业股背的泥路靠来个，哎，你妈家、你哥家农业的人，你家厂家、娘家老辈的，阿里路老辈来人，农业站表有个，农业站表比着，那拍也到你的表面那里耶。杨总判断的七道对耶，拉近往三三里四眼比着，那没讲这讲啥人起来着。到这突然强大民族的那么一个，明个拉是个撇了看伢呢。现在那东巴空间组呢，干变撇了几把拉了。大将来干面前，现在那东巴呢，他也跟那苗用几桩呢，乖乖比了就收家了，阿当阿的米了伊。这种强的伢呢，古电视背给的三两里阿罗，旁边半边也得伊呢，干不死人说的三两里外撇把嘞，旁边半边也得伊呢，谁什么谁阿讲伊说的三两里外撇把嘞。那些都苗嘞，地老木家嘞，对，对伢妈开着哪里的电动的嘞，旁边半边也对伊也，土生安排比伢爷苗家伙嘞，这老苗苗隔离被比着，没人受伤呢呢，
macam sebut tiga api pihbar. Pihai no, yaitu iu sahdui no, lama aku cuma jige. Jono do pihnya ada tiba nama osua, nainga raga lebi do kemi pihnya je miao, lela sibu keja tu mia pihbar. Arah jom le pihnya sih pamoka I mia, tu de di mia, tau da boya tu mia, kawa jo tiba pihnya sih mia ne, tu song keja budi jang. Aku lo kule inga cungai bi, mata masuan dohi tabung pau ni de yaitu. Ome ime jom masih dekai ime masih. Tengah tete suwi tete lezia masih de. Ayo susu ni baby. Tengah ingu materizia. Lulai mian mian lepianya. Madar kau tete pinsellet mahule ten tiga bar. Joda jo adu mianu lainya lepia biro. Lokai sa tau bi. Ayo asal lema. Jomji mu ten sang kumau masihuzin melula yule. Jono dua potok tuisong senyen senget. Ari lune boro adu mian. Payoga siam mian lulai mian. ยาวเสียเสียสูเรอุบลีโยเมียงกองกองเนี่ยแล้วเล็บยันสลัดตรงบีดอเช่นตีบุรียกทูมียาวยองบีมวยเสียเลี้ยงเนี่ยตูมียาวแต่เสียนั่งเงี้ยบาร์ตัวต่อเลยจันโอโดแต่เสียนี่เนี่ยโตโตเคเรช่วยไม่ยากเลยตูจะอุเลชีบาร์อะไรบอกว่ารอเมียสีจะลงเนี่ยสีดอนับผู้มาเชียงอีบาร์ดอนายุกกากาเชียร์ยาล่ะนับผ้าบาร์ดอนชีเดผ้าดูนับผ้าชีแล้วผ้าดูนับผ้าชีพี่นี่เลยตีนี้งงว่ารอปงเบียปงเบียจะตีไปพี่บาร์ ที่ผมจะเป็นยังจะตีเนี่ยด้วยสองปีปีนี้เป็นยังไงเอาเลยปีนี้สิ่งมีสิ่งมาม้าและด้วยสันตเลยเด็กข้ามารอจะโน้ตโลปีนี้จะยกว่าระดับมาที่เป็นธรรมะมีกูจูเนี่ยบีโร่เนี่ยน่ะมาพี่เยี่ยงอ๋อเสียทัชเชนเลยกูเกียร์ทว่าเช้าสับบีโร่กูลงมาปีนี้มาจัดตัวไหนเงี้ยก็ที่เป็นนี่ปีนี้ด้วยเจ้ามาสีตัวการมียาลูลูสิ่งเดียวพี่เยี่ยงสันเจปีนี้เดียวลูลูปกูมียาลูโร่ยี่โม่ลงเปียงลีสีตัวจะโน้ตลูซูโร่ทว่าผมจะเป็นยังจะตีอย
ာမတန်အောင်ပြောတယ်။သူ့အစနကူကဖွတ်ကြားဥကြောင်ကြားလို့အထင်သေးခဲ့တယ်။နှစ်ဖူးတွေဒူးတွေကြုံတဲ့အခါမှာတော့သူကအင်္ဂလိပ်လိုလဲမှုတ်တယ်။ဂျပန်လိုလဲချဲတယ်။ထိုင်းဘာသာစကားဟိန်းနူစတန်နီစကားကလေစကားများနဲ့လဲရေပတ်မဝင်အောင်ပြန်ဖြဲပြတဲ့အခါမှာတော့ဤပုံပြပွဲများရသေးကြီးကတော့အချင်းမဟုတ်ပါလား။ငါးပြားဆယ်ပြားမဟုတ်ပါလား။လှုပ်ရှားကင်စားအကြံဖန်မဟုတ်ပါလား။ကျွန်တော်တို့ထပ်တော့မှာမြန်မာအကြောင်းကဘာအကြောင်းဒေသန္တရဘာသန္တရလောကီလောကုတ္တရာအကြောင်းကောင်းကောင်းသိနေသူစံသောပညာရှင်မောင်တရိပ်ရိပ်သိလိုက်ရတဲ့ခါမှာတော့ကျွန်တော်တို့လည်းညံ့ပါပြီရှုံးပေးပါပြီလို့ဝန်ခံမှရှက်နေရတာမသိကျင်အောင်ဟန်ဆောင်ပြီးတော့ခက်ရည်ရည်ခက်ထစ်ထစ်လုပ်ပြီးသူ့ပညာအတိမ်နဲ့ကိုနှိုက်ယူလေးလာတဲ့ဘဝကိုရောက်ရှိသွားပါတယ်အခုကတော့ကျွန်တော်တို့မှာအခက်ခဲတစ်ခုနဲ့ကြုံနေရတယ်ဖြစ်ပုံကတော့ဒီလိုပါစင်ကာပူနိုင်ငံမှာ၃နှစ်ကြာအလုပ်သွားလုပ်နေတဲ့ကျွန်တော်ရဲ့မိတ်ဆွေကိုတီတီအောင်ကတော့တနေ့နှောင်းကကျွန်တော်တို့ထံကိုရောက်ရှိလာတယ်နာမည်ကြီးဟိုတယ်တစ်ခုမှာပျော်ပျော်ပါပါစားတော့ကြပြီးနောက်မှာတော့ကိုတီတီအောင်ကတော့ထူးဆန်းသောစကားကိုစပြီးတော့ပြောလာပါတယ်ကိုယူပနဲ့ကိုလာတို့ခမရအဘတော်ကိုတီတီအောင်ရဲ့ခမရတို့အိမ်မက်ဆိုတာကိုယုံလားဗျာဟင်အိမ်မက်ဟုတ်တယ်လေဗျာအာအိမ်မက်ဆိုတာမယုံပါဘူးဗျာဘာဖြစ်လို့လဲအစိတ်ပညာရှင်တချို့ရဲ့အဆိုအရစိတ်အစွဲလမ်းရဲ့နောက်ဆက်တွဲကိုဒုတိယကြိမ်ပြန်ပုံဖော်လာဗျာတနည်းအားဖြင့်စိတ်ကူးရင်တော့ရုပ်လုံးဖော်ကြည့်နူးပြီးတော့အဆုံးမှာတော့အိမ်မက်ကနေလန့်နိုးရောအပြီးပြောက်သွားတဲ့စိတ်ကူးစိတ်တန်တချို့ပါဗျာအကျွန်တော်တို့ကတော့အိမ်မက်ကိုလုံးဝမယုံကြည်ဘူးဗျကိုလာတို့ကရောအေးဗျကျွန်တော်တို့တွေးခဲ့မှုတဲ့ပုံပြက်ပန်းပြက်ရသေးကြီးရဲ့ပြောချက်ကိုပြန်ပြောရရင်တော့အိမ်မက်ဆိုတာအတိတ်ရဲ့ဘဝပုံရိပ်မပြီးပြတ်သေးလို့အိမ်မက်နဲ့လာဆက်ပြီးတော့ဘဝကိုနှွယ်ကြည့်တာရှိတယ်တဲ့ဟာဆက်ပြောပါအောင်ဗျစိတ်ဝင်စားစရာပဲအတခါမှာနှက်ကောင်းနှက်မြက်များပုပ်ကိုဒူးပုပ်ကိုမြက်များကန့်ကောင်းချိန်ကိုရည်စူးပြီးတော့အကျိုးကျေးဇူးပြုခြင်းလို့အိမ်မက်ရှင်ကိုအိမ်မက်နဲ့လာသတိပေးတာပဲအပြီးတော့ရောဗျာကိုယူဘပြောသလိုပဲပေါ့ဗျာမပြီးပြတ်သေးတဲ့စိတ်ရဲ့ခံစားချက်ကိုသူလိုချင်တဲ့ပုံစံဖြစ်ချင်လွန်းတာနဲ့စိတ်ကူးရင်နှန်းနဲ့အိပ်ပျော်သွားတဲ့အချိန်လက်တွေဘဝရဲ့မပြီးပြတ်သေးတာကိုအိမ်မက်မှာလာပြီးတော့ဆက်တာဗျာအပြီးတော့လေဘာမှလည်းဖြစ်မလာတော့များတာပေါ့ဗျာအဲ့ဒီမှာပဲကျွန်ုပ်ကဝင်ပြောလိုက်ပါတယ်အိမ်မက်ကိုယုံကြည်လွန်းရင်ယုံကြည်လို့မင်းရင်တော့နဂါတော်တို့ဘိုးတော်တို့ကကောင်းစားဖို့ပဲဗျူသူတို့ကအိမ်မက်ရှင်အထာကိုကြည့်ပြီးတော့ရွှေ့ကြမှာဘူး။ကောင်းတာလေးကိုပုံကြီးချက်ရှေ့ပြေးဖြစ်ကိုပြောထားပြီးတော့အစီရင်လောက်ရမယ်။ဘာလူရမယ်။အဋိဌာန်ရမယ်ဆိုပြီးတော့ကင်လိုက်ရင်တော့ဟုတ်တာမဟုတ်တာအသာထပြူ။အရင်ဆုံးအဲ့ဒီလူရဲ့အိတ်ထဲကတော့ငွေတော့ထွက်သွားပြီသားမှတ်တော့ပဲ။နေပါဦးကိုသီးအောင်ရဲ့။ခမရဘလို့အိမ်မက်များမြင်မှတ်နေလို့လဲဗျ။လှုပ်ဆန်းမအောင်။ကိုရာတူကတော့ယမကခွက်ကိုကင်ရင်နဲ့မေးလိုက်ပြန်ပါလေ။အဆန်းတော့ဆန်းနေလို့ဗျ။ဟုတ်ပါပြီဗျာ။ဆန်းပုံလေးလည်းပြောပါအောင်။ဒီလိုဗျ။ကျွန်တော်စင်ကာပူနိုင်ငံကနေပြန်ရောက်ပြီးတော့မကြခင်မှာမြို့စုံကခြံကြီးတစ်ခြံဝယ်လိုက်တာအခြံကလည်းဧက20လောက်ကျဲသေးဗျခြံထဲမှာလည်းပြိုလူးလူးတစ်သားအိမ်ကြီးကိုရှေ့လက်ရပန်းကနုံနဲ့နှစ်ထပ်အိမ်ကြီးတစ်လုံးပါတယ်အခြံထဲမှာလည်းတစ်ကြီးဝါကြီးများလည်းအများကြီးပဲရ
ချီတွင်လည်းရှိတယ်ဗျစမ်းကြောင်းတစ်ခုလည်းခေါင်းရင်းမှာစီးပြီးတော့မြစ်ထဲကိုစီးဝင်သွားတာအဲ့တော့ကျွန်တော်ကသိန်း20နဲ့အိမ်ရှင်အဖိုးကြီးရဲ့တားစီကနေပြန်ဝင်လိုက်တာသူသားကလောင်းစားသမားစေးသမားအမွေခံတဦးတည်းမို့လို့လည်းအကုန်ရသွားတယ်လीအဲ့ဒီလူနာမည်ကကိုသိန်းလာဖေးတဲ့အဲသူကရတဲ့ငွေသိန်း20ကိုလောင်းကစားအပြော့ပားနဲ့ဖြုံးပြင်းနေတယ်မူးရစေးအထိုးလုံပြီးတော့ဆုံးသွားပြီဗျဖြစ်ပုံကတော့အိမ်မက်ဗျအိမ်မက်ဟာအဲ့ဒီအိမ်မက်ကိုပြောဗျတိတ်မရစ်ပါနဲ့ကိုသူကြီးအောင်ရအေးပါဗျထုံးစံတိုင်းပေါ့ဗျကျွန်တော်ကတော့အဲ့ဒီခြံမှာတိုက်အစ်စောက်မယ်ဆိုပြီးတော့စီမင်းသားရမှာစောက်လုပ်ခွင့်တောင်းလို့ပါမင်လည်းရပြီရောယာယီလုပ်ငန်းအိမ်လေးစောက်ဖို့အတွက်အဲ့ဒီအိမ်အိုကြီးကိုဖျက်သိမ်းရေးကိစ္စကိုတော့အလုပ်သမားတွေနဲ့ဆွေးနွေးနေရဲ့ချိန်ညဘက်မှာအိမ်မက်ဆိုင်ကြီးတစ်ခုမတ်တယ်ဗျဟာဘယ်အချိန်လဲဗျကိုရာထုကဝင်မေးလိုက်ပါတယ်သူကတော့ပုံပြက်ပန်းပြက်ရသေးကြီးကိုကြီးညိုလေးစားစားပြုတ်နေတာမဟုတ်လို့ရသေးကြီးရဲ့အာများဝင်နေပြီးအချိန်ကိုမေးလိုက်ပါတယ်တကောင်ရအချိန်မှာဗျအိမ်မက်ထဲမှာအဖိုးကြီးတဦးဗျအသက်80လောက်ရှိတယ်ဥကောင်အကြီးနဲ့ကိုလုံးကခက်သေးသေးလေးဗျအဲ तू ကကြုတ်ကိုပြောနေတာအဘာပြောလဲကိုလူရေလှုပ်ဆမ်းမအောင်ငါ့ကိုကဲပါတဲ့ဒါနဲ့ကြုတ်ကလည်းအဖိုးဘဒူလဲလို့မေးတော့ငါ့ကိုကဲပါလို့ပြောပြီးတော့ပျောက်သွားတာအဖိုးကြီးရဲ့ရုပ်ကလည်းတနာစရာရုပ်ပါဗျဒါပေမဲ့တန်းတန်းပြန်ပြန်ဝစ်စားထားတာဗျအဲအဲ့ဒါအဲ့ဒီအိမ်မက်ကို3ရက်လောက်ဆက်ပေးတယ်အဲ့ဒီခေါင်းကြီးကြီးနဲ့အဖိုးကြီးလည်းအိမ်မက်ထဲမှာပဲကြုတ်ကိုနှိုးပြီးတော့သူ့ကိုကဲပါလို့ထပ်ခါတလဲလဲပြောနေတာဒါနဲ့ပဲကြုတ်ကမေးရပါဗောအဖိုးကြီးကိုကျုပ်ကဘာကြောင့်ဘလို့ကဲရမှာလဲလို့ပြောတော့ "तू ကဘာပြောလဲသိလား။ငါ့ကိုသာကဲပါတဲ့။အိမ်ကိုမဖြတ်ပါနဲ့။ငါ့အတွက်လှုပ်ပေးပြီးရင်မင်းချမ်းသာမှလူလေးလို့ပြောပြီးတော့မျက်ရည်ဆက်လက်နဲ့ပြေးထွက်သွားတာဗျ။အသူ့ကိုလည်းကျုပ်မမြင်ဘူးဗျ။ငါ့သူ့ကိုဘလို့ကဲရမှာလဲ။ तू ဘယ်မှာနေရလဲဆိုတာလည်းပြောမပြောင်း။အသူ့ကိုကျုပ်ကဲပြီးရင်ကျုပ်ထက်ပြီးတော့ချမ်းသာအောင်မှာလို့အတိအကျပြောသွားတာဗျ။ဟာအိမ်မက်မလားဗျ။ဟုတ်တယ်ဗျ။သုံးရက်ဆက်တိုက်ဒီတိုင်းပဲမတ်နေတာဗျကိုယူပါရဲ့။ဟာပထမအိမ်မက်ကိုဆွဲလန်းပြီးတော့ထတ်မှတ်တာနေမှာပေါ့ဗျာ။ဒါပေမဲ့ညတော့အိမ်မက်ကပို့ပြီးတော့ထူးဆန်းနေတယ်ဗျ။အဟုတ်လားဗျ။လောက်ပါအောင်အိမ်မက်ရှင်ကြီးရေ။ကျွန်တော်ကတော့အတော့များနေတာမို့လို့မဆုံးနိုင်တော့ကိုတီတီအောင်ရဲ့အိမ်မက်ကိုဝတ်တရားရာဆက်ရန်ပြောလိုက်ပါတယ်။အကျုပ်လည်းခေပညာတဲ့တူပါယူပါရ။အိမ်မက်ကိုတိတ်ပြီးတော့လေးနဲ့မထားပါဘူး။အိမ်ုံအရင်ဖြတ်ပြီးတော့ရှင်းလင်းမို့လေမိုးလင်းရင်အလုပ်သမားတွေကိုကြိုခေါ်ထားပြီ။အဲအဲ့ဒီညမှာကျုပ်ကိုခေါင်းကြီးကြီးဖိုးကြီးကအိမ်မက်လာပြီရောဗျ။မင်းကငါရဲ့မြေတားခံချက်ကိုအလေးမယူပါလားငါဘဝမင်းကိုအားကိုးပြီးတခြားတဏီယာကိုသွားကျင်တာအဲ့ဒါမင်းအတွက်အကျိုးမရုပ်ပါဘူးလို့ပြောထားတဲ့ကြာမင်းကငါစကားကိုနားမထောင်ဘူးကိုအဲ့ဒီအတွက်နောင်တမရပါနဲ့လူကလေးအဲ့ဒီလိုပြောပြီးတော့မျက်ရည်ဆက်လက်နဲ့ပြေးထွက်သွားတာဗျဒါနဲ့ပဲမိုးလင်းလို့အလုံသမားတွေရောက်လာပြီးနှစ်ထပ်အိမ်အိုကြီးကိုအမိုးတုတ်ကနေစပြီးတော့ခွာရောအလုံသမားတို့ကအိမ်ခေါင်မိုးဘဝနဲ့ပြုတ်ကြခြေကျိုးလို့စေးရုံတင်လိုက်တယ်ကံကောင်းလို့မသိတာဗျငွေလဲတော်တော်ကုန်သွားပါရောအဲ့ဒီအလုံသမားကိုစီးရုံပို့နေတဲ့အချိန်ကြံအလုံသမားတွေကလည်းတုတ်ပြားကိုဆက်ခွာတာအဲ့တုတ်နဲ့တစ်သားထုတ်တန်းဒိုင်းနန်းနေကြာနေအလွန်အစိတ်ပြင်းတဲ့ပရက်စိတ်အမဲကောင်ကြီးတွေကမရေတွက်နိုင်အောင်ထွက်ကြိုက်ကြလို့လေသူတို့အရေးပေါ်စီးကန်းနေပြကြအပြန်ရောဆီယောင်ဝင်းကပြောတယ်ဗျဒီပရက်စိတ်ရဲ့အစိတ်ကလူတော်အသက်အန္တရာယ်ရှိနိုင်နေတယ်အဲ့ဒါအလုံသမားတွေလည်းမလုပ်ကြတော့ဆီယံပြန်အမ်းပြီးတော့ပြေးကုန်ကြတာအနောက်လူငှားတော့လေအဲ့ဒီအစိတ်ပြင်းတဲ့ပရက်စိတ်တရင်ကြာပြီးတော့လုံးမဲ့လူလည်းငှားမရပါဘူးဗျာအဲ့အဲ့ကြုတ်ဘလို့လောရမလဲဗျအကြံကောင်းညံကောင်းလေးလေပေးကြပါအောင်တငယ်ချင်းတို့ရာကျွန်တော်တို့ကတော့ဘာအကြံပေးရမှလဲမသိလက်တွေ့ကြမှာယုံကျင်တဲ့ကျွန်တော်တို့ကတော့နောက်ဆုံးသူ့အိမ်ကိုတွားရောက်လေးလာရန်ဆုံးဖြတ်ပြီးတော့ကားနဲ့သုံးဦးသားထွက်ခဲ့ပါတယ်နန္ဒာကြီးကြောခန့်ကားမောင်းပြီးတဲ့ခါမှာတော့မြို့စုံမှာရှိတဲ့ကိုတီတီအောင်ရဲ့ခြံကြီးလေးကိုရောက်လာခဲ့တယ်ခြံအင်းမှာလည်းမြစ်ကလေးရှိပါတယ်လက်မှုပင်နဲ့ဒီရီတော့အုပ်လည်းရှိတယ်အသေးအုပ်ဝါအုပ်နဲ့ဂျက်ကတ်တော့လည်းရှိပါတယ်နေရာကတော့တယောက်တည်းနေဖို့တော့မလွယ်ဘူးမိသားစုတပည့်တပန်းများနဲ့နေပြီးတော့စက်မှုလုပ်ငန်းလုပ်ဖို့မွေးမြူရေးလုပ်ငန်းလုပ်ဖို့အလွန်တင့်လျော်တဲ့နေရာမျိုးပဲဖြစ်ပါတယ်။တဦးတည်းနေရင်တော့မတမာသူများတက်သွားရင်လည်းဘသူမှလည်းတိလိုက်မှာတော့မဟုတ်။အနီးပတ်ဝန်းကျင်ကလည်းခြံကြီးတွေကလည်းရှိပါတယ်။ကျွန်တော်တို့ရောက်တာနဲ့အိမ်အိုကြီးအပေါ်ဘက်ကိုတက်ခဲ့ကြတယ်။ပရွက်စိတ်တွေကဘယ်နေရာမှာရှိတာလဲကိုတီတီရဲ့။ဟော့ဟူကခေါင်းနှန်းပိုးစားတဲ့နေရာကနေထွက်တာဗျ။တုံးနဲ့ထိုးကြည့်အောင်ဗျ။မလုပ်ပါနဲ့ကိုယူပါရာအစိတ်ပြင်းတယ်ဗျ။စမ်းကြည့်ခြင်းလို့ပါဗျာ။တေးချောင်တို့ပါအာဒုက္ခရောက်နေပါမယ်ဗျာခင်ဗျားတို့အပြင်ခဏရှောင်းနေစမ်းပါဗျာကျွန်တော်ကတော့ခေါင်းကိုထိတဲ့ဝါတို့ရှည်ကြီးကိုကင်ပြီးတော့ဥစွာသွတ်မုံးများကိုဒုံးနဲ့စောင့်တွန်းပစ်လိုက်ပါတယ်အဲသွတ်များကတော့ဆွေးနေပြီးတချင်းချင်းမြည်ပြီးတော့ပေါက်လန်ကုန်းနေအဲ့ဒါနဲ့သူဆွေးနေတဲ့ထုတ်တန်းတစ်ခုကိုဒုံများနဲ့အသာထိုးကြည့်တဲ့အခါမှာတော့မဲမဲရှိရှိအကောင်များကတော့အပေါ်ကနေအောက်ကျန်းကင်းမော်ကိုပြုတ်ကြလာပြီးခြေတံကြားရကျွန်ုပ်စီကိုပြေးလာပါတယ်ကျွန်တော်လည်းဒုတ်ကိုခဏချပြီးမဲမဲရှိရှိနဲ့ဖင်ပြားအချုံပြည့်စိတ်ကြီးများကိုကြည့်နေစင်မှာတော့အကိုယူပါခမရစီကိုလာနေပြီဗျဒီကိုလာခဲ့ပါဗျအကိုက်ခံရင်တတ်တော်မှာမဟုတ်ဘူး
အဲ့ဒီမှာပဲကျွန်တော်ကတော့ရှူဖနန်းနဲ့ပြေးဝင်လာတဲ့ပရွက်စိအမေကြီးများကိုနင်းချေလိုက်တဲ့ခါမှာတော့ပရွက်စိကြီးတွေကလည်းမာတင်းပြီးတော့အကြောမာနေပါတယ်။အားဆိုင်ပြီးနင်းလိုက်မှပဲ၃-၄ခေါက်လောက်ပြက်ကျပြီးတော့တေသွားတယ်။အာလာလာဟာဟေးလူဘာဖြစ်တာလဲဗျာဟေးလူကျွန်တော်ကိုခေါင်းနှမ်းပေါ်ကနေပရွက်စိမကြီးတကောင်ပြုတ်ကျလာပါတယ်။ပရွက်စိမကြီးကတော့လက်မောင်းမှာတွေ့ပြီးကြိုက်လိုက်ရသည်ကတော့မျက်လုံးများချက်ချင်းပြာဝေပြီးတော့အစိတ်များကလည်းဘဲဘက်တထောင်စိတ်ကနေလက်မောင်းရဲ့ဂျိုင်းချောက်ကိုအလင်းမြန်စီးဝင်လာပါတယ်။ကျွန်တော်လည်းတစစ်စစ်ကြိုက်ခင်းနာကျင်လုံးနာကြောင့်အပြင်ကိုပြေးထွက်လိုက်ရတယ်။ကြည့်နေစမှာပဲလက်မောင်းကြီးကချက်ချင်းရောင်ကိုင်းလာပြီးတော့မြောက်ရွေလည်းမရတော့။ကြိုးထဲမှာလည်းစိတ်ချမ်းလာပြီးတော့မေးကြောများလည်းလေးလံလာတယ်။မျက်စိမှုန်ညင်သလိုလည်းဖြစ်လာတယ်။အဲ့ဒီမှာပဲကိုတီတီအောင်ကတော့ကိုဓာတုနဲ့တွဲပြီးတော့ကားပေါ်ကိုပွေထင်းတင်ပြီးစေးကန်းကိုကားနဲ့အမြန်မောင်းခဲ့တယ်။စေးကန်းကိုရောက်တာနဲ့အစိတ်ဖြေစေးကိုချက်ချင်းထိုးရပြီးစေးရည်တစ်မျိုးကိုပါပလင်းနဲ့ချိတ်ပြီးတော့သွင်းခဲ့ရတယ်။ဝမ်းမဲမဲတချို့ကလည်းစက်အိုးကနေထွက်ခဲ့ပါတယ်။ပြောရရင်တော့ကျွန်တော်လည်းကန်ကောင်းလို့အသက်မသေးခဲ့ဘူး။အဲ့ဒီအကြောင်းကိုတော့ပုံပြပန်းမြတ်ရသေးကြီးကိုပြောပြလိုက်တဲ့အခါမှာပုံပြပန်းမြတ်ရသေးကြီးကတော့ကျုပ်တို့မျက်နှာကိုကြည့်ပြီးတော့ပွေချင်းပြီးနေရမှတင်သေးဖို့ကောင်းတယ်ကွာ။အာဘာပြောတယ်ဗျရသေးကြီး။ဟာယူပါရဲ့။မင်းလိုပညာတက်ပြီးတော့ရှေ့နောက်မစင်ကျင်တဲ့လူဖို့ကြမျိုးရှိနေလေ။ကဘာကြီးကစံကုန်မြည်လေးတယ်ကွာ။အမင်းနဲ့စာရေးဆရာထောင်မူကြီးတင်းဝင်းနဲ့ဘာမှမထူး။ဟာဦးသိန်းဝင်းကဘာဖြစ်လို့လဲဗျ။အေးကွာ။ဒင်းကလည်းတောထဲမှာပြစ်ဖူးတော့နှိုးစို့တော့ဝက်ပြောလိုက်ရင်တော့ကိုးတောင်ကြားနဲ့စိန်ပြေးတန်းကစားပြီးတော့နဗန်းလုံးရတဲ့အတိုင်းပဲအဲတခါလဲကန်ကောင်းလို့မသိတာကွာဘာဖြစ်လို့လဲရသေးကြီးရေလောက်ပါအောင်ဗျာရွာတရရောက်သွားတယ်လေအဲ့ဒါလေလုံးကြီးကြီးဆိုတော့ရွာသူကောက်ဆိုင်သမားတွေရဲ့ရှေ့မှာကနန်းချင်းကိုဘလို့ငရှင်ချင်းကဘယ်ချမ်းသာနဲ့ငါးတန်ချိတ်တွင်းကဘလို့ရှိတယ်ပြောပြီးတော့ကနန်းချင်းကိုလက်ညှိုးနဲ့လက်မနဲ့နှိုက်ဖမ်းတယ်အဲ့ဒါကနန်းမရပဲမွေကြိုက်ပါရောအဲ့ဒါအပမီသူလိုဖြစ်ပြီးတော့ရွာထဲကိုဒရိုးတိုက်ဆွဲလာတယ်တော်သေးတယ်မွေရမွေဝေးမွေဟောင်မဟုတ်ဘူးရေမွေဖြစ်နေလို့ပေါ့အဲ့ဒါဖုံးကြီးရေမန်းတိုက်မှာပဲပျောက်သွားတယ်ဒါတောင်မှလှုပ်သေးတယ် तू ကမွေကိုက်ရင်မသေးဘူးတဲ့ပြုံးဆိုလန့်သွားလို့ပါတယ်လीအဲ့ဒါရွာသူအပြိုကြီးတယောက်ကလည်းအပြံမှာသူ့လွယ်ကြီးထဲကိုမျက်ရှောမွေတကောင်ထည့်ပေးလိုက်တာကိုင်းရတော့စမ်းရင်းနဲ့ကင်မိရာကနေတတိလက်သွားလို့လဲဗရန်ဒီအမြန်တိုက်မှာပဲငနေသားအလန့်အတက်ကြသွားတယ်မင်းလည်းအဲ့ဒီလိုအစားပဲယူပါကြီးအစိတ်ရှိတဲ့တတ္တဝါဆိုတာမထီမဲ့မြင်မလောက်ရဘူးကွာယော့ဒီဆေးကိုစောင့်ထားအတားဘာစီရုံရသေးရဲ့တော်ကြမဟုတ်ကဟုတ်ကအောင်မငတုံးအောင်များလာသေးတယ်ကွာဒါအစိတ်ကြစေးကွာကို့လူရဲ့ငဖြူကြီးအရွက်ကိုငဖြူကြီးအစိမ့်နဲ့ကြိတ်ပြီးတော့လုံးထားတာမွေကိုက်ရင်တောင်မှတဏှာကြီးချပြီးတော့ရွေးကြီးတရွေးလုံးတောင်ရင်မွေစိတ်ကြတယ်ကွာငဖြူကြီးဆိုတာဘာလဲရသေးရဲ့မယိုးပင်ကိုပြောတာကွာမယိုးစီးကနွားနို့ကိုပါခဲစေနိုင်တယ်မယိုးမြစ်ကိုသွေးတောင်ရင်ပိုးနာပျောက်တယ်အတန်ကောင်းတယ်တလိပ်ကိုပယ်ဖြတ်နိုင်တယ်ကွာမယိုးစီးကပူနာကမြင်ခံရတဲ့အနာဓနူနာမြင်းတိုက်ရင်အားတွေကိုပျောက်စေတယ်ကင်းကန့်ရင်လည်းငဖြူကြီးအမြစ်ကိုသွေးလိန်ချက်ချင်းမဲ့အစိတ်ကြတယ်ကွာအေးတနာလိုပေးတော့မင်းလိုကောင်တေသွားရင်ဝမ်းတောင်တသေးတယ်ယူမလားမယူလားအိုးယူယူရမယ်ဗျာမသေးချင်သေးပါဘူးဘာလို့မလို့စောစောမသေးချင်ရတာလဲကို့လူရာအိုးအိုးရသေးကြီးကိုဒုက္ခကြရှည်လေးပေးချင်လို့ပါပုံပြပန်းနဲ့ရသေးကြီးရဲ့အပိတ်စကားကြောင့်လဲကျွန်ုပ်တို့အားလုံးလဲနာသာခံခတ်ပြီးတော့ရည်လိုက်ကြပါအဲ့ဒီမှာပဲကိုတီတီအောင်ကတော့အဖရသေးကြီးခမဘာတော့မောင်ရင်ရဲ့ဖရသေးကြီးအကြောင်းကိုဒီကကိုယူပါတော့ကိုရာတုတို့ပြောပြလို့သိရပြီးပါ යි အခုဖြစ်နေတဲ့ကျွန်တော်ရဲ့အိမ်မဆိုးနဲ့ဖြစ်ရဆန်းနေကိုကြည့်ရှုပြီးတော့ရှင်းလင်းပေးလို့ရမလားဗျရသေးကြီးကတော့ကျွန်ုပ်တငယ်ချင်းပြောပြတဲ့ဖြစ်ရဆန်းအိမ်မက်နဲ့နောက်ဆက်တွဲကြုံတွေ့ရမှုတွေကိုစဉ်းစားပြီးတော့ခေါင်းတညင်ညင်လှုပ်နေပါတယ်ကိုကြီးလို့ရမလားဖရသေးကြီးငါကိုကြီးလို့မရဘူးကွယ်ဗျာအဲ့ဒီမှာတင်ကျွန်ုပ်တို့ကလည်းခွင့်ကြုံပြီးတော့ဝင်ခွတ်လိုက်ပါတယ်ဘာရသေးကြီးပညာရက်တွေဟာဒါမျိုးမနိုင်ဘူးဟုတ်လားအချင်းမှယူပါရာပြောတာပဲဒါဆိုရင်လိုက်ရှင်ပေးလေဗျာငါပြဆယ်ဗျာကိစ္စမို့လို့ကွာရသေးကြီးရလဲဗျာရသေးကြီးလဲလေးကြီးမိုးကြီးပါပဲအကြောင်းရှိရင်သုံးမရပါဘူးဒီမှာဟဲ့ကောင်လူကန့်လန့်လူငတုံးလူကွာစာဟမ်လူထော်လော်ကန့်လန့်နေငါအေးပေါ်ခยีသွားเสียရှိလို့မကူညီနိုင်တာကွာဘဲသွားမှလဲဗျာကြည်လေးကြီးအစည်းဝေးလာဒါမှမဟုတ်ငယ်ကြီးစားနဲ့တွားတွေ့မလို့လားဗျထွင်ရသိမ့်များကွာမင်းကလေမတီးခင်ကလေးကငရဲအိုးကိုလုံးတီကြမယ်ကောင်းကွာလူကန်လန်ဟမ်ငါဖျားထီးတင်ပွဲကိုတွားရမှာမဟုတ်လို့ကွာမပူပါနဲ့ကွာငါကိုစားငါတပည့်တယောက်ထည့်ပေးလိုက်မယ်ဘာဗျရသိမ့်ဤတပည့်ဟုတ်လားဘာလဲစန္နာလာဤဥစမြင်ဆွဲကိုထည့်ပေးလိုက်မှာလားပုံပြပန်းပြရသိမ့်ဤဟမ်အာအေးကောင်လူကန်လန်စန္နာလာဤဇာမြင်ဆွဲရလဲပညာမခေဦးကိုလူကြီးဒါပေမဲ့လဲဇာမြင်ဆွဲရတော့မင်းအစိတ်တက်ပြီးတင်ငယ်စုံးနဲ့မျောနေတဲ့အချိန်ရောက်မှပေါက်တူးထမ်းပြီးတော့လာလိုက်မယ်ကိုလူကြီးစိတ်ချစိတ်ချဟာ
啊，腿脚子也没洗吧？乌边，脚子一个面，把肉毛大肉也，啊，裤脚子一溜皮了，裤你开面都米啊，把肉烤完子来个面。哎，谁什么谁要讲哪个？谁什么谁要讲？哎个，啊，酸也辣也得意。哎，酸不酸地紧？啊，裤没肉，没味，该看看边么路过。啊，对嘛，乌边。啊，对了嘛，对有数了，没那些嘛，不要紧路啊。啊，都阿里了，算了，好了。啊，叫吧的瓜，谁要讲？谁要讲？表演呢？旁边边边也得意了，真的要难考了呀嘛喽。不要谁要也得，今老多等家下午便宜都来几来的，啊，等那家比着路没面啊吧？看那拖开往谁要讲呀？阿里了嘛，看两两嘛是的，有屋的人买点欧股行的库偏比，留的屋拖拉歪，你们没一点差的。不给我来得得爷爷快比了他娃的过龙过的呀可对对下一有个羊来写嘟嘟有个羊不说我看呢对比了为他的有一样的旁边半边也得一路后你拿蛋呢他的理解就看系列路来有啥吧哎对啊的你们明明蓝小羊嘛干一系列你们明明蓝小都够干一对比了将路都是要蓝小拉吧的也对啊把路过靠来的各位哪个你你来我对啊你是没面目了也没面目过啊周靠我一边周周是有地面面周期的太悲泪嘛那边啊收完了过啊不收了没呢丢了过一万一不要不要把路面周靠背后面不面白面也得一点没地方边啊里面的面面面谁什么谁要讲出来的话咯这能够谁嘛拉也比着这能够等面我拿算你吧谁要讲看面吧也得也吧也得地面嘛阿路这苦了顾你吧谁要讲啊没事吧看面啊，多多介绍我身边用新币来把它赔，好给吧，把也得看面。哼，啊，起码刚才跟新亚不丢话来看面。谁什么是亚将苏瑞多罗，龙阿丹奥扎西巴的？你们奥加面那边有几件阿片嘞？多罗卢乔的五片蛮有地道的。啊，这侬吧看面，过地里用阿丹丢来把的。啊，叫你有看那老拉也赔吧看面。南边白路口话的嘞，过地里用嘛看面。哎，看面那个这个干来把了。古弟弟昂罗都娘那个是要真秀烂皮来的卡马罗是要真罗古弟弟昂也那个都也娘般的烂干皮古弟弟昂看没有看没有古抢劫一的抢为他的后给看没有恩少不露来露你的慢慢的看没有看没有是有破一条拉的嘛啦不露帮的那马来西亚古弟弟昂罗都那个干皮阿达地查昂别人好的路地查好你的谁什么是要真秀的都按好的路记笔了变没来吧刚几几年留意过，表，后也拉过，后个也看面。古地里样大么咖啡，今朝肉啊按奥尼亚的，脱江湖一对一有嘞，说说话表个不话的。第四个我谁什么谁要进来么叫呢？都到嘞都表叔那帮了，撇身的这才退呗。都啊该点看见你拉过，表，看面把江湖路都么该点给阿拉嘞古地里样耶。我都啊哎么被卑鄙了，表了我是爱，路今朝么没面目了。看你都有白肉嘛别嘛面棍压嘛冒铺。把别路来表。都啊没这么路的不好要你的把他楼高大呗。表。都有给来给你来人看你抢到欧马表。是啊阿里哎嘛车啊刚几几年路一样的顾是啊表的单东西拉表完的。顾看你啊都骗你了我们顾你呗。顾楼去哪顾人楼到。阿里哎嘛心里的没这么路的路啊看你啊闹些卑鄙了谁你啊楼你的。哦是啊打算是啊是啊库今朝中呢来开比了提给少偏心比吧是啊耶今朝中啊嘞不然老高路没这么路都讲哦等我拿么来无比不如老兵阿龙给少比没说了是啊为来几比了路二的路时间上月比吧是啊耶给打算来库呗多加了不谁什么是啊将手都出生到面面面路一呢今朝都动摇嘞因前文一点文来点看嘛咯乌爪这边妈妈是的几根面他变哦黑皮了，刚给嘛歪变皮，露了露你了，我来面对啊！哎嘛，我带来的卡马罗，一里面哪里？哎喵，手抽的喵，我来实在假的。皮罗，哎些鸟没啊你，到底过境哦嘞？是啊，这样罗，那刚带喵，我假的卡马表内哩。皮罗，哎包的古打开吧嘞，一里面哪我没面啊嘞？也是送内来几皮罗，俺难看的露露你嘞。啊，包一内的苦嘞，包拉吧嘞，露地刚包送内，俺进去嘞，拿手嘛，俺吃来的。阿里马威英博都表不完的，这面正面背的路，阿对面我来加的。阿让那对位对表水面阿古加来，但是我罗是要怎样来我偏南配比罗阿用看起来的。该，吴光英，
ခမရကိုဟောရီလူကိုတီတီအောင်ဟာဘောဟာကူကောင်းအောင်ခမရအိမ်မပေးတောင်းဆိုတဲ့အတိုင်းလှုပ်ပေးပါမယ်လို့သူ့ကိုစားကြုတ်ဂရိပေးပါတယ်။ဒါကိုခမရလက်ခံရင်အတိအသာတတ်တည်ပြပါ။အဲ့ဒီလိုဆရာကျန်ရအော်ပြီးပြောလိုက်ရမှာတော့သူ့ပြားကြီးတွေအပေါ်ကနေလမ်းလျှောက်သွားတယ်လို့အသံများကိုကြားပြီးခေါင်းထုတ်တန်းပေါ်ကနေအမဲရောင်ပြည့်စိတ်ကြီးများလဲအောက်ကိုပြုတ်ကျလာပါတယ်။ဟောဆရာကျန်ဆရာကျန်ပြေးပြပြေးကြကြအဲ့ဒီကောင်တွေကအစိတ်ပြင်းတယ်ပြေးပြေးဟာနေပါကွာလာဟိရှောင်ကြစို့ပြောမြရတဲ့အဆုံးမှာတော့ကျွန်ုပ်တို့နောက်ကိုဆုတ်လိုက်ကြစင်အစိတ်ပြင်းတဲ့ပြည့်စိမ်မကြီးကတော့စိတ်စမဆရာကျန်ရဲ့ခြေထောက်ကနေသူ့ကိုအဝေးစားများပါ့ကိုပြေးတက်ကုန်ကြပါတယ်ဆရာကျန်ကတော့လုံးဝနေရာနေမရွှေ့ကြောက်ရွံ့တရုပ်လို့ပေပြီးတော့ရက်နေတယ်သူ့ကိုပေါ်ကပြည့်စိမ်မကြီးများကတော့ဟိုပြေးဒီပြေးပြေးနေတယ်လက်ပေါ်ကိုလည်းတက်တယ်မျက်နှာပေါ်ကိုလည်းတက်တယ်ခေါင်းပေါ်ကိုလည်းရောက်နေတယ်ဆရာကျန်ကတော့လက်ဝါးဖြန့်လိုက်တော့ခါမှာလဝါပေါ်ကိုအကောင်50ခန့်တက်လာပြီးတော့ကိုက်တယ်လို့လုံနေကြတာကတော့ဆရာကျန်သေးမှာပဲလို့ယူဆရပါတယ်။တတဝါတွေကျမ်းမှာချမ်းသာပါစေ။ဤချမ်းမြေပရိကံတွေမှာရှိတဲ့ပုပ်ကိုများနှလုံးစိတ်ဝင်အေးချမ်းကြပါစေ။မင်းတို့ငါမတက်ပါရံမပြုတ်ပါ။ယခုချိန်ဟာစပြီးဤချမ်းမြေနဲ့ဝေးရအရက်ကိုထွက်သွားကြပြီးတော့တခြားလူတတဝါတွေကိုအနိုင်ရမပြုတ်ပဲကိုဝန်းစာကိုရှာစားကြပါ။အားလုံးကျွန်ုပ်ထိန်းထားသောတစ္ဆာကုသူအဖို့ပါကားတို့အားအမျှပေးဝေပါ၏။အမြအမြအမြထိုးထိုးပြောလိုက်တာနဲ့မကြခင်မှာပဲဆရာကျန်ရဲ့ကိုဘွားများစွာသောအစိတ်ပြင်းပြည့်စိတ်မိန်းများတော့ကိုဘွားကနေခွာဆင်းပြီးအိမ်အောက်ရှိရာကိုတန်းစီပြီးသွားတာတော့ကျွန်ုပ်တို့လည်းထူးဆန်းစွာမြင်လဲကိုစီရီအောင်ခမဆရာကျန်မနက်ဖြန်မိုးလင်းရင်ယဟန်တန်ကတက်ကြီး၅ပါးကိုဒီအိမ်ကိုပြင့်ပြဘာလို့ဘူးလဲဆရာရဲ့အသင်ငန်းဝယ်စွန့်ကတ်တိမ်ချောင်းဆောက်လို့ငွေလူပါအဲ့ဒီကုသူဟာတစ်ချိန်ရကွယ်လွန်သွားခဲ့သူဟောဒီအင်ရှင်ခေါင်းကြီးကြီးမကြွမလို့ပရသားကိုရည်စူးပြီးတော့သူ့ဘဝကူးကောင်းမှုရည်စူးတဲ့အလူဖြစ်တယ်။အဲ့ဒါလုပ်ပြီးရင်တော့ဟောဒီနေရာကိုခမရတူးရမယ်။ဘယ်နေရာလဲဆရာရဲ့။ဥရုတိုင်ရဲ့အောက်တက်တဲ့ပဲ။ဘာရှိလို့လဲဆရာ။အေးတခုခုတွေ့ကိုတွေ့ရမယ်ဗျာ။ကျုပ်မြင်နေရတယ်။ဆရာဘလို့မြင်လို့လဲခမ။ကျုပ်ကကျုပ်ရဲ့စိတ်တမာတိပညာကျင့်စဉ်ကြောင့်ပါ။အဲခမဂရီးတခုတော့ထပ်ပေးရမယ်ကိုတီတီအောင်။ဘာဂရီးလဲဆရာရဲ့။ဘာပစ္စည်းပဲတွေ့အဲ့ဒီပစ္စည်းရဲ့မူလပိုင်ရှင်ကခမရမဟုတ်ဘူးမူလပိုင်ရှင်ကကွယ်လွန်သူဒီအိမ်ကြီးရှင်ဦးခေါင်းကြီးပဲဗျသူကခမရကိုချင်းကပ်ပြီးတော့အကူအညီတောင်းလို့ခမရရဲ့အကျိုးကိုဖြည့်ဆည်းပေးနေတာဒါကိုခမရတို့ကနားမလဲတော့အလဲလဲချော်ချော်တွေဖြည့်ရတာဘူးအဆုံးပြောရရင်တော့အိမ်ဖြတ်ပြီးလို့အဲ့ဒီနေရာပစ္စည်းတစ်စုံတရာရခဲ့ရင်ပစ္စည်းတစ်ဝက်ကိုမူလပိုင်ရှင်ကွယ်လွန်သူဘဝကူးပိုကောင်းမှုအတွက်မှတ်မှတ်ရရဒါနာတစ်ခုလုပ်ပေးပါမယ်ဆိုတဲ့ဂတိပဲဗျဘယ်နဲ့လဲဖြစ်ပါလေဆရာအဲကျွန်တော်အိတ်ကဆက်ရတာမှမဟုတ်တာဗျာအဲဆရာပြောသလိုရရင်လေထိုက်ထိုက်တန်တန်လှုပ်ပေးပါမယ်ဆရာဒါပေမဲ့ဘာမှမရရင်တော့မလှုပ်ပေးနဲ့ရတယ်ကဲအကျုပ်ကိုရသေရှိရာတင်းချမ်းကိုပြန်ပို့ပေးပါဗျာမနှက်ဖန်လှုပ်ပေးလိုက်ပါကိုတီတီအောင်စိတ်ချပါဆရာကျွန်တော်တို့လည်းထိုးသူစိတ်စမဆရာကြိုင်ဆိုသူအားမူလနေရာကိုပြန်ပို့ပေးပြီးတော့ဒီစွန့်ကတ်တဲ့ကိစ္စကိုဘာမှမလှုပ်တတ်၍လေခြံနီးချင်းများဖြစ်ကြတဲ့အဘဦးမီးချစ်ဆိုတဲ့သူကိုအကူအညီတောင်းရပါဦးမီးချစ်ဆိုတဲ့ဘာကြီးကလည်းဗုဒ္ဓဘာသာဝင်ရှေးလူကြီးပြီးအကုန်စီစဉ်ဆောင်ရွက်ပေးတယ်။သူစီစဉ်ဆောင်ရွက်ပေးမှုနဲ့လည်းမိုးလင်းတဲ့အခါမှာတော့တန်ဃာတော်၅ပါးကိုစွန့်ကတ်တယ်။ပရိခေယများကတ်ပြီးတော့ဘာကြီးဦးမီးချစ်ကပဲကွယ်လွန်သူမူလပိုင်ရှင်ဦးကောင်းကြီးခေါ်ဦးစိန်ကလားဆိုသူဝိညာဉ်အားခေါ်ဆိုပြောဆိုပြီးတော့တရားနာရန်ဖိတ်လိုက်ပါတယ်။တရားနာကြပြီးရေစက်ချအမျှပေးဝေလိုက်တယ်။အဲ့ဒီလိုနဲ့မနက်ပိုင်းကိစ္စပြီးစီးခဲ့ပါတယ်။ညဘက်မှာတော့ဘာအိမ်မက်မှလည်းမမက်ခဲ့ဘူး။သူကြသည်ကတော့အိမ်ခေါင်မိုးဘွားပြည့်စိတ်မဲများလေလုံးဝကြမလာခြင်းပဲဖြစ်ပါတယ်။အဲ့ဒီနောက်အိမ်ဖြတ်ရန်လက်သမားအစ်တင်များကိုလည်းဈေးကြီးပေးပြီးတော့ခေါ်ရတယ်။၎င်းလက်သမားများအိမ်ကြီးကိုဖြတ်ကြတဲ့အခါမှာတော့ကန့်ကောက်လှပါတယ်။အစိတ်ပြင်းတော့ပြည့်စိတ်အမဲကောင်ကြီးများအိမ်ခေါင်တစ်သားဆွေးများကြာနေတကောင်းမှမရှိတော့။အံ့ဖွယ်ကောင်းလေစွာ။ဘယ်ရက်ဘယ်ဒေသကိုပြောင်းရွှေ့သွားကြတည်တော့မသိ။အဲ့ဒီလိုနဲ့အိမ်အိုကြီးကိုနှစ်ရက်နဲ့အပြီးဖြတ်လိုက်ပါတယ်။အုတ်တိုင်များအတွက်လည်းဖောင်ဒေးရှင်းပြုလုပ်ဖို့မြေချင်းများကိုတူးဖော်ကြတဲ့အခါမှာတော့ရခင်အိမ်ဥရုတိုင်ရဲ့အောက်တက်တဲမှာတော့အိုးတလုံးမမျော်လင့်ပဲတွေ့ရတယ်။အိုးကတော့အင်္ဂလိပ်ခေတ်သုံးတတ်ထုအိုးလေးပဲဖြစ်ပါတယ်။မူလီရစ်နဲ့အဖုံလဲပါတယ်။မြေကြီးများခဲနေတာကြောင့်လည်းအသာထုပြီးတော့ရေးဆေးပြီးတော့ဖွင့်လိုက်တဲ့အခါမှာတော့ဟာဖယားကြီးရွှေလေးကွာ။စိတ်စမဆရာကြိုင်ဆိုသူမျက်မမြင်လူထူးဆန်းကြီးပြောတဲ့စကားကတော့အတက်သေးချမှန်နေပါတယ်။အထဲမှာတော့ရွှေဒင်းကားများရွှေဘူးစင်များနဲ့ဆွဲကျိုးလက်ကောက်ကြောက်စီရွှေလက်စွပ်များအိုးလေးအပြည့်နှီးပါးကိုအံ့ဖွယ်ဝမ်းသာတွေ့ရတယ်။တူရီတော်သားကတော့မူရစ်စီတုံပြီးကွယ်လွန်သွားခဲ့လေပြီ။ကြံဆက်တွေရလည်းမရှိ။ဦးမီးကျစ်ရဲ့အပြောအရကွယ်လွန်သူကမူလချံပိုင်ရှင်ဦးကောင်းကြီးကတော့အင်္ဂလိပ်ခေတ်တုန်းကဝင်းတောက်ကြီးလို့လဲဆိုပါတယ်။လွန်စွာလဲချမ်းသာတယ်တဲ့။
အသက်ကြီးမှအိမ်အောင်ကြပြီးတော့တဦးဒီတော်သားစုရဲ့ဓာန်ကိုခံစားရပြီးကွယ်လွန်သွားခဲ့သူလို့လည်းသိရတယ်။ဤရဏပစ္စည်းများကိုဦးကောင်းကြီးခေါ်ဦးစိန်ကလာဟွက်ပြီးတော့မြုံနှံခဲ့ပုံရပြီးတော့ကွယ်လွန်တဲ့ခါမှာရင်းပစ္စည်းအစွဲနဲ့မကြွမလို့ဘဝကိုရောက်ရှိနေရပုံကိုလည်းဝေဖန်အချက်ပေးတယ်။အခုတော့ကဲခွင့်ကြုံကြိုက်ခဲ့ရပါပြီ။နောက်ဆုံးမှာတော့ဆရာကြီးစိတ်စမဆရာကျန်ရဲ့အဆိုမိတ်အတိုင်းရရှိတဲ့ရတနာတဝက်ကိုတော့မြို့ထိပ်မှာရှိတဲ့ရှီဟောင်းဖျားစီတီဘတ်ဆောင်ပြုတ်ပြင်ရန်ကွယ်လွန်သူဦးကောင်းကြီးခေါ်ဦးစိန်ကလာကောင်းမှုဟုနာမည်တက်ပြီးတော့ကပီးထိုးလှူဒန်းခဲ့ရမှာတော့မကြမီတွင်းမှာထီးတော်တင်မင်္ဂလာကိုခက်မြန်မြန်ပြုတ်လုံနိုင်ပြီးအမျှဝေနိုင်ခဲ့ပါတယ်။ကိုတီရီအောင်ကတော့တိုက်တစ်ကြီးကိုလူအင်အားနဲ့တလအတွင်အပြီးဆောက်ပြီးအနောက်ရှက်ကင်းစွာနဲ့အိမ်တက်မင်္ဂလာပွဲကိုပြုတ်လုခဲ့တယ်။ထိုအိမ်တက်မင်္ဂလာပွဲကိုကျေးဇူးရှင်ပုံပြတ်ပန်းပြတ်ရသိင်းနဲ့သူ့တပည့်စိတ်စမဆရာကျိုင်ဆိုတဲ့သူကိုတော့အထူးတီးတန့်ဖိတ်ကြားခဲ့တယ်။ကြောက်ရောက်လာသူဂုံတီရီရှိလူကြီးမင်းများကတော့ပုံမြပန်းမြရသေးကြီးကိုကောင်းရင်ကမ်းမှာစမတ်ကြကြတွေ့ရတဲ့ခါမှာတော့ကိုတီတီအောင်နဲ့ကျွန်ုပ်တို့ကိုကြည့်ပြီးတော့အံ့ဩနေကြတယ်။ဘလို့ဖြစ်ကုန်တယ်လဲဆိုပြီးတော့လေတီတို့မေးကြတယ်။ကျွန်ုပ်တို့ကလည်းကို့လူပုံမြပန်းမြရသေးကြီးနဲ့စိတ်စမဆရာကျိုင်ဆိုတဲ့သူတို့ရဲ့ပညာပိုင်းကိုသိနေတာကြောင့်လဲလူထုထူမှာတော့ရသေးကြီးကိုမကလိရဲပါဘူး။ရသေးကြီးစိတ်တို့ဒေါသထွက်ပြီးထခွင့်ရင်တော့ကျွန်ုပ်တို့အားလုံးလည်းလူပုံကြားမှာရှက်ကွဲရမှာကိုသိပြီးတော့အသာငြိမ်နေကြတယ်။အဲလူရှင်းတော့မှာပဲကျွန်ုပ်တို့ကလည်းရသေးကြီးနဲ့ဆရာကျိုင်ကိုကပ်ပြီးတော့မေးရတော့တယ်။ရသေးကြီးအဘာလုံးကွာစားလို့ဝိုင်းငိမ့်ငိမ့်နေလေကွာအသိကျင်တာလေးရှိလို့ပါရသေးကြီးရဲ့ဟာဘာအသိကျင်ပြန်တာတော့လူကန်လိုက်ရဲ့ဟမ်အိုးရသေးကြီးတပည့်ဆရာကျန်ကမြေကြီးအောက်မှာရှိတဲ့ပစ္စည်းကိုမတူးမဖော်ပါပဲနဲ့ဓာတ်တထုရှာပစ္စည်းကရိယာနဲ့လည်းမရှာပဲနဲ့ဘာလို့မလို့ပစ္စည်းရှိနေတာကိုအတက်သေးချာပြောနိုင်ရတာလေရသေးကြီးရဲ့ဟာငါတုံးရဲ့မင်းတို့ခေပညာဓာတ်တရားမြေပေါ်မြေအောက်ရှိပစ္စည်းမှန်သမျှကိုမင်းတို့သိပ္ပံဓာတ်တထုဖြာဖွေရေးပစ္စည်းတွေနဲ့မှရှာတွေ့မယ်လို့မင်းတို့ကတရက်သေးယူဆနေကြတာကိုဒီမှာယူပါရဲ့မင်းတို့စက်ရည်တွင်တူးဆက်မပေါ်ခင်ကတည်းကငါတို့မြန်မာလက်နဲ့ပေါက်တူးနဲ့တန်တရွင်းနဲ့မြေကြီးတူးပြီးတော့ရေချိုရှာခဲ့တာကွာရေနံကိုရှာခဲ့ချက်ခဲ့ပြီးတော့ရေနံစီမီကိုထွန်းခဲ့တာမှတ်ထားကိုလူငါတို့မြန်မာလောကီပညာမှာပညာရဲ့တီလရဲ့ဒါနဘာဝနာရဲ့ကောင်းရင်တော့တမထအားကောင်းရင်လူတယောက်မျက်နှာကိုကြည့်ပြီးသူ့ရဲ့အတိတ်ပစ္စုပန်အနာဂတ်ကိုဓာတ်ခနဲ့ကြိုပြောနိုင်တယ်လို့မြေကြီးထဲမှာဘာရှိတာကိုလဲပြနိုင်တဲ့စွမ်းအားတွေရှိတယ်ကွာငါတို့ကျင့်လို့တိတာကတော့အဖျားပဲရှိသေးတယ်ငါတို့ဖျားရှင်ကိုတော်မြတ်ကြီးဆိုရင်ညီအောက်ဘဲနေရာမှာရွှေအိုးကြီးလေးလုံးရှိတယ်ဆိုတာကိုအတက်သေးချာပြောနိုင်တယ်ကိုလူကြီးအဲ့ဒီလိုဖျားနဲ့ကြိုင်ချိုးလာတီကတော့ကျွန်ုပ်တို့လည်းအထွတ်မတက်ရဲတော့ပဲငြိမ်နေလိုက်ပါတယ်မငြိမ်လို့လည်းမဖြစ်ဘူးလေတွန့်လိုက်ရင်လည်းဤပုံပြတ်ပန်းပြတ်ရသေးကြီးဆရာတပည့်တို့ကတော့မြေကြီးကိုဖနှောက်နဲ့ပေါက်ပြီးတော့လူဦးကောင်းကွန်ထုတ်ပြတဲ့အခါမှာကျွန်တော်တို့ရဲ့မင်္ဂလာပွဲကလည်းချက်ချင်းအမင်္ဂလာပွဲဖြစ်မသွားနိုင်ဘူးလို့လည်းမပြောနိုင်ခြင်းကြောင့်ပဲဖြစ်ပါတယ်ကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးကတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့ပုံပြပန်းပြရသေးကြီးနဲ့စိတ်စမဆရာကျိုင်းဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်နောက်ထပ်လည်းဘလို့စိတ်ဝင်စားပွဲကောင်းတဲ့ဇလန်းတွေကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ